မင်္ဂလာပါခင်ဗျာဒီကနေ့အစီအစဉ်ကတော့တနည်းပြည့် COVID-19 ကပ်ရောဂါကြောင့်တစည်းတစောင်းဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမယ့် Facebook Live အစီအစဉ်ဖြစ်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်ကို Zifan မြန်မာ Facebook Page ရဲ့ Healthy Life Facebook Page ရဲ့တို့မှာအချိန်နဲ့တပြေးညီတိုက်ရိုက်ထုတ်လွှင့်နေတာဖြစ်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်ကိုအဓိကဥဆောင်ဆွေးနွေးပေးသွားမယ့်သူကတော့ဆရာကြီးပေါင်မောက်ခဦးစော်လင်းအောင်ဖြစ်ပါတယ်ခင်ဗျာကျန်ပြီးတော့ဆက်လက်ပြီးတော့ဆွေးနွေးသွားမယ့်ဆရာကြီးဆရာမကြီးများကတော့ပေါင်မောက်ခဒေါက်တာမွန်နိုင်တွဲဖက်ပေါင်မောက်ခဒေါက်တာဟင်းရဆောင်အောင်တွဲဖက်ပေါင်မောက်ခဒေါက်တာအောင်ကျော်သူထရီယောဂါကုသမားတော်ဒေါက်တာအေးမြင့်စုအထူးကုဆရာဝန်ဆေးပညာဒေါက်တာတီတီထွန်းတို့မှဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့ Vitamin C 500 mg ပါဝင်တဲ့ Vitamin C နဲ့ဗီတာမင် D 1000 international unit ပါဝင်တဲ့1000 D တို့မှာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒီကနေ့တနည်းပြည့် COVID-19 ကပ်ရောဂါအကြောင်းတစိမ့်တစောင်းဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ Facebook Live ဆွေးနွေးပေးသွားဖို့အတွက်ဆရာကြီးပေါင်မောက်ခဦးစော်လင်းအောင်အားလေးစားစွာဖိတ်ခေါ်ရပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျွန်တော်တို့ဒီနေ့ကတော့ဒီဆွေးနွေးမယ့်အကြောင်းအရာလေးကတနည်းပြည့် COVID-19 ကပ်ရောဂါအကြောင်းတစ်စိမ့်တစောင်းဆိုတဲ့ခေါင်းစဉ်လေးနဲ့ဖြစ်ပါတယ်ဒီဆီဇန်ကိုဆက်သွယ်နားထောင်တဲ့သူအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဒီကနေ့ပြီးတော့ဒါလောင်းပြီးတော့နှုတ်ခွန်းဆက်ပါကျွန်တော်လည်းအတူတူဆွေးနွေးပေးကြမယ်နော်ဆိုဆရာကြီးများနဲ့ဆရာမကြီးများကိုလည်းစောစောမိတ်ဆက်ပေးပြီးဖြစ်ပါတယ်ဒီဆရာကြီးဆရာမကြီးများဒီ COVID-19 ရောဂါကိုတစ်နှစ်တာကာလအတွင်းမှာစေကူတာမှုလုပ်ငန်းများเนาะကာကွယ်မှုလုပ်ငန်းများမှာအင်တိုင်းအားတိုင်းနဲ့ပါဝင်ပြီးတော့ကူညီပတ်သက်တဲ့သူများဖြစ်ပါတယ်အဲပထမဆုံးဆွေးနွေးမဲ့အဲပုဂ္ဂိုလ်ကတော့ပါမောက္ခဒေါက်တာမိုးနိုင်ဒေါက်တာမိုးနိုင်ကကျွန်တော်တို့ဒီရန်ကုန်ယောဂါထူထူးခုဆေးရုံတက်ကြီးမှာပါမောက္ခစီပညာဌာနအနေနဲ့တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။ဒုတိယမိတ်ဆက်ပေးရမယ်ဆရာကြီးကတော့ဒွဲ့ပဲပေါင်မောက်ခဒေါက်တာဟင်းရဆောင်ဖြစ်ပါတယ်။သူကအနောက်ပိုင်းဆေးရုံကြီးရဲ့ထူးကုဆရာဝန်ကြီးဖြစ်ပါတယ်။တတိယဆရာဝန်ကြီးကဒွဲ့ပဲပေါင်မောက်ခဒေါက်တာအောင်ကျော်သူဖြစ်ပါတယ်။သူကတော့လက်ရှိမြောက်ကလာပဆေးရုံကြီးမှာထူးကုဆရာဝန်ကြီးအနေနဲ့တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။နောက်ဆရာမကြီးကတော့ဒေါက်တာအင်းမြင့်စုထူထူးယောဂကုသမားတော်ကတိကအနေနဲ့ရန်ကုန်ထူထူးယောဂါကုဆေးရုံတကြီးမှာတာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။အဲ့တော့နောက်ဆုံးဆရာမကတော့ကျွန်တော်တို့ဒေါက်တာတီတီထွန်းထူးကုဆရာဝန်ဆေးပညာနောက်စိတ်ကုသမှုဆိုင်ရာထူးကုဆရာဝန်လည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီယောဂါအကြောင်းကိုမသွားခင်မှာเนาะဒီအဆီဇင်လေးကိုကျွန်တော်တို့ပံ့ပိုးပေးတဲ့ Zifarm Company ကိုလည်းဒီနေရာနေပြီးတော့အထူးပဲကျေးဇူးတင်ကြောင်းပြောလိုပါတယ်။အဲ့တော့ကျွန်တော်ကတော့ဒီပမောက္ခဒေါက်တာစော်လင်းအောင်ဖြစ်ပါတယ်အဲဆေးပညာဌာနဆေးတက္ကသိုလ်တက်ရပမောက္ခဌာနမှဖြစ်တာဝန်ယူပြီးတော့မကြသေးခင်မှာငင်းစားယူထားတာဖြစ်ပါတယ်အဲ့တော့အားလုံးပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ဒီနှစ်ကူးကန်นี่ပေါ့เนาะဒီဇင်ဘာ29ရက်နေ့ဆိုတော့နှစ်ကူးဖို့၄ရက်ပဲလိုတော့တယ်ခါတိုင်းဆိုရင်ကျွန်တော်တို့ကနှစ်သစ်ကူးတော့မယ်ဆိုရင်เนาะခရစ်မတ်ကနေတဆင့်နှစ်သစ်ကူးပျော်ဝဲရှင်ပွဲတွေကျင်းပကြမယ်အဲ့ဒီကနေပြီးတော့လူတွေအားလုံးကပျော်မြွနေကြတာပေါ့နော်ဒါပေမဲ့ဒီ2020ကိုပြန်စဉ်းစားကြည့်လိုက်ရင်ကျွန်တော်တော်တော်ခက်ဖြတ်သန်းခဲ့ရတာ March လောက်ကစပြီးတော့ကျွန်တော် case တွေ COVID-19 case တွေစတွေ့တွေ့ပြီးတဲ့နောက်ပိုင်းမှာဒီဥစ္စာတွေကိုအာကုသကြတယ်အဲ့တော့လူတွေလည်းစိတ်ပင်ပန်းတယ်လူပင်ပန်းတယ်တချို့သောစီးပွားရေးတွေလည်းရိုက်ခတ်မှုတွေဖြစ်တယ်ပေါ့နော်ဒါလေးတွေရာဇဝင်ပြန်အစကြည့်လိုက်လို့ချင်2019ခုနှစ်ကကျွန်တော်တို့ဒီဇင်ဘာလမှာအားလုံးကိုပြန်သိပြောသတိပေးရမယ်ဆိုလို့ရှိရင်တရုတ်ပြည်မှာရှိနေတဲ့ဝူဟန်ပေါ့ City เนาะဟူဘေးပြည်နယ်မှာအဲ့ဒီမှာဒီတားစင်ငါးစင်ဈေးကွက်တစ်ခုကနေပြီးတဲ့အခါကျတော့အဆုတ်ရောင်ယောဂါတွေစဖြစ်တယ်အဲ့ဒီအဆုတ်ရောင်ယောဂါတွေကပထမတော့ဘာပိုးမှန်းသလိုတေချာအတိအကျမသိဘူးနောက်ပိုင်းကျတဲ့အခါကျတော့ဒီဥစ္စာဒီ SARS-CoV-2 เนาะနာမည်လေးကတော့ဘာလို့လဲဆိုတော့ဒါအင်္ဂလိပ်လို severe acute respiratory syndrome เนาะ coronavirus 2ဆိုပြီး2လို့ပေးထားတာ1ရှိမှာပေါ့1ကတော့2003ခုနှစ်ပေါ့မှန်တော့2002ခုနှစ် November လမှာကျွန်တော်တို့တရုတ်ပြည်မှာစပြီးတော့ဖြစ်ခဲ့ပြီးတော့ကမ္ဘာတဝန်းကိုပြန့်နှံ့ပူးတဲ့ယောဂါတစ်ခုဖြစ်ပါတယ်သူကတော့ number 1ပေါ့လေအခု number 2ကတော့ကျွန်တော်တို့18နှစ်ကြာမှာเนาะဝင်ရောက်လာတဲ့ယောဂါတစ်ခုပေါ့သူ့ရဲ့အဲငကိုဘယ်ကနေလာလဲဆိုတော့
the chuale linori, the chuale janguri, no, the chule thing which are sat the people. Diani bureau, lare, you sat habare. Aro, Ariani petition, lurine, no tight at the wario, piano and wajare. So I'm rather so good, do carpe jamulu, so yoga, so young yoga, look, tamatabi me. Now Banyaro, canago machine, caliza do memeo, do carpe la, tweet. Oma, uno pine saya. Now, no long mind saya, choka pine saya, sad the people, no? Erdima genoa, di yoga ye, ye camudule, eat the nello mapono, or the capalo mave, yamabi male, geno patama, much April, lama sabido twilare, first week got pido abide kama, August, September, October, lama sabido, second week got sabido, wellarebo, no? At the ritual, the town, say January ma, diosao, kabaka yoga, nine. Public health emergency look over. Arau, genia light. Genia be there, comma. The PB neck, cabago, piano doare, comma. Maslama. No, the cabalon saya. Piano neck, cayoga, ye twin pin. No, pandemic subiro, genia light up, pipa. Rajano dinis unime janaria. The twitch only mama, she can be up. Didn't it da drama? No, twishi gayare, COVID 19 and patapiro. Pesong down so on if you're swinging down my pipar. But my own swinging me a check lipoli. No, General Adima anniversary sura di Pepper Shenshene, Jemba me suradego. Di nebbaro anniversary in a generua a 2-3 page in Adia di my piat hadruabe. Ye zone a pite. No, anniversary reminder of 3 billion in a master puye, de sebu ye, the unity of Kawa nebu is reponuda. Didia, Matia Pitara. Hello. But I'm also swimming my check leo, general pure mess Luciano. The yoga goose upon goose and nibble. No, Balu goose a day so a tima vetao, Mugusa and Baluta, Kawetasi amnes or our tima pipa. Hello. The goose upon goose in a better bido. No, video clip leading it. Timpia be wood way. No, Trevor Pamo cut out on Joe to Pecoviazi. Okay. It was a. Aluming lava, the singing Gishi not, Gishu not on Jadu about Jama Chanda the John, but Mauzo, Sumadon Pare. And to know Sunni Magaro, Covid Yoga Bone, Gusebo, a Jamwe Chibare. Covid 90 Garo Yoga Chibio Sans Covid 2 so the Yoga Pissi, Boye Nameva. Dima Mia, Dime Ponyaro, the virus Poly Ponyba. ตุ้มมาก็อปอมาดียอกาอีพิสสียอกาอีอ่ะជីบินเนี่ยปูก็တော့တိတိလေးပဲဖြစ်ပါတယ်ဒီမှာဆိုရင်လေထဲမှာမျောနေတဲ့အဖုံမှုန်လေးတွေနဲ့နှိုင်းရှင်ပြထားတာဖြစ်ပါတယ်ပို့ပြီးတော့တိတာအောင်သပင်းနဲ့နှိုင်းရှင်ပြပါမယ်ဒါဆိုရင်တော့ဒီပိုးကဘလောက်ထိတေးလဲဆိုတာမှန်းလို့ရပါပြီအဲဒီလောက်တေးတဲ့ပိုးကဘလို့ဒုက္ခမြန်ပေးတယ်လဲဆိုရင်ဒီပိုးရဲ့ဒါအပေါ်ကပုံလေးပါဒီမှာမြင်ရမှာကတော့ သူ့ရဲ့အပေါ်မှာရှိတဲ့စပိုက်လို့ခေါ်တဲ့အချွန်လေးပေါ့နော်ဒီအချွန်လေးတွေကြောင့်သူ့ကိုကြည့်လိုက်တဲ့အခါမှာတရဖူနဲ့သူလို့ကိုရိုနာလို့ခေါ်တာဖြစ်ပါတယ်အဓိကဒုက္ခပေးတာကတော့သူ့ရဲ့အထက်ကဒီမှာမြင်နေရတဲ့ဂျနက်တစ်လို့ခေါ်တဲ့ဗီဇကြောင့်ဒုက္ခရောက်လာတာပါဒီပိုးရဲ့ဗီဇကဘလို့မြန်ဒုက္ခပေးတယ်လဲဆိုလို့ရှိရင်တော့ဒီပိုးခန္ဓာကိုယ်ရဲ့ဝင်ရောက်ကူးစက်ပုံကျ
ဒါပေမဲ့ဒီပိုးကကိုခန္ဓာကိုယ်ရဲကိုမရောက်သေးရတော့ပြဿနာမပေးနိုင်ပါဘူးခန္ဓာကိုယ်ရဲကိုလည်းဒီတိုင်းရောက်နိုင်တာမဟုတ်ပါဘူးသူ့မှာပါတဲ့အတက်ကလေးတွေအချွန်လေးတွေနဲ့ခန္ဓာကိုယ်မှာရှိတဲ့တော့ပေါက်နဲ့တူတဲ့ AC2 လို့ခေါ်တဲ့အပေါက်ကလေးနဲ့ထိတွေ့ပြီးမှသာလျင်သူကလူရဲ့ class C တွေရဲ့အထဲကိုရောက်သွားနိုင်တာဖြစ်ပါတယ်ဒီလိုမျိုးထိပြီးတော့ပိုးကအခွန်ကအပြင်မှာကြံခဲ့ပြီးတော့ class C လေးကကိုယ်ထဲကိုသူ့ရဲ့ visa ရဲ့ဒဲ visa က class C လေးအထဲကိုရောက်သွားတာဖြစ်ပါတယ်ဒီလိုရောက်ပြီးတဲ့အခါမှာတော့ဒီပိုးရဲ့ visa ဟာခန္ဓာကိုယ် class C ရဲ့အထဲမှာရှိတဲ့အင်္ဂါတွေကိုအသုံးချပြီးတော့တခြားနောက်ထပ်ပိုးတွေအများကြီးဖြစ်အောင်ပွားဖို့ကြိုးစားကြတာဖြစ်ပါတယ်ပိုးတကောင်ဝင်ပြီးရင်တန်းချီတဲ့ပိုးတွေအဖြစ်ဆက်ပြီးတော့အထဲမှာပွားကြတာဖြစ်ပါတယ်ဒါကြောင့်ပိုးဗီဇာပိုးရဲ့ဗီဇာဟာလူရဲ့ကလစီရဲ့ရောက်ပြီးသွားရင်
သူ့လူကိုယ့်ဘက်သားဖြစ်ပြီးတော့ပိုးတွေအများကြီးပွားတယ်နောက်လိုတဲ့ပိုးပွားဖို့အတွက်လိုတာကိုလည်းခန္ဓာကိုယ်ကကိုယ်ပဲငခြင်းစီနဲ့ငခြင်းကြော်ကြော်သလိုအတုံးချပြီးတော့ပွားတဲ့အတွက်ခန္ဓာကိုယ်ရဲ့ classy လေးကနောက်ပိုင်းဆုံးမခံနိုင်ပဲပျက်စီးရတာဖြစ်ပါတယ်ဒါအပြင်ဒီပိုးတွေအများကြီးများများစွာသောပိုးတွေဟာတခြားခန္ဓာကိုယ်ရဲ့ classy တွေကိုထပ်မံကူးဆက်တဲ့အတွက်လူကဒါဖြစ်ရင်ဒီပိုးကဘယ်လိုပြန့်နှံ့တယ်လဲဆိုလို့ရှိရင်တော့သူကခုနဆိုခဲ့သလိုပဲဒရွေးမှုံဒရွေးဇက်တွေနဲ့ပါလာပြီးတော့လူကနှာချီချောင်းဆိုးလောက်လိုက်တဲ့အချိန်မှာဒီပိုးကနောက်တစ်ယောက်ရှည်ကိုရောက်သွားတာဖြစ်ပါတယ်ရောက်ပြီးတဲ့အခါမှာခုနကတော့ပေါက်နေတူတဲ့ဝင်လို့ရတဲ့အင်္ကာတွေကနေတစ်ဆင့်ကိုယ်ထဲကိုရောက်ပါတယ်ဒါမှမဟုတ်လဲဒရွေးမှုံဒရွေးဇက်ထိလျက်လက်ချင်းချင်းထိပြီးတော့လက်ကနေပြီးတော့မျက်နှာကိုထိရဲ့သူတို့လေးလာထားတာတော့လူတယောက်ကတနာယူအကျိတ်20လောက်မျက်နှာကိုထိတယ်လို့ဆိုပါတယ်အဲ့ဒါနေကူးတယ်နောက်တနည်းကတော့လက်ချင်းမထိပေနဲ့လက်ကနေတစ်ဆင့်ပိုးတွေဂျားကန်ပစ္စည်းတစ်ခုကိုထိထားတာကိုနောက်တယောက်ကလက်ကနေထိပြီးတော့အဲ့ဒီအမှတစ်ဆင့်မျက်နှာကိုထိပြီးတော့ထက်ကူးတာလည်းတွေ့ရပါတယ်ဒါကတော့ဒီပိုးပြက်နှံ့သွားတဲ့ပုံလေးပဲဖြစ်ပါတယ်ဒါကြောင့်အရင်တုန်းကတော့ကျွန်တော်တတွေးဆက်လက်နဲ့ထိကမျက်နှာကိုကူးခြင်းပါဆိုပြီးတော့ကျွန်တော်တို့လက်သေးဖို့တို့မျက်နှာကိုမထိဖို့တို့အရင်တော့ဒီလိုပဲအကြံပေးခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ကိုဗစ်ပြန့်တာကိုလေးလာကြည့်တဲ့အခါမှာတော့လည်းနောက်ထပ်ကူးနီးတွေတွေ့လာကြတာရှိပါတယ်။ဒီမှာဆိုရင်ကိုဗစ်ဖြစ်ကစားမှာစဖြစ်တဲ့ဝူဟန်ကမိသားစုကဂွန်ဂျိုးကိုသွားကြပါတယ်။သွားပြီးတော့နောက်နေ့မှာသူတို့စားတောက်ဆိုင်ကိုသွားတယ်။အဲ့မှာစားကြပါတယ်။စားကြတဲ့အခါမှာအဲ့ထဲမှာလူတစ်ယောက်ကလက္ခဏာမပြပဲယောဂရှိနေပါတယ်။အဲနောက်တနေ့လေရောက်လေရောက်တော့အဲ့ဝိုင်းရလူတွေရောအနာကစပွဲဝိုင်းရလူတွေရောယောဂတွေဖြစ်ကုန်ကြပါတယ်အဲ့တော့အဲ့မှာပထမအဆုံးယောဂစပြန့်စီတဲ့လူသူကယောဂစတဲ့လူကတယောက်သူနဲ့အဝေးဆုံး14ပေမှာထိုင်တဲ့လူတွေလူအထီတော်မှဘိုးကပြန့်သွားတာကိုတွေ့ရပါတယ်ဒါပေမဲ့ကဲ့ရဲ့စပွဲမှာထိုင်တဲ့လူတွေကြတော့လေယောဂဖြစ်တာမတွေ့ရအောင်အကြောင်းရင်းကိုရှာကြည့်လိုက်တဲ့အခါတော့အေယာကွန်ကနေရေစီးလေစီးကြောင်းနဲ့တစ်ဆက်တည်းရှိတဲ့လူတွေမှာယောဂကူးသွားတာကိုတွေ့ရပါတယ်။အဲတော့ပိုးကူးတာကဒရွေးဆက်ထိယုံလက်နဲ့ကင်ယုံမဟုတ်ဖဲကူးတာဆိုတော့သိတဲ့အခါကျတော့ဒီပိုးဖြစ်စေတဲ့ဒရွေးမှုံဒရွေးဆက်တွေရဲ့တဘာဝကိုဒီမှာဆိုရင် NHK သတင်းဌာနကအထူးရိုက်နိုင်တဲ့ကင်မရာတွေသုံးပြီးတော့လေ့လာထားတဲ့ပုံလေးနဲ့သူတို့ကပြထားတာရှိပါတယ်။ဒီမှာဆိုလူတယောက်ချောင်းဆိုးတဲ့ခါမှာဒရေးဆက်အကြီးတွေကအနားမှာပြန့်ပြီးတော့အောက်ကိုကျသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဒရေးမှုန်နေဒရေးဆက်အငယ်တွေကတော့ချက်ချင်းမကြပဲလေထဲမှာကျန်နေတာရှိပါတယ်။ဒီပုံမှာဆိုလို့ရှိရင်လူတယောက်ချောင်းဆိုးပြီကစားမှာတိမ်တိုက်လိုပဲဒရေးဆက်မှုန်လေးတွေကလေဆုံပြီးတော့ဝဲနေတာကိုမြင်ရမှာဖြစ်ပါတယ်။ဆိုလိုတာကဒရေးဆက်အကြီးတွေအောက်ကိုကျလက်နဲ့ထိကူးတာတွေမဟုတ်ဖ ೇನೆ ဒရေးမှုံလေးတွေလေထဲမှာပြန့်ကျန်နေကြတာကိုတွေ့ရတာဒါအပြင်လူတွေစကားပြောတဲ့အခါမှာလည်းဒီမှာမြင်ရတယ်လို့ဒီအထူးလောက်ထားတဲ့ကင်မရာနဲ့ရိုက်ကြည့်တဲ့အခါမှာဒရေးမှုံတွေကစကားပြောတဲ့လူတွေမှာအနားမှာလည်းဒီလိုမျိုးပြန့်နှံ့နေတာကိုတွေ့ရပါတယ်တနည်းအားဖြင့်ပြောရင်လေမတိုက်တဲ့အလုံခန်းမှာဆိုရင်တော့ဒရေးမှုံတွေကလေထဲမှာအကြာကြီးကျန်နေမယ်ဒီထဲမှာပါတဲ့ပိုးတွေကလည်းကိုယ်ထဲကိုရောက်ရင်တော့ယောဂကူးနိုင်တယ်ဆိုတာကိုသိရမှာဖြစ်ပါတယ်။ဒါကြောင့်အခုဆိုရင်အမေရိကန်ကကူးဆက်ယောဂထင်းကျုံရေးဘဟုဝါအခုဆိုရင်ဒီကိုဗစ်ပိုးဟာလေထဲကနေတဆင့်ကူးပါပြီလို့သူတို့ကပြောလာပါပြီ။ဒါကြောင့်ဒီလက္ခဏာမပြတဲ့လူနောက်တစ်ခါစကားပြောလဲကူးတဲ့အတွက်နှာခေါင်းစီးကြအောင်ဆိုပြီးတော့အခုဖြစ်လာတာဖြစ်ပါတယ်ဒီမှာယောဂပိုးနှာချေချောင်းဆိုးလို့ရှိရင်ကိုဗစ်ပိုးပါတဲ့မှုန်တွေကအနားမှာတော့အများဆုံးပြန့်နေပါတယ်ဒါကြောင့်အနားမှာရှိတဲ့လူဟာဒရေးဆက်အကြီးရောဒရေးဆက်အမှုန်လေးတွေရောနှစ်ခုစလုံးအခုခံရတဲ့အတွက်အနားရှိတဲ့လူကတော့အခုခံရတဲ့အတွက်တဦးနဲ့တဦးနီးကပ်လျင်ကူးတယ်လို့ပြောရမှာဖြစ်ပါတယ်နောက်ချောင်းဆိုးနာချေပြီးအချိန်နည်းနည်းကြာတဲ့ခါမှလည်းကိုဗစ်ပိုးပါတဲ့အမှုန်လေးတွေကဆက်ကြံနေတဲ့အတွက်အလုံးပိတ်အခန်းထဲမှာစုနေလျင်တော့ကူးတယ်လို့ပြောရမှာဖြစ်ပါတယ်နောက်တစ်ခုကတော့နာချေချောင်းဆိုးပြီးနည်းနည်းကြာသွားတော့လေအမှုန်လေးတွေက
အောက်ကိုမကြဘဲနည်းနည်းကြံနေတဲ့အတွက်လူအများနဲ့ကြာကြာရက်နေလျင်ကူးမယ်ဆိုတဲ့အရေးပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ပိုးကူးဆက်နိုင်တဲ့အကြောင်းလေးကိုညီကုန်းချက်ရလို့ရှိရင်တော့နီးမယ်၊လုံမယ်၊ကြာမယ်ဆိုရင်တော့ကူးစီမယ်လို့မှတ်မယ်အကြောင်းတင်ပြရင်းနဲ့အဆုံးသတ်ခွင့်ပြုပါ။ကျေးဇူးတင်ပါတယ်။ဆောင်းကျော်သူကျေးဇူးတင်ပါတယ်။အခုလိုဒီကူးဆက်တဲ့ပုံစံကိုပြောပြသွားတဲ့အခါကျတော့ကျွန်တော်တို့ကဘာကြောင့်mask ကိုတတ်ရလဲเนาะဒီ mask ကိုတတ်ရတဲ့ဥစ္စာမှာเนาะဘယ်လို mask မျိုးကိုတတ်တယ်လဲဆိုတဲ့ဥစ္စာလေးတွေကိုနောက်ပိုင်းတော့အသေးစိတ်ရှင်းပြသွားမှာဖြစ်ပေမဲ့လည်းဒီလို mask တက်ခြင်းအားဖြင့်တယောက်နဲ့တယောက်ခွာနေခြင်းအားဖြင့်ကူးစက်မှုကိုညှော်နှဲနိုင်တယ်ဆိုတဲ့အနှစ်သာရကိုပို့ပြီးတော့ပေါ်လွင်မှာဖြစ်ပါတယ်အဲ့တော့ခန္ဓာကိုယ်ရဲ့ကိုဒီပိုးကရောက်သွားတယ်ပေါ့เนาะစောစောပြောသလိုတယောက်နဲ့တယောက်ကူးစက်ပြီးရောက်သွားတဲ့အခါမှာလက္ခဏာတွေကပြရတယ်အစာပိုင်းတော့တော့အသက်ရှူလမ်းကြောင်းနဲ့ပတ်သက်တဲ့ချောင်းဆိုးတယ်ရင်ကျက်တယ်မောတယ်ဆိုတာတွေပြတယ်ဆိုပေမဲ့နောက်ပိုင်းကျတော့တခြားသောလက္ခဏာတွေပါပြလာကြတယ်။ဒါကြောင့်မလို့ COVID-19 ရဲ့လက္ခဏာတွေကအနည်းလေးပဟေလိဆန်လာတယ်ပေါ့နော်။အဲ့ဒီလက္ခဏာတွေပြတာနဲ့ပတ်သက်ပြီးတဲ့ခါကျတော့နော်ကျွန်တော်တို့ဒီလက္ခဏာပြခြင်းအကြောင်းတွေကိုဆွေးနွေးဖို့တည်းဆရာဦးမိုးနိုင်ကိုဖိတ်ခေါ်ပါတယ်။အဲ့တော့ယောဂလက္ခဏာနဲ့ပတ်သက်ပြီးတော့ဆွေးနွေးပြစီပေါ့နော်အဲ့တော့ COVID-19 ကကျွန်တော်တို့ဗမာပြည်မှာအဲ2020မတ်လမှာစပြီးတော့ကျွန်တော်ဖြစ်လာတဲ့အခါကျတော့ဒီကျန်းမာရေးဝန်ကြီးဌာနနေပြီးတော့ကျွန်တော်တို့ COVID-19 အတည်ပြုနေမှာညာများမှာတွေ့ရှိတဲ့ယောဂလက္ခဏာဆိုပြီးတော့ပြည်သူလူထုသိရှိအောင်ဆိုပြီးသူကတင်ပြလာတဲ့ဟာလေးရှိပါတယ်ဒါမေလ9ရက်နေ့ရက်စွဲနဲ့ထုတ်ပြန်လာတဲ့ဟာလေးပါအဲ့ဒီမှာတော့ကျွန်တော်တို့တရုတ်ပြည်သူသမ္မတနိုင်ငံနဲ့ WHO နဲ့ပူးပေါင်းလေ့လာချက်ကဲနောက် American က CDC ကထုတ်ပြန်ချက်ကဲဗမာပြည်မှာ9ရက်5လအထိတွေ့ရတဲ့အခြေအနေတွေကိုသူကကြည့်ပြီးတော့နှိုင်းရှင်ပြလာတာပါအဲ့တော့ကယောဂလက္ခဏာအများဆုံးကိုကျွန်တော်ပြန်ကြည့်ရင်ဖျားတာရှိတယ်ဒုတိယအများဆုံးကချောင်းဆိုးတာရှိတယ်နောက်ပြီးတော့ထူးခြားတာမောတယ်နောက်ကိုယ်လက်မကြီးမသာနဲ့ကြွက်သားဆင့်မြင့်တာလေးတွေရှိတတ်တယ်နောက်လက်ချောင်းနာတယ်မူးအမေအော့အန်တယ်နှာခေါင်းပိတ်တယ်နှာချေတယ်နှာစီးတယ်ပေါ့နော်အနိုင်ရတာအာယုံခံစားမှုတွေပျောက်ကွယ်တာအဲ့တုန်းကတော့တိတ်နာမည်မကြီးသေးဘူး900ခန့်လုံးလောက်ပဲကျွန်တော်တို့ရှိသေးတယ်ဒါပေမဲ့အဲ့ယောဂလက္ခဏာတွေကတဖြည်းဖြည်းတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီပထမလိုင်းကြီးကျွန်တော်ဗမာပြည်မှာပြီးသွားတဲ့အခါကျစက်တင်ဘာလမှာဒုတိယလိုင်းစပေါ်တဲ့အခါယောဂလက္ခဏာတွေကရှေ့ရဆရာကြီးတင်ပြခဲ့လို့ပဲနည်းဗဟိတိဆန်းလာအဲ့တော့ဗဟိတိဆန်းလာတဲ့အခါကျကျွန်တော်တို့ကယောဂလက္ခဏာတွေကိုကျွန်တော်တို့ကတီးကြသည့်ကျွန်တော်တို့ကဟိုထပ်ပြီးတော့လေ့လာကြည့်တဲ့အခါမှာဒီကိုဗစ်ယောဂါကျွန်တော်တို့ခန္ဓာကိုယ်ထဲကိုဝင်သွားတဲ့အခါမှာယောဂပုံမှန်ရောက်တဲ့အချိန်ကနေပြီးတော့ယောဂလက္ခဏာပြတဲ့အချိန်ဟာ9ရက်ပေါ့ကြာတတ်ပါတယ်ဒါပေမဲ့ကျွန်တော်တို့က2ရက်ကနေ9ရက်ထိကြာတာလည်းရှိပါတယ်အဲ့တော့ယောဂလက္ခဏာပြတဲ့အချိန်ဟာများသောပြတဲ့အချိန်ကနေပြီးတော့ဆေးရုံတက်တဲ့အချိန်ကတော့များသောပြက်က9ရက်တချို့တွေဆိုရင်3ရက်ကနေ9ရက်တွင်မှတက်ကြတာများတယ်ဆေးရုံတက်ရတဲ့အုပ်စုတော်များကိုကြည့်တော့48နဲ့83မိနစ်ကြာမှာကျွန်တော်တို့ရှိကြပါတယ်အဲ့တော့ကျွန်တော်တို့ကကိုဗစ်ယောဂါရဲ့ကျွန်တော်ညီမကြီးမတွေ့ရတဲ့လူနာတွေကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတချို့ကကိုဗစ်ပိုးခန္ဓာကိုယ်တွေကိုရောက်သွားပြီမဲ့ယောဂလက္ခဏာမပြရလူတွေလည်းရှိပါတယ်အဲ့ဒါတွေကတော်တော်ကြောက်စရာကောင်းတဲ့အုပ်စုတွေပါအဲသူကသူကိုဗစ်ရှိလို့ရှိမှန်းလည်းမသိကြဘူးပေါ့နော်နောက်တစ်ခုကကိုဗစ်ပိုးတော်ဝင်သွားတယ်ယောဂလက္ခဏာတော်တော်စင်မပြသေးဘူးခုနကလောယောဂပြိုးနေတာပေါ့နော်ယောဂပြိုးနေတယ်ပေါ့နော်အဲတော့ယောဂစပြီးတော့ပြတဲ့အခါမှာအဖြစ်များတဲ့ယောဂလက္ခဏာတွေကိုကျွန်တော်တို့ကယနေ့ထိတော့ပြန်ကြည့်တဲ့အခါမှာဆိုရင်ချောင်းဖျားနာကိုယ်လက်ပူချိန်မြင့်တက်တယ်ချောင်းဆိုးတယ်ကိုယ်လက်မိတာဖြစ်တာအများဆုံးထဲမှာပါပါတယ်အဲတော့ရုတ်တရက်ကြည့်မယ်ဆိုရင်တော့ယာတီတုတ်ကွေးနဲ့မှားခြင်းစရာလေးတွေဖြစ်လာပါတယ်အဲ့အဖြစ်များတဲ့ယောဂထဲမှာဆိုလို့ရှိရင်နောက်ပိုင်းနာမည်ကြီးလာတာကတော့အနံ့အရသာပျောက်သွားတယ်ညော့သွားပါတယ်အားကြောင့်မလို့ရန်ကုန်မှာကျွန်တော်တို့အနံ့မရတဲ့စင်တာတွေဖွင့်ပြီးတော့ကျွန်တော်တို့ကအနံ့မရလူတွေကိုလည်းဆေးရဆေးရတဲ့အနေတိုင်းဖြစ်လာတယ်နှာခေါင်းပိတ်တယ်မျက်စိနာတယ်ရောင်တယ်လေချောင်းနာတယ်ခေါင်းကိုက်တယ်ကိုကြွက်သားနဲ့အဆစ်တွေလည်းနာတယ်အရေပြားမှာအဆက်တွေအကွက်တွေလည်းပေါ်လာတာရှိပါတယ်အဲ့တော့ရုတ်တရက်ကြည့်မယ်ဆိုတော့သွေးလုံးတုတ်ကွေးလိုလိုဘာလုံးနဲ့အမားယွင်းတွေဖြစ်လာပါတယ်အဲ့မှာထူးခြားချက်ကအစာအိမ်နဲ့ဥလမ်းကြောင်းလက္ခဏာတွေဖြစ်တဲ့ပြုတ်အံနဲ့ဝင်းလျှောဝင်းပြက်တာတော်တော်လေးကိုပေါ်လာတယ်တွေ့ရတယ်။နောက်ချမ်းစစ်စစ်ဖြစ်တာတို့ခေါင်းမူတာတို့ကတော့ယာတိတုတ်ကွေးနဲ့ခတ်ဆင်ဆင်ပေါ့ဒါတွေကတော့အဖြစ်များလက္ခဏာတွေမှာပါပါတယ်။အဲ့တော့ပြင်းထန်တဲ့လက္ခဏာတွေကတော့ခုနက
တင်ပြခဲ့တယ်လို့ပဲဒီဒီကိုဗစ်ယောဂါကအဆုတ်ထဲကိုရောက်သွားတဲ့အခါမှာဆိုလို့ရှိရင်အဆုတ်ရောက်ပြီးတော့မောတယ်အသက်ရှူရခက်တယ်အဲ့ဒါပြင်းထန်ပါတယ်နောက်ပိုင်းတော့အစာတောက်တွေပြက်လာတယ်အာယုံစူးစီးမှုမရှိဘူးဒတိလစ်တယ်စိုးရင်ပူပန်တတ်တယ်စိတ်တက်ကြတယ်အိမ်မပျော်ခြင်းတွေကျွန်တော်တို့ဖြစ်လာရပါတယ်အဲ့တော့ပြင်းထန်လက္ခဏာတွေမှာတော့အဓိကအရေးကြီးတာကတော့မောတာနဲ့အသက်ရှူကျက်လာတာပဲအကြောင်းမလို့ကိုဗစ်ယောဂါဖြစ်လာပြီးတော့ကျွန်တော်တို့ကအောက်ဆီဂျင်တွေတိုင်းပြီးတော့ဘယ်လောက်ကျသွားလဲဆိုတာကျွန်တော်အရေးကြီးတဲ့ချက်ချက်ဖြစ်လာပါတယ်အဲ့တော့ပြင်းတော့ပြင်းထန်တယ်ဒါပေမဲ့ရှားပါတဲ့ယောဂလက္ခဏာတွေကျွန်တော်ပြန်ကြည့်တဲ့အခါမှာအာယုံကြောဆိုင်ရာနောက်ဆက်တွဲပြဿနာလေးပေါ့နော်အဲ့မှာလေဖြတ်လို့ဖြစ်လာတယ်အုံနောက်ရောင်တယ်ခနာမငြိမ်ဖြစ်လာတယ်နောက်တော့အာယုံကြောတွေပြက်စီးလာပြီးတဲ့အခါကျတော့ဒုတိယပဲဟိုခြေထောက်တစ်ဖက်လှုပ်လို့မရလက်တစ်ဖက်လှုပ်လို့မရတခါကျခန္ဓာကိုယ်အောက်ပိုင်းအားနေသွားတယ်အဲ့လိုမျိုးတွေလည်းရှိပါတယ်ရှားတော့ရှားပါပါအဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဒီခုနကတင်ပြခဲ့တဲ့ယောဂလက္ခဏာတွေကအဖြစ်များတဲ့လက္ခဏာတွေဖြစ်တဲ့ဖျားတယ်ချောင်းဆိုးတယ်အသက်ရှူရခက်တယ်နောက်ဟိုအဖြစ်များပြီးတော့ပြင်းထန်တာဖြစ်တဲ့နောက်မောတယ်ယင်ပတ်အောင်တယ်ယင်ပတ်တင်းကျက်တယ်နောက်ပြီးတော့စကားပြောရခင်နဲ့ခက်လာတယ်မောလို့ပေါ့နောက်ပြီးတော့ခုနပြောလို့ပဲကျွန်တော်အဖြစ်များရှားပါတဲ့ကကိုယ်လက်လှုပ်ရှားတာခက်လို့ရှိရင်နီးစပ်ရာကျန်းမာရေးဌာနတို့မို့ဆေးရုံစည်းကမ်းအထူးသဖြင့်အခုဆိုရင်တော့ဖျားနာစည်းကမ်းတွေပြပြီးတော့ဆက်တွေ့လို့ပြီးတော့ကုသဖို့လိုလာပါတယ်အဲ့ဒါအဲ့တော့ဒါလေးကတော့ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနမှာဇွန်လ16ရက်နေ့ကနေပြီးတော့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနနေပြီးတော့ဒီတုတ်ကွေးတာမန်တုတ်ကွေးတာမန်အေးမီတာနဲ့ကိုဗစ်ရောဂါတို့ရဲ့ဟိုဟာပေါ့ထူးခြားတဲ့အချက်ကလေးတွေပေါ့တူညီကွဲပြားတာလေးတွေကိုကျွန်တော်တင်ပြထားတာလေးပါတိုးတော်လည်းပဲအဲ့ဒါဒီကျွန်တော်တို့တာမန်ရတားတွေနဲ့ကကျွန်တော်ဆုံးဖြတ်တာတော်တော်လေးခက်တဲ့ထဲမှာပါပါတယ်ဒါပေမဲ့ဒါကြောင့်မလို့ခုနောက်ပိုင်းကဖျားတယ်နော်မောလာတယ်ဆိုလို့ရှိရင်တော့စေယုံကိုပြဖို့ကအရေးကြီးလာပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ COVID-19 ဖြစ်တဲ့လူတွေဗာဆက်ပစ်ကြမလဲပေါ့နော်ဗာဆက်ပစ်ကြမလဲဆိုတော့ COVID-19 ဖြစ်တဲ့လူတွေရဲ့အများစု80ရာခိုင်နှုန်းဟာစေယုံကုသမှုမလိုဘဲနဲ့အလိုလျောက်ပြန်ကောင်းမွန်လာတယ်ရှိပါတယ်အဲ့ဒီထဲမှာ15ရာခိုင်နှုန်းကတော့ယောဂပြင်းထန်လာပြီးတော့အောက်ဆီဂျင်လိုပါတယ်အဲ့ဒါတော့ပြင်းထန်တဲ့မှာပါတဲ့အဆုတ်ရောင်ပြီးတော့အောက်ဆီဂျင်ကျလာပါတယ်ကြလာရင်တော့ကျွန်တော်တို့ဆေးရုံတက်ပြီးတော့အောက်ဆီဂျင်ပေးဖို့လိုလာတယ်။တချို့ကကြတော့အောက်ဆီဂျင်ပေးရင်ပေးနဲ့လိုအပ်ချက်တဲ့အောက်ဆီဂျင်များလာပြီးတော့900ခန့်လောက်ကအထူးကျမတ်ဆောင်မှာကုသဖို့အဆင့်တီတော့ရောက်လာပါတယ်။ဒါကြောင့်မလို့ဒီအထူးကျမတ်ကုသဖို့အဆင့်တီရောက်လာတယ်ဆိုရင်တော့ဒူနာစိုးရင်ရတဲ့နေသားတီကိုရောက်လာပါတယ်။ဒါကတော့ကျွန်တော်တို့ကိုဗစ်ယောဂကိုဗစ် -19 ယောဂမှာတွေ့ရတဲ့ယောဂလက္ခဏာတွေနဲ့ကျွန်တော်တို့သူ့ရဲ့ယောဂရဲ့ကျွန်တော်တို့ဘာခေါ်လဲဆိုတော့တဘာဝဟုတ်ပါပေါ့နော်ဟိုအကြောင်းဖြစ်စင်နေပါကျေးဇူးတင်ပါတယ်ခင်ဗျာခြုံငုံပြီးတော့သုံးသလိုက်လို့ရှိရင် COVID-19 ယောဂါသည်အလွန်ပြည့်ရများတယ်ပေါ့နော်ယောဂါလက္ခဏာမပြဘဲနဲ့လဲပိုးကရှိနေနိုင်တယ်ယောဂါလက္ခဏာမပြခင်မှာလဲပိုးကသူများကိုကူးနိုင်တယ်ယောဂါလက္ခဏာပြတော့လဲတက်ရှူလမ်းကြောင်းတွေမကအူဂျန်တဲ့နေရာတွေမှာလဲဟိုလိုဒီလိုနဲ့ပြနိုင်တယ်ဆိုတော့ကျွန်တော်တို့ဒါတွေကိုကြားပြီးတော့အရန်ကြီးကြောက်စရာမလိုပေမဲ့တတိနဲ့နေရမယ်စောစောကပြောသလိုကာကွယ်တဲ့လုပ်ငန်းစဉ်တွေကိုတရားလိုက်နာမယ်ဆိုရင်တော့ကျွန်တော်တို့ကာကွယ်နေမှာဖြစ်ပါတယ်ဒီထက်မှာအားရှိစရာလေးတစ်ချက်ကတော့အများစုက80ကျော်ရာခိုင်နှုန်းကပြန်ပြီးတော့သူ့အတူကောင်းသွားနိုင်တယ်ဒါပေမဲ့လည်းနော်တည်နှုံးလဲရှိတယ်ဆိုတဲ့အချက်ကလေးကဒါကြောင့်မလို့ကျွန်တော်အချောက်လွန်ယောဂါတွေလည်းမဖြစ်စေချင်ဘူးတတိကိုလည်းမလွတ်စီခြင်းဘူးအဲ့နှစ်ခုကြားထဲမှာကျွန်တော်တို့ balance ဖြစ်ဖို့လိုပါတယ်လို့ပဲဒါလေးကိုထောက်ပြခြင်းပါတယ်အဲ့တော့ခန္ဓာကိုယ်ရဲ့ယောဂါပိုးကဝင်ပြီဝင်တဲ့ခါကျတော့ကျွန်တော်ဘလူးနီးနဲ့တိမာလဲအခုဆိုလို့ရှိရင်စစ်ဆေးတဲ့နီးတွေအဲတဖြည်းဖြည်းတဖြည်းဖြည်းနဲ့ကဘာမှာရောဖွံ့ဖြိုးလာတဲ့ခါကျတော့ရှားပွေတွေ့ရှိလာကြတယ်မြန်မာပြည်မှာလည်းရရှိလာပြီအဲ့တော့ရခင်ကတော့ကျွန်တော်တို့ပြည်သူစေုံကြီးတွေမှာစစ်ခဲ့တယ်အခုနောက်ပိုင်းဆိုရင်ပုဂ္ဂလိကစေုံတွေမှာလည်းစစ်ခွင့်မကြခင်ပြုတော်မှာဖြစ်ပါတယ်အဲ့တော့ဘလို့စစ်ဆေးကြလေစစ်ဆေးတဲ့အခြေခံအကြောင်းတရားလေးတွေပေါ့အဲ့ဒီဘုဒ္ဓတာလေးတွေကိုတင်ပြပေးဖို့အတွက်ဇမတ်တော်အေးမြင့်စုကိုဖိတ်ခေါ်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ကျမကတော့ COVID-19 ရောဂါပိုးရှိမရှိဓာတ်ခွဲစစ်ဆေးခြင်းနည်းလမ်းများကိုတင်ပြဆွေးနွေးမှာဖြစ်ပါတယ်ရှင်အဲ့တော့ COVID-19 ရောဂါကူးစက်ခံရပြီဆိုလို့ရှိရင်ကိုရိုနာဗိုင်းရပ်စ်ကလူရဲ့အသက်ရှူလမ်းကြောင်းကနေတဆင့်ခန္ဓာကိုယ်ရဲ့ကိုရောက်ရှိလာပါတယ်အဲ့တော့ဒီ virus လေးရောက်လာပြီဆိုလို့ရှိရင်ကျမတို့ရဲ့ခန္ဓာကိုယ်ကနေပြီးတော့
antibody လို့ခေါ်တဲ့ပဋိပစ္စည်းတနည်းအားဖြင့်တိုက်ခိုက်ချေမှုန်မှုစစ်တီတွေပေါ့နော်သူတို့ကိုလွတ်လိုက်ပြီးတော့ဒီ virus လေးကိုဒီ antibody တွေကနေပြီးတော့မှတိုက်ခိုက်ချေမှုန်ပါတယ်အဲ့တော့ဒါကိုအမူတည်ပြီးတော့မှကျမတို့ covid 19ရောဂါပိုးကူးစက်ခြင်းခံရခြင်းရှိမရှိစစ်ဆေးဖို့အတွက်ဆိုလို့ရှိရင်ဒီ virus လေးကိုရှာကြည့်ဖို့အတွက်ဆိုလို့ရှိရင်နှီးနှစ်နှီးနဲ့စမ်းသပ်စစ်ဆေးကြည့်လို့ရပါတယ်ဒီ virus လေးရဲ့အပေါ်အကာလေးကိုဆိုလို့ရှိရင်ကျမတို့ကတော့ standard q covid 19 antigen rdt နှီးနဲ့ဓာတ်ခွဲစစ်ဆေးလို့ရပါတယ်အလွယ်ဖို့ rdt နှီးစစ်လို့ရပါတယ်နောက်တစ်နည်းကတော့ဒီ virus ရဲ့အတွင်းဗီဇကိုစစ်ဆေးဖို့အတွက်ဆိုရင်တော့ rt pcr molecular နှီးနဲ့စစ်ဆေးလို့ရပါတယ်ကျမတို့က rt pcr စစ်တယ်လို့အလွယ်ခေါ်ပါတယ်နောက်တစ်ခုကတော့ဒီ antibody ကိုလည်းစစ်ဆေးပြီးတော့ရောဂါပိုးရှိမရှိကျမတို့စမ်းသပ်စစ်ဆေးလို့ရပါတယ်အဲ့တော့ပထမဆုံး rdt နီးနဲ့ဓာတ်ခွဲစစ်ဆေးဖို့အတွက်ဆိုလို့ရှိရင်ဒီ virus ပိုးဟာကျမတို့ရဲ့အသက်ရှူလမ်းကြောင်းကနေတဆင့်ကူးစက်ခံရတာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုစစ်ဆေးဖို့အတွက်ဆိုရင်ကျမတို့နှာခေါင်းတိုးဘက်နမူနာယူရပါတယ်အဲ့တော့နှာခေါင်းတိုးဘက်နမူနာယူဖို့အတွက်ဆိုလို့ရှိရင်ဒါကျမတို့ဝါးသွားကြထိုးတန်လောက်ရှိတဲ့အရွယ်ပေါ့နော်အဲ့လောက်အထုတ်တန်လေးငါးလက်မှ၆လက်မှလေးပေါ့နော်အဲ့ဒါလေးနဲ့ဒီနှာခေါင်းထဲကိုထည့်ပြီးတော့ယူပါတယ်အဲတစ်ဖက်ကိုစက္ကန့်30လောက်ပဲကြာတော့နှစ်ဖက်ဆိုတော့တစ်မိနစ်တောင်မကြာပါဘူးအရန်လည်းမနာပါဘူးဒီတော့နှာခေါင်းထိုးဘက်နမူနာကိုကျမတို့လိုအပ်တဲ့ပြင်ဆင်မှုတွေပြုလုပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီရရှိလာတဲ့နှာခေါင်းထိုးဘက်အရည်ကိုအခုပုံမှန်ပြထားတဲ့ test kit လို့ခေါ်တဲ့ပစ္စည်းလေးနဲ့စမ်းသပ်စစ်ဆေးတာဖြစ်ပါတယ်အဲ့တော့ခုနကနှာခေါင်းထိုးဘက်အရည်ကိုဒီ train လေးထဲကိုထည့်လိုက်တဲ့အခါမှာဒီအရှိဘက်မှာ box လေးထဲမှာ C လေးနဲ့ D လေးရှိပါတယ်အဲ့ဒီမှာမြင်းလေးတွေပေါ့နော်ဘယ်နှကြောင်းပေါ်လဲဆိုတာကိုကြည့်ပြီးတော့မှကျမတို့ကအဖြေက positive လား negative လားဆိုပြီးအဖြေထုတ်ပါတယ်ဒီလိုနှစ်တန်းပေါ်ရင်တော့ဒါဒီ positive test လို့ပြောပြီးတော့ရောဂါပိုးရှိတယ်လို့သတ်မှတ်ပါတယ်ဒီလိုမျိုးတန်းတန်းပေါ်တယ်ဟေ့ဆိုလို့ရှိရင်တော့နော်ကျမတို့ကတော့ဒါကို negative ရောဂါပိုးမရှိဘူးလို့ယူဆပါတယ်။ကယ်၍များဘာမှမပေါ်ဘူး။နောက်ပြီးတော့တခါ T line လေးမှာပဲပေါ်နေမယ်ဟေ့ဆိုလို့ရှိရင်တော့ဒီ test ကတော့မှားနေတယ်လို့ယူဆလို့ရပါတယ်။အဲ့တော့ကျမတို့ဒီ RDD နီးနဲ့စစ်တာဒီအချိန်အဖြစ်ဆိုလို့ရှိရင်လည်း15မိနစ်မိနစ်30ပဲကြာတယ်။ရိုးရှင်းလွယ်ကူတယ်။နောက်သူ positive ဖြစ်တာနဲ့လက်တလောယောဂါဖြစ်တယ်လို့သတ်မှတ်လို့လည်းရတယ်။ဈေးနှုန်းကုန်ကျမှုကလည်းသက်သာပါတယ်။အဲ့တော့ကျမတို့ RDD နီးနဲ့ဘလို့လူမျိုးတွေမှာစစ်မှာလဲဆိုရင်တော့သူကယောဂလက္ခဏာပြတဲ့သူတွေမှာပဲစစ်လို့ရပါတယ်။ဒါကြောင့်မို့လို့ကျမတို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကနေပြီးတော့မှစစ်ဆေးမဲ့သူများဆိုပြီးတော့ပြောထားတာကတော့ယောဂလက္ခဏာမပြမီ2ရက်နဲ့ယောဂလက္ခဏာပြပြီး6ရက်အတွင်းလူနာတွေရဲ့ယောဂလက္ခဏာပြတော့ကျန်းမာရေးဝန်ထမ်းတွေနဲ့ဓာတ်ခွဲအတီးပြုလူနာနဲ့အနီးကပ်ဆက်ဆက်ထိတွေ့သူများသက်ဆိုင်ရာဝန်ကြီးမှစစ်ဆေးသင့်တယ်လို့အကြံပြုတဲ့လူနာတွေမှာRDD နီးနဲ့စစ်ဆေးကြပါလေ။အဲ့တော့ကျမတို့စစ်တဲ့အခါကျရင်လေ၃နဲ့ test kit ကလေ WHO ကနေအတိအမှတ်ပြုထားတဲ့စံချိန်စံချုံးမှီတဲ့ test kit များနဲ့သာစစ်ဆေးမှသာလျင်မှန်ကန်တီးခြားတဲ့အဖြေကိုရမှာဖြစ်ပါတယ်။ဒါကတော့ RDD နီးပါ။နောက်တနည်းကတော့ကျမတို့ RT-PCR လို့ခေါ်တဲ့ molecular နီးနဲ့စစ်ဆေးမဲ့နီးဖြစ်ပါတယ်။ဒီနီးမှာလေကျမတို့ကပထမဦးဆုံးနှာခေါင်းတိုးဘက်နမူနာယူရပါတယ်။ရလာတဲ့တိုးဘက်နမူနာကိုကျမတို့အစင်းစင်ဓာတ်ခွဲမှုတွေပြုလုပ်ပြီးတော့မှသူ့ရဲ့အတွင်းဗီဇလေးရှိမရှိကိုရောင်ချဲပစ္စည်းလေးထည့်ပြီးတော့မှဆက်နဲ့ဖတ်ရပါတယ်။အဲ့တော့သူကအစင်းစင်ပြုလုပ်ရတဲ့အတွက်ကြောင့်မို့လို့အချိန်ယူရတာကြာပါတယ်။9နာရီကနေ6နာရီလောက်ထိကြာပါတယ်။နောက်ထပ်တစ်ခုကတော့ကျမတို့သတ်မှတ်ထားတဲ့ဓာတ်ခွဲခန်းတွေမှာကျွမ်းကျင်ဝန်ထမ်းတွေနဲ့စစ်ဆေးဖို့လိုအပ်ပါတယ်။RT-PCR test ကတော့ကျမတို့ gold standard လို့ပြောတယ်။သူ့ရဲ့အဖြေဟာတိကျတယ်၊မှန်ကန်တယ်။ဒါကြောင့်မို့လို့လက်တလောယောဂါဖြစ်တယ်ဆိုတာကိုတိကျအဖြေပေးနိုင်ပြီးမယ်။သူကအရင်းနှီးစိုက်ထုတ်မှုကတော့များပါတယ်။အဲ့တော့ကျမတို့ RT-PCR test ကိုတော့ယောဂါလက္ခဏာမပြလဲစစ်လို့ရပါတယ်။နောက်တနည်းကတော့ antibody ပဋိပစ္စည်းရှာဖွေစစ်ဆေးခြင်းပါ။အဲ့တော့သူ့ကိုကြတော့ကျမတို့ကသွေးဖောက်ပြီးတော့စစ်ဆေးလို့ရပါတယ်။ဒီလို test kit လေးနဲ့ပဲစစ်ပြီးတော့မှအနီတန်းလေးက G မှာပေါ်လာလား M မှာပေါ်လာလားဆိုပြီးတော့မှကျမတို့ positive test လား negative test လားဆိုပြီးတော့အဖြေထုတ်ရပါတယ်။အဲ့တော့ကျမတို့စီကို COVID-19 ရောဂါပိုးစပြီးတော့ဝင်ရောက်ပြီဆိုလို့ရှိရင်တော့ရောဂါပိုးဆက်ဆဝင်ခြင်းမှာရောဂါလက္ခဏာမပြသေးပါဘူး။အဲ့ဒီအချိန်ကိုရောဂါအစပြိုးတဲ့အချိန်လို့ခေါ်ပါတယ်။
ပြီးတော့မှသူကယောဂလက္ခဏာစပြီးတော့မှပြလာပါတယ်။အဲ့လိုယောဂလက္ခဏာစပြရတဲ့ဆိုတဲ့အချိန်မှာကျမတို့ရဲ့သွေးထဲမှာကလည်းခန္ဓာကိုယ်ထဲမှာကလည်းဥနကတိုက်ခိုက်ချေမှုန်းရေးစစ်တီပေါ့နော်။ပထမဆုံးထွက်လာတဲ့ IgM ဟာအများကြီးဖြစ်လာပါတယ်။နောက်တစ်ပတ်လောက်ကြာတဲ့အခါကျတော့မှနောက်ထပ် Antibody ထပ်ပြီးတော့ထွက်လာပါတယ်။သူကတော့ကျမတို့ကတော့ IgG လို့ခေါ်ပြီးတော့သူ့ကိုတော့ကင်းလှည့်စစ်တီလို့ခေါ်ပါတယ်။တိုက်ခိုက်ချေမှုန်းရေးစစ်တီတွေကတော့သူကတလားလောက်ကြာလို့ရှိရင် virus ပိုးကိုတက်ပြီးသွားရင်သူတို့ဟာမရှိတော့ပါဘူးသွေးထဲမှာရှာလို့မတွေ့တော့ပါဘူးဒါပေမဲ့တော့ကင်းလှည့်စစ်တီလို့ခေါ်တဲ့ IgG တွေကတော့သွေးထဲမှာဆက်ပြီးတော့ကျန်နေခဲ့ပါတယ်သူတို့ကအနည်းဆုံး3လအများဆုံး6လလောက်ထိကျန်ရမယ်လို့ခန့်မှန်းထားကြပါတယ်အဲ့တော့ကျမတို့ဒါလေးပေါ်မှာမူတည်ပြီးတော့မှစစ်ကြည့်တဲ့အခါကျလို့ရှိရင် positive test လို့ဘယ်အခါမှပြောလဲဆိုရင်ဒီမှာ M line လေးမှာပေါ်နေတယ်ဟိဆိုရင်တော့ဒါသည်သူကလက်တလောယောဂဖြစ်နေတယ်တိုက်ခိုက်ချေမှုန်းရေးစစ်တီတွေရှိနေတယ်လို့ပြပါတယ်အကယ်၍ဒီ test လေးမှာ G မှာလည်းပေါ်နေတယ် M မှာလည်းပေါ်နေတယ်ဆိုရင်တော့ဒီလူမှာကတော့ယောဂကလည်းဖြစ်နေတယ်သူမှာကင်းလှည့်စစ်တီတွေလည်းပေါ်နေတယ် IgG တွေလည်းပေါ်နေတယ် IgM တွေလည်းပေါ်နေတယ်လို့ပြောလို့ရပါတယ်အကယ်၍ test မှာက G မှာပဲတစ်လိုင်းပဲပေါ်တယ်ဟေးဆိုလို့ရှိရင်တော့သူဒီတိုက်ခိုက်ချေမှုန်းရေးစစ်တီတွေမရှိတော့ဘူးကင်းလှည့်စစ်တီတွေပဲရှိတော့တယ်ဆိုတဲ့အခါကျတော့သူမှာလက်တလောယောဂဖြစ်နေတာမဟုတ်ဘူးအရင်ယောဂပိုးဝင်ရောက်ဖူးတယ်ခုခံအားရှိနေတယ်ဆိုတာကိုပဲပြပါတယ်ဒါတွေကိုကျမတို့ကဒါ positive test တွေအဖြေရတယ်လို့ခေါ်ပါတယ်အကယ်၍များ negative test တွေဖြစ်ခဲ့မယ်ဆိုရင်ကျမတို့ကစစ်တဲ့အချိန်ဟာစောသွားတာလည်းဖြစ်နိုင်တယ်ယောဂအစပြိုးတဲ့အချိန်မှာ antibody မပေါ်သေးတဲ့အချိန်မှာသွားစစ်မိတဲ့အတွက်ကြောင့်မို့လို့ negative test ဖြစ်နေတတ်ပါတယ်နောက်တစ်ခုကျမတို့ဒီ antibody ထွက်တယ်ဆိုတာကလည်းလူတဦးနဲ့တဦးကမတူပါဘူးတချို့မှာတော့အများကြီးထွက်ပေမဲ့တချို့မှာတော့နည်းနည်းပဲထွက်ပါတယ်အဲ့တော့ကျမတို့ကအရန်နေနေတဲ့လူတွေမှာစစ်ကြည့်လိုက်တဲ့အခါကြလို့ရှင်လေ G မှာလည်းမပေါ်ပါဘူး M မှာလည်းမပေါ်ပါဘူးအဲ့တော့ဒါဒီစစ်ဆေးလို့မရတဲ့ level ပဲရှိနေတာကိုပြတာပါဒါကြောင့်မလို့ antibody test ဒီကျမတို့ဒီမှာဆိုလို့ရှိရင်လည်းယောဂရှိနေပြီမဲ့လည်း test တွေက negative ပြနေတတ်ပါတယ်။အစမို့ကျမတို့ကယောဂအတီးပြုတ်ဖို့အတွက်ဆိုရင် antibody test ကိုမသုံးပါဘူး။သူ test positive ဖြစ်တယ်ဆိုတာကယောဂဝင်ဘူးတယ်ခုခံအားရှိတယ်ဆိုတာကိုပဲပြတာတာဖြစ်ပါတယ်။အဲ့တော့ဒီ test ကိုစစ်ဆေးတဲ့အခါမှာလည်းသူကအချိန်ကလည်းလွယ်15မိနစ်လောက်ပဲကြာတယ်။ရိုးရှင်းလွယ်ကူတယ်၊သွေးလေးပဲဖောက်ရတယ်၊ကုန်ကျစရိတ်လည်းတက်တာတယ်ဆိုပေမဲ့တော့ယောဂအတီးပြုတ်တဲ့နေရာမှာသုံးလို့မရဘဲနဲ့ခုခံအားရှိတယ်ဆိုတဲ့ဟာပဲပြတာတိုင်းနဲ့ test တစ်ခုဖြစ်ကြောင်းပြောရင်းနဲ့ညီကုန်းချုပ်ပါလိမ့်ရှင်အခုလိုဒီစစ်ဆေးစမ်းသပ်မှုတွေနဲ့ပတ်သက်ပြီးတော့ရှင်းလင်းတင်ပြပေးတယ်ဒေါက်တာအင်းမြင့်စုကိုကျေးဇူးတင်ပါတယ်အဲ့တော့ဒီမှာစစ်ဆေးတဲ့နည်းတွေကိုပြန်ပြီးတော့သုံးသပ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကဒီတိကျမှန်ကန်မှုနဲ့စနစ်ကျမှုရဲ့ဒီယုံကြည်စိတ်ချရမှုရဲ့ဆိုတာအလွန်ရေးကြီးပါတယ်အခုလိုယောဂဖြစ်တဲ့အခါမှာနော်နိုင်ငံပေါင်းစုံကနေပြီးတော့ဒီလိုမျိုးစမ်းသပ်မှုပေါင်းစုံကိုအဲဈေးနှုန်းပေါင်းစုံတွေရောင်းကြတယ်ပေါ့နော်အဲတချို့သောစက်တီကတချို့သောစက်ပစ္စည်းတွေအဲစစ်ဆေးနည်းတွေဒီတိတ်ပြီးတော့တိကျမှုမရှိဘူးမှန်ကန်မှုအားနေတယ်နော်ဈေးနှုန်းတော့ချိုးတာချိုးတာမယ်အဲ့တော့ဒီလိုမျိုးစက်တီနဲ့မစစ်မိဖို့လိုပါတယ်ဒါကြောင့်လဲစောစောကအဲဆရာမနော်အဓိကထားပြီးတော့ပြောထားတဲ့အထက်မှာတိကျမှန်ကန်စနစ်ကျပြီးတော့ယုံကြည်စိတ်ချရတဲ့အဲစက်တွေကိုကျွန်တော်တို့ကမ္ဘာကျန်းမာရေးအဖွဲ့ပေါ့နော် WHO ကနေပြီးတော့အသိမှတ်ပြုထားတယ်ဒီစက်တွေပေါ်ကိုစံငိမ့်အဲညှုံငိမ့်တဲ့အညီကြိုက်ပြီးတဲ့ခါကျတော့မှကျွန်တော်တို့ကစံမီပြီးဆိုမှသုံးရတာဖြစ်ပါတယ်ဒါကြောင့်မလို့အခုပြင်ပမှလည်းနော်စစ်တဲ့စက်တွေမျိုးစုံရှိနေမယ်နီးမျိုးစုံရှိနေမယ်ဒါပေမဲ့လည်းစိတ်ချသေးကြတဲ့နီးနဲ့စစ်ဖို့လိုတယ်ဆိုတဲ့ဟာလေးကိုကျွန်တော်ဒီနေရာမှာအဓိကအဲတတိပေးချင်ပါတယ်အဲ့တော့ဒီလိုယောဂါကိုရှာဖွေတွေ့ရှိတဲ့အခါမှာယောဂါတော့တည်သွားပြီပေါ့နော်တည်သွားတဲ့အခါကျလို့ရှိရင်တချို့သောသူတွေကပိုးတွေ့တယ်တချို့သောသူတွေကပိုးမတွေ့အဲ့တော့ပိုးတွေ့တဲ့သူတွေဒီဆေးရုံတက်ရမယ်ဆေးရုံတက်ရမယ်ဆိုတာလဲဘာလို့လဲဆိုတော့ဒီလူတွေကိုဆေးရုံမှာထိန်းသိမ်းထားပြီးတော့သူများတွေကိုမပြတ်ပွားအောင်နော်ထိန်းသိမ်းထားတယ်တစ်ဆက်တည်းမှာကုသမှုပေးတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီဆေးရုံတင်တဲ့စနစ်နဲ့ဈေးုံစင်းတဲ့စနစ်အတွက်ကိုမူတွေချမှတ်ထားပါတယ်အဲ့တော့ကျွန်တော်တို့ဒီကျမရဲ့ဝင်ကြီးအဲအားကစားဝင်ကြီးဌာနကနေပြီးတော့ချမှတ်ထားတဲ့မူတွေပေါ့ဒီနေ့အဖြစ်တော့ admission နဲ့ discharge criteria လို့ခေါ်ပါတယ်အဲ့ဒါကြီးဆွေးနွေးဖို့အတွက်ဆရာမဒေါက်တီတီထွန်းကိုတင်ပြပေးဖို့ဖိတ်ခေါ်ပါတယ်လူလူနာတွေကို COVID-19 ကြံရ
လူနာအဖြစ်စေယုံတင်မလဲဆိုတဲ့စေယုံတင်မှုတတ်မှတ်ချက်တွေရေစေယုံတက်ပြီးဘယ်နည်းရကြလို့ရှိရင်စေယုံတင်အစင်းရမှာလဲဆိုတဲ့တတ်မှတ်ချက်တွေအကြောင်းကိုပြောရမှာဖြစ်ပါတယ်အဲ့တော့ကမ္ဘာပေါ်မှာ COVID-19 ရောဂါဆဖြစ်လာတာတစ်နှစ်ပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့ COVID-19 ဆဖြစ်တဲ့အချိန်နဲ့အခုကာလမှာရှိတဲ့အချိန်မှာတတ်မှတ်ထားတဲ့တတ်မှတ်ချက်တွေကပြောင်းလဲသွားပါပြီ။ဘာဖြစ်လို့လဲဆိုတော့ဒီပိုးအကြောင်းကိုသိလာတဲ့အချက်လက်တွေလည်းပိုများလာတယ်။နောက်တွေးရှိချက်တွေသုတေသနတွေနဲ့အညီလိုက်ပြီးတော့ပြောင်းလဲရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မဒီနေ့ပြောမယ့်အကြောင်းအရာတွေကတော့ကျွန်မရေးနေအားကစားဝင်ကြီးဌာနကနေပြီးတော့မှနောက်ဆုံးထုတ်ပြန်ထားတဲ့စေယုံတင်ခြင်းစေယုံတင်ခြင်းစင်ခြင်းတတ်မှတ်ချက်တွေအကြောင်းကိုပြောကြားသွားမှာဖြစ်ပါတယ်။အခုဆိုရင်လူနာတွေကစေယုံကိုရောက်လာပြီဆိုရင်အရင်ဆုံးကတော့အရေးပေါ်ဌာနကိုအရင်လာရတယ်ပေါ့နော်လာတဲ့အခါကျတော့အရေးပေါ်ဌာနမှာဘလို့လူနာတွေကတော့ပြင်ပလူနာအဖြစ်ကုသဖို့တင့်တော်တယ်ဘလို့လူနာတွေကတော့စေယုံတက်ရမယ်စေယုံတက်ရမယ်လူနာတွေထဲမှာမှဘလို့လူတွေကတော့ COVID-19 တန်တရားလူနာဖြစ်တယ်ဆိုတာကိုဆရာဝန်အနေနဲ့ကခွဲခြားရပါတယ်အဲ့တော့အဲ့လိုခွဲခြားတဲ့အခါမှာ COVID-19 တန်တရားလူနာ Person Under Investigation PUI လို့ခေါ်ပါတယ်အဲ့တော့ဒီ PUI လို့ဘယ်လိုလူတွေကိုတတ်မှတ်မလဲဆိုတော့ကျွန်မစောစောပြောခဲ့သလိုပေါ့နော်မြန်မာပြည်မှာ COVID-19 ပထမလှိုင်းဖြစ်တုန်းကတော့ PUI လို့တတ်မှတ်တဲ့အမျိုးအစားကစုစုပေါင်း3မျိုးရှိပါတယ် A B C ဆိုပြီးတော့3မျိုးရှိပါတယ်အဲ့မှာ A ဆိုတာကဘယ်လိုလူမျိုးတွေလဲဆိုတော့ COVID-19 ကူးစက်ပြန့်ပွားနေတဲ့နိုင်ငံတွေဒေသတွေကနေပြီးတော့မှပြန်လာတဲ့သူတွေပါအဲ့တော့ဒုတိယလှိုင်းမြန်မာပြည်မှာစဖြစ်တဲ့အချိန်မှာတော့မြန်မာပြည်အနှံပြားမှာဒီပိုးကပြန့်နှံ့နေပြီဖြစ်တဲ့အတွက်ကြောင့်မလို့ A ဆိုတဲ့အမျိုးအစားကမရှိတော့ပါဘူးဒါကြောင့်မလို့ကျွန်မတို့ကလူနာတွေကိုခွဲခြားတဲ့အခါကျရင်တန်တရားလူနာ B လား C လားဆိုတာကိုခွဲခြားရပါတယ်အဲ့တော့ B ဆိုတာကဘယ်လိုလူတွေလဲပေါ့နော်ရုတ်တရက်ဖြားပြီးတော့မှချောင်းဆိုးတဲ့လူတွေဒါမှမဟုတ်လို့ရှိရင်ဒီယောဂလက္ခဏာတွေအများကြီးရှိတယ်ပေါ့ဖြားမယ်ချောင်းဆိုးမယ်အာမရှိနွမ်းနေခေါင်းကိုင်မယ်ကြွက်သားနာလဲချောင်းနာနှာရည်ယိုတာတို့မောတာတို့ပြုတ်အန်တာတို့ဝမ်းလျှော့တာတို့သတိလစ်တာတို့ဒီလက္ခဏာတွေက3ခုသုံးမဟုတ်3ခုတည်းပိုတဲ့လက္ခဏာတွေကိုရုတ်တရက်ခံစားရသူတွေပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တခြားဘာအကြောင်းရင်းမှမရှိဘဲနဲ့လက်တလုံးအနှမ်းပြောက်သူတွေသို့မဟုတ်အရသာပြောက်သူတွေကိုကျမတို့ကတန်တရားလူနာအမျိုးအစား B ဖြစ်တတ်မှတ်မှာဖြစ်ပါတယ်အဲ့တော့ C ဖြစ်တတ်မှတ်မဲ့လူနာတွေကတော့ဘယ်လိုလူမျိုးတွေလဲဆိုတော့လွန်ခဲ့တဲ့ဆယ်ရက်အတွင်းမှာဖျားပြီးတော့မှရုပ်တရက်အသက်ရှူလမ်းကြောင်းပြင်းထန်ရောင်ရမ်းယောဂလက္ခဏာရှိတဲ့သူတွေပါအဲ့တော့အများပြည်သူတွေလည်းအခုဆိုရင်တော့တော်တော်ဘူးသူရရှိနေကြပါပြီရုပ်တရက်မောလာမယ်အသက်ရှူတွေညံလာမယ်နောက်တစ်ခုကတော့ဒီသွေးထဲမှာအောက်ဆီဂျင်တိုင်းတဲ့ကိရိယာလေးတွေအင်တော်တော်များများမှလည်းစောင့်ထားကြပြီပေါ့နော်အဲ့ကိရိယာလေးနဲ့တိုင်းလိုက်ရင်အောက်ဆီဂျင်ကျမယ်ဒါမှမဟုတ်သွေးပေါင်ခြင်းကျမယ်သို့မဟုတ်သတိမမှန်ဘူးဖြစ်မယ်ဒီလိုအချက်လက်တွေနဲ့ဖြစ်နေပြီဆိုလို့ရှိရင်တော့တို့ကိုတန်တရားလူနာ C ဖြစ်ကျမတို့ကသတ်မှတ်ပါတယ်အဲ့တော့ဒီ PUI အမျိုးအစား B တို့မဟုတ် C လူနာတွေကိုကျမတို့ကအခုလက်ရှိအနေထားအရဆိုရင်ဆေးရုံမှာတင်ပြီးတဲ့အခါကျတော့ COVID-19 ရှိမရှိကို test တွေစောစောအမတော်ရေးမြစ်စုပြောသွားတဲ့အတိုင်းပဲစစ်ဆေးပါတယ်စစ်ဆေးတဲ့အခါကျတော့ COVID-19 test က positive ဖြစ်သွားပြီဆိုရင်တော့ကျမတို့ကဒီ COVID-19 ကုသမှုတွေရည်ရွယ်ထားတဲ့ဆေးရုံနေနဲ့ဆေးကုသမှုစင်တာတွေကိုပို့ဆောင်ပြီးတော့မှကုသမှုပေးမှာဖြစ်ပါတယ်တကယ်လို့ negative ဖြစ်ခဲ့တယ်ဆိုရင်တော့တက်ဆိုင်ရာဆေးရုံနေမှာပဲရောဂါပြောက်ခင်းတည်တည်ကုသပေးမှာဖြစ်ပါတယ်အဲ့တော့လူနာတွေအနေနဲ့ကစေယုံတက်ရပြီဆိုရင်နောက်ထပ်အတိအကျဆုံးကတော့စေယုံမှာဗနည်းရနေရမှာလေဗနည်းရနေရင်စင်းဝင်ပြူမှာလေပေါ့နော်အဲ့တော့ဒီစေယုံစင်းဝင်ပြူကိုတတ်မှတ်ချက်တွေကလည်းကျွန်မစောစောပြောခဲ့သလိုပထမလှိုင်းနဲ့ဒုတိယလှိုင်းဖြစ်တဲ့အချိန်မှာတတ်မှတ်ချက်တွေကအချိန်နဲ့တပြေးညီပြောင်းလဲသွားခဲ့ပါပြီအခုနောက်ဆုံးကျွန်မရေးနဲ့အားကစားဝင်ကြီးဌာနကထုတ်ပြန်ထားချက်အရာဆိုလို့ရှိရင်တော့ PUI စောစောကျွန်မပြောခဲ့တဲ့ B အမျိုးအစားပေါ့နော်တာမန်တို့မို့အတင်းတင်ယောဂလက္ခဏာရှိတဲ့သူတွေဆိုရင်တော့ယောဂလက္ခဏာပြတဲ့ရက်ရာဆိုရင်ကိုတေချာတိမယ်ဥပမာဆိုရင်လွန်ခဲ့တဲ့ဗနရက်တုန်းကစပြီးတော့မှအနှမ်းပြောက်ခဲ့တယ်လွန်ခဲ့တဲ့ဗနရက်ကစပြီးဖျားခဲ့တယ်ဆိုတော့တေချာတိမယ်ဆိုရင်တော့ယောဂလက္ခဏာပြတဲ့ရက်ကနေစပြီးတော့မှ၁၀ရက်နဲ့ယောဂလက္ခဏာအလုံးပြောက်ကင်းပြီးတော့မှတရက်ကြာပြီဆိုရင်တော့ဆေးရုံကဆင်းခွင့်ရမှာဖြစ်ပါတယ်တကယ်လို့လူနာအနေနဲ့ကယောဂလက္ခဏာပြတဲ့ရက်ရာဆိုရင်ကိုတေချာမသိဘူးဆိုရင်တော့အတွင်းလူနာအနေနဲ့အနည်းဆုံး၁၁ရက်နေရမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့PUI category C ပေါ့နော်ပြင်းထန်တဲ့ယောဂလက္ခဏာရှိတဲ့သူတွေဆိုရင်တော့ယောဂလက္ခဏာပြတဲ့နေရာနေပြီးတော့မှ၁၀ရက်နဲ့ယောဂလက္ခဏာပြောက်ကင်းပြီးတော့၄ရက်အနည်းဆုံးဆေးရုံမှာရက်20နေရာမှာဖြစ်ပါတယ်တကယ်လို့ကိုယ်တိုင်ကတော့ယောဂလက္ခဏာတော့မရှိဘူးဒါပေမဲ့အကြောင်းအကျောင်းကြောင့် COVID-19 test ကိုစစ်ဆေးမိလို့ဓာခွဲအတည်ပြုလူနာအဖြစ်သတ်မှတ်ခံရတဲ့လူတွေဆိုရင်တော့ဓာခွဲနမူနာယူတဲ့ရက်ကနေစပြီးတော့မှ၁၀ရက်ပြည့်တဲ့နေ့မှာဆေးရုံကဆင်းခွင့်ရပြီးတော့မှအိမ်ကိုပြန်ခွင့်ရမှာဖြစ်ပါတယ်အဲ့တော့အိမ်ပြန်ပြီးတဲ့နောက်ပိုင်းမှာလေဒ
ဒီတခွဲတီပြူလူနာတွေအနေနဲ့တိကျစွာလိုင်းနာရမယ့်အချက်တွေဆိုပြီးတော့မှာကျမကြီးနဲ့အားကစားဝင်ကြီးဌာနထုတ်ပြန်ထားတာရှိပါတယ်အခုနောက်ဆုံးထုတ်ပြန်ချက်အရဆိုရင်မိမိရဲ့နေအိမ်မှာ stay home 9ရက်စတိုင်နေရာမှာဖြစ်ပါတယ်အဲ့တော့ဒီလိုခုနှစ်ရက်နေတဲ့ကာလအတော်အတွင်းမှာလည်း mask တည်းရမယ် ဆေးရမယ် ဒီလိုရှိရင်တဦးနဲ့တဦးခက်ခွာခွာနေပြီးနေရမယ်ဆိုတဲ့ new normal lifestyle တွေကိုလိုက်နာရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့ကျွန်မဒီပထမပိုင်းကိုဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ရှင် ဒေါက်တာသီသီထွန်းရှင်းလင်းပြောကြပြတာကျေးဇူးတင်ပါတယ်အခုဆိုနားထောင်နေသူတွေတည်းကနေပြီးတော့เนาะဟိုဆေးရုံကိုမိမိရဲ့မိတ်ဆွေမိမိရဲ့အမျိုးစသဖြင့်เนาะဒီလိုဆေးရုံတက်တဲ့အခါမှာဆေးရုံမှာဘယ်လောက်ကြာပြီးတော့အဲဆင်းလာကြတယ်ဒီဥစ္စာလေးတွေကိုလည်းဘယ်လိုမျိုးအချက်တွေကိုကြည့်ပြီးတဲ့အခါကျတော့ဆင်းဖို့တတ်မှတ်တယ်ဆိုတဲ့ဥစ္စာလေးတွေကိုအတိတ်သွားလောက်ပါပြီเนาะအဲ့တော့ ဒီလိုနဲ့လူနာတွေကဆေးရုံကိုတင်ကြတယ်ဆေးရုံတင်တဲ့အခါမှာဆေးရုံတင်ပြီးတဲ့အခါမှာကုသမှုခံယူတော့တချို့သောယောဂလက္ခဏာလုံးဝမပြတဲ့သူတွေရှိတယ်သူတို့ကြတော့ထူးခြားစွာကုသမှုမလိုတာရှိတယ်လို့ပြောကလက္ခဏာပြတဲ့သူတွေမှာလည်းကုသမှုအနည်းငယ်လိုတာရှိတယ်ပြင်းပြင်းထန်ထန်လိုတာရှိတယ်အဆင်စင်ရှိပါတယ်ဒါပေမဲ့ဒီကုသမှုတွေပြီးတဲ့အခါမှာကျွန်တော်တို့ကဒီတက်တေကနော်တေချာဟိုသူတေသနာလုပ်ငန်း
19 yoga ဆိုတာအသစ်ဆန်းဖြစ်နေတဲ့တို့ကြောင့်မလို့စတတ်ဆဲဖြစ်တယ်တချို့လဲသုတေသနာအဖြေတွေကိုစောင့်နေတယ်တချို့လဲမရေရသေးတယ်ဆိုတော့ကုထုံးတွေဖြစ်နေပါတယ်အဲ့ဒီကုထုံးတွေနဲ့ပတ်သက်ပြီးတော့လက်ရှိအနေထားမှာဘလို့ပေးနေတယ်ဆိုတဲ့ဥစ္စာကိုဆရာဟင်းရဆောင်အောင်ပြီးတော့ရှင်းလင်းပြပေးဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါကျေးဇူးထူးတင်ပါတယ်ဆရာကြီးအလုံးမဲမင်္ဂလာပါခင်ဗျအဲ့တော့ဒီပိုးကရှေ့မှာလဲကျွန်တော်တို့ပြောခဲ့တယ်လို့ပေါ့နော်ဝူဟန်တို့ကွမ်ဂျိုးတို့ကလာတယ်ဆိုတော့ကျွန်တော်ကနီချစ်တောက်မာတို့ဝါပူချစ်တောက်တို့အဲ့လိုမျိုးပြောကျင်ပါတယ်သို့တော်လဲပြိဿကြီးတရုတ်လိုဆက်ပြောရင်နားမလည်မှာကြောက်လို့ကျွန်တော်ဗမာလိုပဲဆက်လက်ပြီးတင်ပြခွင့်ပြုပါအဲ့တော့ဒီပိုးကိုကျွန်တော်တို့ဘလို့ကုကြသလဲပေါ့နော်ဒါကျွန်တော်တို့ covid ပိုးစားတွေ့တဲ့အချိန်မှာနော်ကျွန်တော်တို့တော်တော်ကြောက်ကြပါတယ်ဘလို့ကုရမှန်းလဲမသိကြဘူးပေါ့နော်ဒီပုံလေးမှာပြထားသလိုပါပဲဒီမှာလဲတကဘာလုံးတခါတည်းစံတင်လောက်တဲ့ဖြစ်ရက်ကလေးတခုရှိခဲ့ပါတယ်အဲ့ဒါကဒီပိုးကသူကဆက်ပြာကိုကြောက်တဲ့အခါကျတော့အမေရိကန်သမ္မတကြီးဒေါ်နယ်ထရမ့်ကသူကဒီကိုဗစ်ဖြစ်တဲ့လူတွေကိုတဲ့ဆက်ပြာကြီးတိုက်ကြည့်ရင်ကောင်းမလားမသိဘူးတဲ့ဒါမှမဟုတ်လေသူတို့ရဲ့ခန္ဓာကိုယ်တွေကိုတဲ့ဆက်ပြာကြီးထိုးထည့်လိုက်ရင်ကောင်းမလားမသိဘူးဆိုပြီးသူကကွန်ဂရက်စ်မှာသတင်းစာရှင်းလင်းပွဲမှာပြောတော့အားလုံးကသူ့ကိုအလွန်ထူးဆန်းတဲ့မျက်နှာနဲ့ကြည့်တာပေါ့နော်ဆိုတော့ဒီလိုအခြေအနေတွေကိုကျွန်တော်တို့ကဒါမနှစ်ကဒီလိုအချိန်လောက်ကနေစပြီးဖြတ်သန်းခဲ့ကြရာနေအခုဆိုတစ်နှစ်နီးပါးရှိပြီဖြစ်တော့ကျွန်တော်တို့တော်တော်လေးတော့သိလာပြီပေါ့လေအဲ့တော့ covid ကလေချောင်းရံသူခင်ဗျရှင်းအောင်ပြောရရင်နော်လေအဲ့တော့ထမင်းအသက်9ရက်ရေအသက်10မိနစ်လေအသက်ကတော့ခဏလေးပဲဆိုတော့ကျွန်တော်တို့ကဒီလေချောင်းရံသူကိုနှိမ်နင်းတဲ့အခါမှာအဓိကကတော့ oxygen မရှိလို့မဖြစ်ဘူးပေါ့နော်တချင်းစာသားလေးတိုင်းပဲကျွန်တော်တင်ပြခြင်းပါတယ်အဲနောက်တစ်ခုကတော့ဒါကျွန်တော်တို့အိမ်ကြီးချင်းနိုင်ငံမှာပါအဲ oxygen ဘလောက်အရေးကြီးတယ်ဘလို့ရရှူရတယ်ဆိုတာပေါ့နော်မင်းမရှိရင်ဖြစ်တယ်ဆိုတော့ဆေးဆိုတော့စာသားမဟုတ်ပါဘူးသူကတော့မင်းမရှိရင်မဖြစ်ပါဆိုတော့ဆေးကတော့အောက်ဆီဂျင်ပါပဲအောက်ဆီဂျင်ဒီအသက်ဒီအောက်ဆီဂျင်ပါလို့ပဲကျွန်တော်တို့ကမှတ်ယူရမှာပေါ့နော်အဲ့တော့အောက်ဆီဂျင်ကတော့ဟုတ်ပါပြီဒါနံပါတ်1အသက်ဓာတ်ပေါ့နော်တခြားဆေးတွေရောရှိသေးလားကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာတော့ဒီတစ်နှစ်အတွင်းမှာတည်လာတာကကော်တီဇုန်ဆေးများလို့ကျွန်တော်တို့ခေါ်တဲ့ဟိုက်ဒရိုကော်တီဇုန်ဒက်ဆာမီသီဇုန်အစွမ်းအလွန်ထွက်ပါတယ်သူကဆေးရုံမှာရှိတဲ့အချိန်လေးဆိုးတဲ့လူနာတွေအတွက်ပဲအဓိကပေးရတာပါဆရာဝန်ကြီးကြပ်မှုလိုအပ်တဲ့အတွက်ဆေးရုံမှာပဲကျွန်တော်တို့ပေးရပါတယ်တစ်ဖက်ကလည်းဘေးထွက်ဆိုးကျိုးတွေများစွာရှိတယ်ဆိုတာလည်းပြည်သူလူထုတွေနဲ့ကျွန်တော်တို့ကဒီဆေးနဲ့ပတ်သက်ပြီးတော့သိစေချင်ပါတယ်ခင်ဗျနောက်ဆေးတစ်မျိုးကတော့နာမည်ကျော် Remdesivir လို့ခေါ်တယ်အဲကျွန်တော်တို့မှတ်မိအောင် Remdi လို့ပဲကျွန်တော်တို့ဆက်ပြောကြတာပေါ့နော် American သမ္မတကြီးဖြစ်တော့သူထိုးတယ်ဆိုတဲ့ဆေးပေါ့အဲ့တော့ဒီ Remdi ဆိုတာဘာလဲနော်ဒီပိုးထဲမှာရှိတဲ့ဗီဇကိုသူကတားပေးနိုင်တဲ့တတိရှိတယ်ဆိုပြီးစတွေ့တာပေါ့နော်တကယ်တမ်းတော့ဒီယောဂအတွက်မဟုတ်ဘူးတခြား virus တစ်ခုအတွက်ထွင်ထားတဲ့ဆေးပါဒါပေမဲ့ဒီယောဂမှာတုံးကြည့်ရင်များကောင်းမလားဆိုပြီးစမ်းကြည့်ကြတာပေါ့လေစမ်းကြည့်လိုက်တော့ဒါ American မှာသူတို့စမ်းထားတာပေါ့နော်ကနဦးစမ်းသပ်မှုများအရတော့၄ရက်စောပြီးလူနာပြန်ကောင်းတယ်ဆိုတဲ့အဖြေလေးထွက်တယ်ပေါ့နော်အဲ့ဒီခါကျတော့ American လူနိုင်ငံမျိုးမှာလူနာတွေကို၄ရက်ဆေးရုံမှာဆက်တင်ထားရတဲ့ဇယိတ်စကားနဲ့ဒီဆေးအတွက်ကုန်ကြတဲ့ဇယိတ်နဲ့ရှင်လိုက်တဲ့အခါမှာတော့
ဒီစေးထိုးလိုက်ရင်ကုန်ကြတဲ့ဈေးကအများကြီးတက်တာတယ်ပေါ့လေဒါကြောင့်မို့လို့အမေရိကန်မှာသူတို့ကြဲကြဲပြန့်ပြန့်တုံးခဲ့ကြတယ်ပေါ့ဒါပေမဲ့ဈေးကအလွန်ဈေးကြီးပါတယ်နောက်တစ်ခုကအလွယ်တကူရဖို့လေမဖြစ်နိုင်ဘူးပေါ့နော်အထူးသဖြင့်တော့ကျွန်တော်တို့လို့ ဖြေရတော့ဒီဆေးတည်တဲ့ယောဂဝေဒနာခံစားရတဲ့ရက်ကိုလည်းမထူးစေပါဘူးတဲ့ဥပမာအပြင်ဆယ်ရက်ခံရမယ်ဆိုရင်ဒီဆေးပေးပေးမပေးပေးဆယ်ရက်ပဲပေါ့နော်ရက်စောပြီးကောင်းစေတယ်ဆိုတာလည်းမဟုတ်ပါဘူးတဲ့ဥပမာအပြင်ဆယ်ရက်ဖြစ်မယ်ရှစ်ရက်လောက်မှပြန်ကောင်းမယ်သို့မဟုတ်၆ရက်လောက်မှပြန်ကောင်းနိုင်တယ်ဒီလိုလည်းမဟုတ်ဘူးလို့သူကပြောပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အကြော
PP piang lemu mesti ulu dah kebaca mai puega. Nauso update ba terus topian hari. Jenya je jenolu website di mana si barek mea. Elo pido lulu ni ne soyan jangja mesti zizen mau. Di se matong alu terkuku pido hari suramio. Amie mama gu jenolu sebu barek. Dah jamulu dahliu tempia thajen pi barek. Ero di mana lagi lu sih? Jenolu di COVID kita luna ma sen tungsen si barek. Tapi sura sen oksigen salu re sen ICU re yau dua re sen suvi sen tungsen si. Di mana remdi yaro? Eri sen tungsen longgu kukama. Tunggu dua ku sendiri macam di ibu, no, tu di tu dengan asanda macam ya, ya lalu lala apa sih macam tu dibawa. Siapa biogel kodizon siapa garo non severe lu korre, tama siapa ram tunggu, tu dole oksigen salu bi, ICU le teh abi sura cini lima sura, di segu, tu roh itu ni caca jono lu pelu sih, joshi le sura li tua lama. Ada amu lu evidence based medicine lu korre, sedih pun punya ya saya, cale boh piu, kuda amu amie yaro. Di remdi sura segu standard treatment lu korai sampiu kuda sih pi tama pu dua karo so ni dire jenolu sebiro dah tu bila na yalah dia pihiru saungji awu ma pi barai pi tu luru ni soye mu mesiba ni di sini matu awu le dah lehu jenol tempia jemar. Ero jenol kodi zon ni remdi ya biro dah soye nauta si di lah. Tukabala awu ma si de sebi nyasin ni ni mana jawab jenolu ni cuaca ni jawab covid ni piang betul naik mono. Jenolu ye ini je naik ni pi de thine le jenolu tungji lau sunui barai. Terus sih mah, jenolor tahun ni deh remdi itu, na tu je jiku tahun tu, dari itu rumah tahun kumya. Terus alat cahsi temu desaan itu senyar ibu, jepang malay senyar ibu, no. Semua orang santan ni je semabe, si ni badi deh, lau lau la la, tapi ni je aku ya lau deh si dia ro jenolor sah ni je babe. Ero jenolor kuku kube, aku ya mah si bare, si dia ro laro lame santan se semabe. Si ni dia lewo, no. Raja mulu makusa awal ni jenya si deba bawa, makusa awal master bawa, lesi bawa, cawpi ikuama ni bawa lu pujen mare. Nauduku baru cenderu ye kugan swan abo, no. Kugan swan a kau ni bu lu yeji bare dioga aga kugan swan a nere luri ma dika duka pira dabo, no. Ero kugan swan kau awal le macam macam si me kahwe si tu me cenderu dah macam ni cenderu ya me sila mata bu stress di sepi zimuri ani keng awal ni me teniu licing ame ni nselau lu me senai ay me Tentian nyata re sah tau jenolu sabi bu lubar re. Eri mah jenolu ye cai di lara bo, no? Tentian nyata do sah tau de mah jenolu re. Jatuh view sah jare di yoga apa sih sama? Yang me social media re mah jatuh view sah kagui re. Tapi me tipe nija apa sih yaro? Jatuh view sah lu do makagui naik musu re apa sih we cobar re. Dalir di sini je mah re. Tony Ruzwabe tama ya senwe makagui naik mau. Jen piayi ngayukau makagui naik mau. Nampak baru cuma ini wujud tanah website baru, cuma ia pionye pionbare. Kau ini pionye tu ni tu jawab. Dari tahun lalu le COVID ka pion mampu bau. Dari kuda naik musurau pionbare. Nampak baru cenderu cai bono. Yang muka lulu ni, kota yang ada yang aboli. Kebaca cuma ini pun itu tu ruah mejar. No, di pun ada cenderu dari tahun yang kagwe ni le pionyo pionai dala, kagwe naik dala suro. WHO alai kebajikan mah ipo alai pi syabare, matau jawane, ya magaro pi, magaro ini mah ulu dulu piobare. Ero nautku si laraga vitamin C lo, vitamin D lo, zinc lo, bano. Di sini ya ro cenderu sao sapiri re ma, tu di tena re ma, lila lai lu sieno. Kugan swan au kongzi re, well being lo kongzi re, no di sini tau lu sien, no yang ni kongzi re, tejuah zi re. Tapi me kuta mu pi nero, pi jem ho bu surali le ti zi jemare.
Ero, vitamin C ni leh cenderu aku lunari ku ni leh kama. Tapi curi soye, tamma dahre senyi sen non tegu jauh biro lonjong tau tau ni dahre leh tuir leh, no. Tensil lombi surali si barre. Ero vitamin C yo ten ten biar dahre. Nizin tau tau ya me pemana lau tau ni leh soye cenderu tu lomlau biro di ni ama ten biar je mare. Nauku aro vitamin D bo dahle lon tau tuir leh ma pawarre. Tutu itu na yalla di yaro vitamin D chote re luri bo, no. Eri lo luri yaro tino Miahbare, dalam mulu vitamin D, cote re luri maro, di seyo tau mesuhe, ten do bare. Kalau pemabi macam orang setan ni lalu utara si bare. Vitamin D pemabi ya luri ya, toro miah miah ne ni re, sura yalla kli re, si re sura vitamin D lu ayen lo, cenderu tau mesuhe, kugan soya li telam abe, si bare. Kalau di tenet we ma, kudamu bai ne pada biro, ko sabiayi sare zalangani, cote timi larari ro, miahi bo, no. Dari mana le, cenderu ada hariu kunalu bo no. Tapi ni jah mahu deh hariu, yo ma mabiro, lalu sebeda nilai me soye, cenderu a covid kusai kaya mabe, sih bare. Ero cenderu masilu a covid garo cenderu nama ni ni na na si ni re suraliu, tiri biji mare. Nauku aro si matem biagere di sepinya, setik pan pinya ya saya, tau hariu cenderu a tiri jaja laina sangya jabu. Lubar eh, daro pihon ten dore, daro pihon ten doh gua, no. Kalau di mana pung leh, ujung no, mami yang piar harawa. Dah alung dire, ngemi mau ye, mahabandula wa, tu ga lontar ti si bar eh. Tapi mele, tapi pembi nyau, tapi yongji bisiu. Hobega English sistema, yang aswan tade miao di si de, selain pihon lain lu sih, milau mitera de, dahu tu mami yong ne kajaroh, di bekan ni bilo dahi tu wen wen eh, no, china caw la, lude kama. Hobega tong su bi chate lai da, ong ne kue tua doar. No, bahagian dulu lah tu, bahagian itu ada orang mesti buat, no. Biro ini apa? Tunggane lebih tinggi luar. Sulur aga tipen pinjaya saya, atau tarik bu. Cenoru pi dulu rumah ni ne, lina tapi lain asal ya jauh luar. Kuci ni re ma, si pinjaya si mian le pagi mesuhi. Di si tipen pinjaya saya, atau tarik aku, alu lain asal ya pi jauh. Cenoru di ni ane biro request luar. Cenoru perma bayu di ni ama kita yang nak guna juga. Jesus demare. Saya hanya zaman Yesus zaman eh, jenaruh dunia maro, no, two highlight lewat awal usaha, jenaruh evidence based medicine sebiro, no, di tu di tenariu, cikane si pinjam, jenaruh mami wadi le, jenaruh nontongku asisse bayi naga sah biro, tu di tenariu, sambil te, tu di tenariu, cikane kutongi di ludaari tu, bikine, no, biang kene. Tajam mulu jenaruh ahilu evidence based medicine itu, doa mesure painiu highlight lu bidwa reusa, doa me tamusi barai dua jenis itu mana, aro sesuatu saya orang jodoh ga pion doa re kusen bong kusen niri pono, kusen bong kusen niri ma jenaruh ari sekarang pion re kama ledu de ma mau niri droplets ledu ne, no ledu de ma si niri di tim ari mau niri soye. Tepati orang kedua lepo. Anak aku kagwer ni ni musti tajar. Duit itu memang musti museum tiwawi. Jitenye loan surole must pounds mono. Mimi cote musko, si cure musko, si jire musko. Nengam pounds orang wen ne musko. Atau yang pounds orang suro. Ari musti aku siapa ni ni siapa biro. Belum must mewa pun belum cuci le. Belum must mewa tetenye sura payni aku. Sunu pi bodoh. Saya orang jadi upai kobar. Okay, jadi apa sih? Di alam mengelawa, jono seni dua malu kubi yoga boleh nak kongsi ajar mereka siapa? Kubi yoga apa pola ni? Kamaro, kita aje dulu, dulu nengen ni mak, tadi sulur ni, dulu nengen ni malu, dulu sum tau sulur siapa? Kalau ni aku di cari lagi lagi ni kerja do, mas. Tetapi nengen ni, tetamnya ni nengen ni mah, ding sulah bener. Mas, tetapi ni nengen ni mah, ro teror sulah ro, tu ya bay. Tapi, alu tu lagi ni nabi mah, jenaruh nak kongsi boleh. Max dia teror lihku be kisah lagi bi cipar. Khususnya, alung le, macam ni ya, tiang pelak ke ane. So, nak kongsi ya, mewujud cipar ni di identify lo kor eh, nak kongsi ya sa di, wena lo dah nak kongsi mewujud sa le, mewujud be si jabar. Di kalangan nol eh, anda file lumiu, mask eh, loga bomo yang sebo, bomo tua sebo, macam ni. Di masa kongsong, nezong, orang tua nezong pisir eh, N95 lo max, tu nih mewah dua, KN95 kalah, ladu bawa.
ไอ้นักงานซีรีส์ชิบาร์เดี๋ยวมาโรมันจะช่วยบัฟที่บาร์เลยนักงานซีบาร์เลยตัวเราปูมวยดาวไปได้หรอมันถ้าถ้ามันได้ด้วยสูสีอ่ะไอ้ลูกลูกทายไอ้มัสติวเราจะนัวเราอามาบีบเอาเราสาธิกมัสลูกคอเรคุ้ยสุคุ้ยสิกันตรงนักงานซีรีส์ตัวเราเลยปูมวยถ้วยแต่เด็กตอนไหนนั่นชิบาร์เออตัวเราเราตัดสินในเนื้อสาโรเลลโอ้ยนักงานซีบ่เนาะแต่เรื่องเลยยังพอบอกได้แม็กซ์ที่เย่ต้องมุ่งตัวเราดูส่วนที่เดือดลุ่มสบายไอ้ตัวที่เบลูแม็กซ์เป็นซีซีดีฮ่องกงอ่ะโปรเฟสซาร์บาบิโอเลสโอนักงานซีซีเลยดีกว่าอยู่ในจักรบูมเองบูเดซายโนกูด้วยจีเบมูบูมาพิมพ์บูตุ้มยาด้วยเลยป่าเลยลุ่มสบายเอ้เบดีมาส่วนกองโน้ตเปียวว่าไหมอันนั้นไฟนักงานซีกูจะเป็นก้าตุ้ดีดีดีสันต์ทาราชิบายไอ้เราดีมาบาดด้วยเลยสิว่าไอ้ลูกนักงานสิทธิ์ทายน้องมาปูก้ามากู้ลงว่าอามาแข่งลูกไม่เอาบุลูสบายเลยแต่พี่ตัวบลูลูกลูกทายเลยสิว่าดีปูว่าตาดีรอดีปูไม่เหงาหน้าข้างซีซีเมื่อสิว่าเลี้ยงสิลูกยามาไม่ตัวว่าดีปูเย่เอจวยสาตาดีลูกน่ะตาบุกเข้าไปไอ้ตัวบลูนี่เนี่ยตาอะไรสิว่าหน้าข้างซีดีลูกลูกทายก้าจันทร์รู้ที่นั่นลูสกาลูมิวยี่รู้สิชาร์สกาลูดีมาสูยินลงสกาลูมิวเชนสกาลูมิวตารามุเพนเป็นกูมีลูมิวตัวแพนทาราพี่ไปเวลาเกิดปูปาร์เอมงเนียวเป็นกูมีลูมิวตาร์เอตารามาทัดตาทาราพี่ไปตาร์โอนักงานสีรีบลูลูเลยสุราพี่อะไรถ้าจะวันนักงานสีกว่าก็ลูเลยทัดเทนเซนนัทต้องได้ลูทาร์โอปูบิโอก้าวมันอ่ะพี่ไปไอ้เนาะมาสก้ามิวส่งสิบาร์ดิลูมิวบีบีอาลูกคอเร่ทูลูกทาร์เร่จำไม่ไหวนะตรงนั้นนักข่าวซีอาสาวันนักข่าวซีที่มิวมิวรอสิบาร์ไอ้มาจันทร์รู้เจมบีเจน่ากันรอดิลูมิวอันนั้นดิไฟดูบีบีอาลูกลูมิวหามิวรอจำไม่ไหวนะนี่เป็นตรงที่มีรอดิวันนักข่าวซีเรียรอบีดูลูรูรีดูมาสู้วันเดนเนลูสิบาร์บาลูเลสอ่ะด้านไหนเนี่ยมองก้าจารอยันดีเลยมองดีก็รออันนี้ไฟก็ 95% เราที่ตานี่นะบ่เล่นละมองดีดีวันนักข่าวซีก็รอตัวจีเลยมองดีปุตานี่มาเลยตัวจีเลยมองตานี่เลยลูกชิดเลยลูกสุนี่มาเลยบาลสอมองจีเลยเทมาบาร์เบัวมีอะไรเลยไอ้ตัวดีมองดีตาเจ้าเพี้ยนเลยกูสิเลยมาลาตุสิเลยไม่ยากบ่เนาะทุกที่เพี้ยนเราก้าทาร์เลยอันนี้เดียเนื้อตรงเนาะจูสีอะพี่ไปเนาะก้าทาร์เราเนาะเล่นเนี่ยไม่ทีมีบุแต่นี่ตอนนายอยู่จริงๆเสียเราที่มีนี่แหละการยันเอาลาลุมยาเลยขาดจ้ารอยันนายเทมาชีเดต้อนเนี่ยดูเลยอีซีดูริเซดาลูกคนเราเป่าคลีดูบัวไม่ยาวต่อละพี่ไปนัดคู่อาจารย์เราเอาเงินอ๋อถ้าก็ด้านไหนนารอที่เป็กจะไม่เอาเงินนี่ตรงเนี่ยนักข่าวซีอาบูรอด้านไหนมาลูกเชก้าพิจารณาก็ดีนักข่าวซีดีจะพูดว่านิสเน่จานเนี่ยปูเนี่ยมันกันบูลูร่าพี่ไปนักงานสิ่งปูกลางลิลิจับผู้ปูเขลิลิปูวิโรเนียเขลิลิพี่ไปนักงานสิ่งงานอันนี้ไฟเดือดทารุษเองขณะนี้เวเดชัวมองอะไรด้วยจ้าจ้ามันจะไหนนาเรื่อยสิไปถ้าวันนี้ดีเลล่าทารีมาจากเงียทุเตตุเตตนาบิจเจตคู่ยาส่วนเนาะดีคุ้มสิ่งนั้นนักงานสิ่งอันนี้ไฟหายกเอากำเนิดมาตุดูเวลุรองพี่ไปถ้าเพียงบ้ายี่จีอะไรนักข่าวสิก้าวหน้าตรงนั้นเนี่ยตรงนั้นก้าวหน้าบ่ก้าวซ้ายตรงนู้นบุก้าวไปไหนนะมุ่งเพื่อนเนี่ยสนิทจ้าตรงมาไปก้าวไปไหนนะพี่ไปแต่เจ้าสนิทจ้าตรงจะพูดเลยรู้ไปสนิทจ้าแต่ถ้าเลยดีมานักข่าวสิมาส่วนยังตั้งมาปีตาละยองชีเร่เบกุบีมาท่ายองพี่เร่เบกพี่ยองกุบีมาท่าพี่ลูกเองอ่ะพอมาชีเร่ตั้งทุจังเลยก็นักข่าวกวดีพี่บีก็ตอนนี้พี่บีก็ยังฮามันนี่เว้ยเนี่ยไอ้ยาเลมอนลาวพี่บีก็พี่ไปพี่ลูกเองนามาแต่นายมาเชยน้องมิซิวลงอังสวยพงอะไรเนี่ยมันบีเดียวอบวานี่บีก็ยันนามากวดีกันเนี่ยเอาหากว่าไม่ใช่เอาลีลงเนี่ยเอาพี่บีหามาพี่ไปพี่รู้สิเลสเซียมาพี่ไปพี่เชียวจู่ว่าไปกันมีก็สนิทจะส่งเบียร์มาพี่ไปดีลูสิเนี่ยมาบาลูสิเนาะเปล่าเก่าเนี่ยนักข่าวซีเวซีซีซีนักข่าวซีโตเนี่ยโยกากูมาพี่ไปถ้าเจ้านักข่าวซีอะต้องได้สี่ลูกไปต้องมาต้องได้เบียพิบถ้าพิบไปแต่สนิทจะต้องบูสูรากาดีนะข้าวซีโอจะกาบย่อเรื่องเช่นเช่นสูเรื่องเช่นน่าช่องสูเรื่องเช่นอะไรเช่นนี้มาทุเด็ดรีเซมูนิวกาเกบุซีอาสูรนั่น
นักข่าวบริษัทก็ลงนี้มาพิมพ์มาบ้างบริษัทเป็นลงแล้วนักข่าวจ้างเงินลูกเชียงเลยที่อันนี้วิโก้โมนีทัวร์เดดามโมนีเวน่าพิมพ์ไปดีลูมิวเนี่ยนามานักข่าวจีนเนี่ยลุ่นนี้เนี่ยอะไรอ่ะมันเกี่ยวกับว่ากูไหนมาเลยดีลูมิวนักข่าวจีนอุ้มต้องได้ไหมเนี่ยเสด็จจะกงลูมิหน้านักข่าวบริษัทก็อุ้มมีอ๋อที่ชาสีเดน่าพิมพ์ไปดีลูนักข่าวจีนต้องเงียบพิมพ์ไปลูกจูสิมาเลยสูรุ่ยเชียง ขั้นแรกปุ๊บสิเวเนลักษณะมิชิเอลูรีตัวเราไม่มีอะไรลักษณะมิชิบ่ลักษณะมิชิเราปุ๊บสิเวเนลูกางโง่เนี่ยเอาสลงได้มาในข้างซีตัดมาทายเนาะยกหางกูไหนก่อนแต่อาไม่เอาตัวยาไปลูกางอ่ะในข้างซีตัดทายลูกเชนเนาะยกหางกูไหนก่อนตัวเราไม่ได้ไปแต่วันนี้ปุ๊บสิเรื่องลูกในข้างซีตัดทายยกหางกูไหนก่อนตัวเราลีเนล่าเราตัวยาไป เนื้อตรงนั้นเนี่ยเอาสลงนักข่าวจีตัดทาร์ับพี่ไปแต่เจ้าดีนักข่าวจีตัดเชียงหาคู่กูกาวเกลี่ยเปลี่ยนตัวเบาเลยกูนี่ยาเยอะไปแต่เปลี่ยนเลยนักข่าวจีตัดทาร์ลูเชียงเลยลาเปลี่ยนใจเลยตัดตาไปลาเปลี่ยนเจ้ามันรู้เราบ่พงทาร์เราตัวข้อเรื่องรู้เลยนี่เราบ่เวอะไรตัดทายข้อมันเลยไม่ดีนักข่าวทอเรื่องรู้เลยนักข่าวทอมันไม่ดีเอากาวเกลี่ยไปทาร์ับพี่เด็ดเลยนักข่าวจีตัดเชียงหายกอสิบ่าลาจีมาสูเร จะเอาไปเนี่ยจะเนาะไปเลยส่งตะกุนไปวะที่ดูจะมาเลยเสียงจะดูเจ้าจุดจะมาเลยเนาะนักข่าวจีก้าวจูรีป่ะเนาะก้าวจูรีเต็มยาตัวอะไรเนี่ยมาสุดๆไปเอาตัวล่ามันเปียร์อะไรรู้เนาะเอามาตัวมีอะไรมีอะไรมีอะไรรู้สุดเลยแต่เช็คลีร์อะไรเนาะอาตาลีโน้ตว่าไปไหมแล้วมันได้จะก้าวมาเลยแล้วจะเนาะดีมาสที่ตัดเด็กกี่สาดีดูดีตัวมีอะไรตัวนี้จะเลยได้ไปไหม ที่ยาวตัดผู้ไปดูบาร์เลยน้าอุ้ยใช้ทาราโรมีอากูชาทาราโรที่เอาเนี่ยที่เอาเพลย์บิทเอาหน้าโรเนาะทำอยู่เรื่อยๆมาพิจารณาเอาแล้วจันทร์เราอาจจะเก็ตตัดลูกเสียงเก็ตจูสีบาร์ที่นักข่าวจีรีกูมาสติตัดท่าจีนอาพิ้นแต่ชาดอแต่ชุลัยยังไม่ใส่ยาโยกันที่ตัวเราไม่มีอากูดีเน็ตไม่มายาบ้าตัวเราด้วยบาร์เลยวันนี้ว่ามาเลยตัวเสียจีเรียกมาแต่ชาดอ แต่ชุดเลี้ยงเอาบ่เนาะที่ไม่ได้ยังกูเรียกยอกันเลยฮะที่มาสเตอร์เดลี่ท่าจะหมดตัวเราไม่มีอะไรย่อต่อเราด้วยอ่ะวะที่ได้ไหมจันทร์เราโควิด-19โอ้เนาะโอ้นายเอากูตาเรียกมาเลยเนาะกาวเวเรนี่มาดิวซาดิเอลงยี่บาร์เรียจังโอ้ไฮไลท์เราไปเราเพียวๆตัวเราทุกเวทีสุดจะมาเลยแล้วจันทร์เราเนาะกองสินิทคู่ตัวดูดิเฮ้ภาษาพิมาอาลงตีนี่เลยคิวคิวคิวสุดเลยฮาริปอ่ะเนาะ คิวขนาดไหนอ่ะพี่คิวเร่อแล้วจันทร์เราดีดูนาเดียวก็โยกับปูตุยเร่เข้ามาตัวที่ต่างคุยชาท่าจังหวะไอโซเลชันโลกเข้ามาเลยทั้งพี่แม่ไอ้โยกับเวรันเดนเนี่ยที่ตุยปีรอตุ้มยาเนาะอุศบีรอกูไหนเนี่ยทั้งพี่แม่ไม่เสียดีวูไอ้ลูมิโอทาร์ยาที่จะคุยชาทาร์ยาสาวก่อนดิ้งโลกเข้ามาดีคิวเนี่ยปัตตาบีรอเลยยังไม่เล่าจะจานี้มาเลยบลูนี้มาเลยบาริไลน์น้ามาเลยสุริฮารียาที่บูรูเร่อแล้ว อะไรเนี่ยปัตตาบีเจ้าเสียโมนายนี่บีโร่กวนดิ้งจ้างงูเสียงแบบปีบ่าวโอเคปะฉันเอากูทุเรียบายนี่เนี่ยจูเวเนสุราเนี่ยสุเรจ้าวฉันเอาเสร็จสุนิบยาจริงนะเอากูตะเคียนตะขาลงมาเราจูเวเนสุราสลงอ่ะแต่กูจ้าวนารีเนี่ยตัวเรียมีบารีจามาไม่ได้ยี่ปันซาบ่าวพอเจ้าเลยสอดทุเรียนเนี่ย แต่ก็ดูสามวันพี่วิ่งด้วยอาจจะมาตาลีตมิลี่จูเวเนตอสอาอาลุงอาจจะกดเดมาสูงยันนี่พี่กูนะพอเราสอบพี่ด้วยตัวบัวมาเลยพี่เอสีควอลฟายพี่ควอลฟายสูบอยู่จูสุดสั่งว่ามาดันท่าเลยสั่งพี่ด้วยแต่แม่นับไปเจอจูอาพี่เนี่ยโอ้โหติดต่อแต่ในที่เต็มยุคตัวอยู่โควิดพี่เด็กขามาที่จูสุดสั่งว่าเปลี่ยนโปรอะไรขาดจ้าดูเรียจูเวนวีสูบอยู่ตลอดเลยบ้าคอมเนี่ยจ้ะยังเหลือคนอยู่สยามฮู้ดู จูเวียนไปหาตัวบาบีสูบอยู่ไปพี่ล่ะจ้าอันนี้ปัจจุบันไล่นัวสูบจริงจูเวน่าจะรู้นักเสด็จเวียนมาเวียนเราไอ้มาเขาเลยนักเสด็จเราดูเขาเลยพี่ยี่บีวันนี้อะไรเลยสิดูช่วยเจ้าเลยนักเสด็จมาจูสันดารีมาซาตาวกังงูนี่ซาโรตบ่เจ้าอยู่เลยสิเลยเออโนจูอาใจเดียวอยู่เลยสิดูมันใจเดียวอยู่เลยสิบาร์ทำไมเลยจะรู้ว่ากูน่าเสียดีเต็มปากเลยดูไปตุ้ดเต็มนาฬิกาจูเย่ใครที่เรียนเลย มีเรื่องเปลี่ยนเลยหลับไปเลยแล้วจันทร์รู้กูจะไม่เนี่ยก็จะวุ่นวิธานานี่เบี้ยวคนนี้สนละนักท่องเนี่ยเสียเยอะส่วนเนี่ยเราทุบอย่างเนี่ยจูเนี่ยปัตตเดจันทร์รู้ใครที่เรียนดูกูจันทร์รู้ว่า
နောက်ဆုံး criteria တခုကျွန်တော်ရှင်းပြပါမယ်ဒီမှာတော့ပရမနှစ်ပိုင်းပါပါတယ်ပရမတစ်ခုကတော့ဟိုဓာခွဲအတီးပြုလူနာနဲ့အနီးကပ်နေတဲ့အုပ်စုပေါ့နော်အဲ့ဒါကိုကျွန်တော်တို့စေပညာစကားရ primary contact လို့ခေါ်ပါတယ်ဒုတိယအုပ်စုကတော့ပြည်ပနိုင်ငံတွေကနေပြီးတော့ကုန်းလန်းရေလန်းလေချောင်းဖြစ်ပြန်လာတဲ့လူတွေဆိုပြီးကျွန်တော်နှစ်ပိုင်းခွဲပါတယ်အဲ့ကျွန်တော်ပရမဆုံးဘာလို့ကြွဆွေးနွေးခြင်းလဲဆိုတော့ covid အတီးပြုလူနာနဲ့အနီးကပ်ထိတွေ့နေရတဲ့ primary contact တွေဟာကျွန်တော်ကကျူဝင်ရပါတယ်ကျူဝင်ပြီးတော့သူတို့က3ရက်မြောက်တဲ့နေမှာဆိုလို့ရှိရင်ကျွန်တော်တို့အခုကမှတော့ဆရာမကြီးဒေါ်အေးမစုပြောပြလို့ပဲ rdt test နဲ့ကျွန်တော်တို့ကစစ်ပါတယ်အဲ့တော့ rdt test နဲ့စစ်လိုက်လို့ positive ထွက်ပြီဆိုတော့ကျွန်တော်တို့ကသူ့ကိုအတီးပြုလူနာဖြစ်သတ်မှတ်ပြီးတော့သက်ဆိုင်ရာဆေးရုံသို့မဟုတ် covid ကုသရေးစင်တာတို့ကျွန်တော်ကလွှဲပြောင်းပြီးတော့ကုသပါတယ်ကဲတကယ်လို့များကျွန်တော်3ရက်မှာစစ်တဲ့ test က rdt test က negative ဖြစ်လို့ရှိရင်9ရက်မြောက်တဲ့နေ့မှာတခါထပ်ပြီးတော့ rdt test ကိုပြန်လုပ်ပါတယ်ပြန်လုပ်လို့အဲ့ဒီမှာလည်းသုံးဆန်တိုင်းပဲကျွန်တော် positive ဖြစ်ခဲ့တော့အတီးပြုလူနာဖြစ်သတ်မှတ်ပြီးတော့သတ်မှတ်ထားတဲ့ဆေးရုံသို့မဟုတ် covid ကုသရေးစင်တာတွေကိုကျွန်တော်ကလွှဲပြောင်းကုသပါတယ်အဲ့တော့ဒုတိယနမူနာမှာကျွန်တော်9ရက်ပြည့်တဲ့အချိန်မှာ negative ဖြစ်ခဲ့လို့ရှိရင်တော့သူ့ကိုကျွန်တော်တို့က facility quarantine လို့ခေါ်တယ်အတွာလာကန့်တတ်ထားတဲ့လူတွေတတ်မှတ်ထားတဲ့အဲဒီကွာရန်တီးမှာ9ရက်ပြည့်တဲ့ဒီနေရပါတယ်အဲ့တော့နေရပြီးတော့သူကနောက်ထပ်အိမ်ကိုပြန်ရပါတယ်အိမ်ပြန်ပြီးအိမ်မှာ9ရက်ထပ်နေရတယ်ဆိုတော့ခုနောက်ကျွန်တော်စုစုပေါင်း14ရက်နေရပါတယ်အဲနောက်တစ်အုပ်စုကတော့ကျွန်တော်တို့ပြည်ပနိုင်ငံတွေကနေပြီးတော့ကုန်းလန်းရေလန်းနဲ့ကျွန်တော်ပြန်လာတဲ့အဖွဲ့တွေပါသူတို့လည်းလိုပဲသူတို့တွေကလာဝင်လာပြီးဆိုတာနဲ့စပြီးတော့ကျူရပါဘူးအဲကျူပြီးတော့ကျွန်တော်တို့က6ရက်သို့မဟုတ်9ရက်ပြည့်တဲ့နေ့မှာသူတို့က RT-PCR ကျွန်တော်တို့ကဓာတ်ခွဲစစ်သေးပါလေအဲ့ဒီမှာကျွန်တော်တို့ကမတွေ့ဘူးဆိုလို့ရှိလို့ရှင်တော့ယောဂပုံမတွေ့ဘူးဆိုတော့9ရက်ပြည့်တဲ့အထိသတ်မှတ်ထားတဲ့နေရာမှာထားတယ်ထားပြီးလို့ရှိတော့ကျွန်တော်တို့ကသူ့ကိုကျွန်တော် positive ဖြစ်ခဲ့လို့ရှိရင်တော့ဟိုဆေးရုံကိုလွှဲပြီးတွဲပြီးရောမဆေးပေါ့ negative ဖြစ်ခဲ့လို့ရှိလို့ရှိရင်တော့သူ့ကိုကျွန်တော်တို့က facility quarantine မှာ9ရက်ထားတယ်ထားပြီးတော့ကျွန်တော်တို့ကအိမ်ကိုကျွန်တော်တို့ကပြန်လွှတ်ပါတယ်9ရက်ကျွန်တော်ထားပါတယ်အဲ့တော့ facility quarantine မှာ9ရက်ပြည့်လို့ရှိရင်ကျွန်တော်အုပ်စုနှစ်ခုစလုံးကအိမ်မှာ9ရက်ဆက်နေရပါတယ်အဲ့တော့9ရက်ဆက်နေပြီးတော့အိမ်မှာမှကျွန်တော်တို့ကဘာလို့ ਆ လဲဆိုတော့ကျန်းမာရေးဌာနကနေပြီးအနီးကပ်အဲ့လူကိုကျွန်တော်အိမ်မှာနေတဲ့လူကိုအနီးကပ်ကုတ်ကဲရပါတယ်ကုတ်ကဲပြီးတော့ယောဂလက္ခဏာကျွန်တော်ရှေ့မှာတင်ပြခဲ့တဲ့တန်တရားဖြစ်တဲ့ယောဂလက္ခဏာတွေပေါ်လာနဲ့သူ့ကိုကျွန်တော်တို့ကဗာလဲ RDD နည်းနဲ့ဆစ်ဆေးရပါတယ် RDD နဲ့ဆစ်ဆေးလို့ကျွန်တော်က negative ဖြစ်လို့ရှိရင် RT-PCR နဲ့ထပ်မံဆစ်ဆေးတယ်ဆက်ဆေးပြီးတော့ကျွန်တော် positive ဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်လုံထုံးလုံနေတိုင်းပဲသတ်မှတ်ထားတဲ့ကျွန်တော်တို့ဆေးရုံသို့မဟုတ်အဲဒီကျွန်တော်တို့ကဒီ covid ကုသရေးစင်တာတွေကိုလွှဲပြောင်းပြီးတော့ပေးပါတယ်အဲတော့ကျွန်တော်တို့ဒီခုတော့ကိုဒီဟိုပေါ့ quarantine ကကျွန်တော်တို့ဗာလဲ facility quarantine မှာ9ရက်နေအိမ်မှာ9ရက်ကျွန်တော်ဖြစ်သွားပြီစုပေါင်း14ရက်ပဲကျွန်တော်တို့ကြာပါတော့တယ်ဒါဒီကျွန်တော်တို့နောက်ဆုံးကျွန်တော်တို့ကျွန်တော်ဒီကစာမိုင်းနဲ့အားသာဝန်ကြီးဌာနထုတ်ပြန်လာတယ်ဟိုဘောကျူအားကျူလောက်တာရဲ့ criteria တွေပါအဲ့တော့ဒါဆိုရင်အဲ့လူတွေကကျွန်တော်တို့ကဘလို့လို့ရင်အိမ်မှာဘလို့နေရမလဲပေါ့နော်ဒါကတော့ကျွန်တော်တို့ကျမ်းမာရေးနဲ့အားသာဝန်ကြီးဌာနက26ရက်3လ2020မှာထုတ်ပြန်ထားတဲ့အခါကျတော့သူကတော့ဒီမှာနေမှာ14ရက်ဖြစ်နေအခုတော့9ရက်ပေါ့နော်အဲ့နေမှာနေတဲ့အခါမှာဆိုရင်သူ့ကိုတီးကြားအခန်းမှာကောင်းကျွန်တော်ထားပါမယ်လေဝင်လေထွက်ကောင်းအောင်ဂရင်းပေါက်တွေဖွင့်ထားပါမယ်အဲ့တော့အိမ်သားတွေနဲ့ကျောင်းတော်နေတိုင်းချင်းမပြုတ်ပဲနဲ့နောက်ပါလေတဦးတည်းကျွန်တော်တို့သူ့ကိုတသက်အခန်းတစ်ခါမှနေတယ်မတော်တဆအိမ်သားရည်နဲ့ကျောင်းတော်နေရမယ်ဆိုရင်တော့မှသူဒီပါလဲဆိုတော့သုံးပေกว่าမှသူကပါလေနေထိုင်ရပါလိမ့်မယ်အဲ့တော့မိသားစုနဲ့တော့သူတို့ကစားတောက်ချင်းမပြုတ်ရပါဘူးချစ်နိုင်လို့ရှိရင်တော့ရေချိုးကန်းအိမ်သားကိုကျွန်တော်တို့ပါခေါ်လဲတီးတန့်သုံးပါတကယ်လို့แชร์လုပ်ပြီးတော့သုံးမယ်ဆိုလို့ရှိရင်တော့သူသုံးပြီးသွားတဲ့ရေအဲ့ကျွန်တော်တို့ပါလေရေပိုက်ကောင်းတို့တကားလက်ကင်တို့ကိုကျွန်တော်တို့က hypochlorite solution เนี่ยကျွန်တော်တို့ဗာလဲဆေးကြောရပါမယ်အဲ့တော့ဒီမှာလဲကျွန်တော်တို့ hypochlorite solution ဖြော်နည်းကိုလဲကျွန်တော်တို့ဒီမှာပေးထားပါတယ်အခုတော့အသင့်ဖြော်ထားတဲ့ကျွန်တော်တို့ဟိုဟာပေါ့เนาะဟိုလဲရှိပါတယ်အဲ့တော့ကျွန်တော်ကလဲမေးပါတယ် alcohol solution เนี่ยဟောမရဘူးလားဆိုတော့ရပါတယ်တခုတော့လဲပဲဟိုဒီဟိုဟာပေါ့ဒီ hypochlorite ကကျတော့စနစ်ကျဖြော်ရင်လဲရပါတယ်အဲ့တော့သူအိမ်မှာဧည့်သည်လာလို့မရတော့အခုဆိုတော့ကျွန်တော်တို့အဲ့လိုမျိုးအိမ်မျိုးဆိုချိုးတားလိုက်ပါတယ် police line ဆိုပြီးတားပြီးတော့ကျွန်တော်ဗာဧည့်သည်ဝင်လို့မရတော့ဘူးနောက်ပြီးတော့အခြားလူတွေနဲ့ကျွန်တော်ဘယ်လိုကိုလဲဆက်သွယ်လို့လည်းမရတော့သူ့ကိုကျွန်တော်ကဆက်သွယ်မယ်ဆိုရင် mobile phone internet ကနေပြီးတော့ဆက်သွယ်မယ်တချို့အဲ့တော့လူစုလူဝဲရှိတဲ့နေရာကိုလုံးဝသွားခြင်းမရပါဘူးအဲ့ချက်ကတိတ်ရေးကြည့်ပါတယ်
တို့ဘာကြောင့်အိမ်နေရနေပြီးတော့တိတ်တိတ်လေးခိုးပြီးတော့ကျွန်တော်တွားရလည်းရှိပါတယ်ပြီးရင်တို့ဘာလို့လဲဆိုတဲ့အခါကျတော့ယောဂကျွန်တော်တို့မပြန့်ပွားအောင်ဆိုပြီးတော့စက်ပြရည်သုံးပြီးတော့စက္ကန့်20ကျောင်းစနစ်ကြရေးစေးမယ်စက်ကျွန်တော်အဲ့တော့စက်ပြရည်မရရင်တော့ကျွန်တော် alcohol 60% လက်တန့်စေးရည်ကိုကျွန်တော်ကသုံးပါတယ်သူတစ်ပြည့်တော့ဘယ်အချိန်မှာကျွန်တော်တို့သုံးကြလဲဆိုတော့နှာချေတယ်ချောင်းဆိုးတယ်အများဆုံးပစ္စည်းနဲ့မကင်တွယ်မီတဲ့ခါမှာအစာအစာမစားမိနဲ့စားပြီးတိုင်းမှာလက်ကိုတေးချစနစ်ကြစက္ကန့်20ကျောင်းကိုကျွန်တော်ဆေးရပါလိမ့်မယ်အဲ့တော့ပြီးရင်အခြားသူတွေရဲ့မိမိနဲ့အခြားသူတွေရဲ့မျက်စိနှာခေါင်းပါးစပ်တွေကိုလက်နဲ့ထိတွေ့ခြင်းကိုရှောင်ကျင်ရပါလိမ့်မယ်နောက်ပြီးတော့မိသားစုနဲ့ကျွန်တော်မဖြစ်မနေပြောဆိုဆက်ဆံရတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ကမတ်စတာမယ်ဖြစ်နိုင်လို့ရှိရင်ဖေးရှိပါအုပ်တာပို့ပြီးတော့ကောင်းပါတယ်နှာချေချောင်းဆိုးလို့ရှိရင်တော့တစ်ခါသုံးတေရှိကိုကျွန်တော်တို့ကသုံးပြုမယ်သုံးပြုပြီးလို့ရှိရင်တော့အမိုက်ပုံးနဲ့တေချစနစ်ကြဆွန့်ပစ်ပြီးရှင်တော့ပြီးရင်စနစ်ကြစက္ကန့်20ကျောင်းလက်ပြန်ဆေးပါမယ်အဲ့တော့တကိုရေသုံးပစ္စည်းတွေပေါ့နော်အုတ်တုပြည့်ပကံခွက်ရောက်လက်တုပ်ပွားအရကင်းခေါင်းဆုပ်တွေကိုတည်တံ့ထားရှိမယ်အသုံးပြုပြီးသားပစ္စည်းတွေကိုတော့ကျွန်တော်ခုနပြောတဲ့ hypochlorite solution နဲ့ပဲနာရီကွက်ကြောင်စိမ့်ပြီးမှအဝေးကျော်စနဲ့ကျွန်တော်သုံးရမယ်အရေးကြီးတာတော့အဲ့လူနာကိုကျွန်တော်ဘာခေါ်လဲဆိုအိမ်မှာတနေ့ကိုနှစ်ချိန်အဖျားတိုက်မယ်ဖျားတယ်ချောင်းဆိုးတယ်အသက်ရှူကျက်ရင်တော့ကျွန်တော်ခုနောက်ပိုင်းတော့ pass oximeter လေးနဲ့ကျွန်တော်အောက်ဆီဂျင်နဲ့ကျွန်တော်တိုင်းခိုင်းပါတယ်အဲ့ဒီလက္ခဏာတွေပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်နီးစက်ရာကျန်းမာရေးဌာနကိုအကြောင်းကြားတယ်အရေးကြီးတာကတော့ကျူနေမှာကျူဝင်နေတဲ့အခါမှာအိမ်မှာရှိတဲ့မိသားစုနဲ့မိမိရဲ့ရွက်ရာပတ်ဝန်းကျင်ကိုမကူးဆက်အောင်ဒီစည်းကမ်းတွေကိုတော့စနစ်ကြလိုက်နာဆောင်ရွက်ဖို့လိုပါတယ်နောက်ပြီးတော့နေအိမ်မှာရှိတဲ့မိသားစုတွေကဟောဘယ်လိုနေရမလဲအဲ့နေအိမ်မှာရှိတဲ့မိသားစုတွေကလည်းသူတို့တွေကလည်းပါတီးကြအခန်းမှာတတ်တ်နေရမယ်တကူရေသုံးပစ္စည်းတွေကိုဟိုအဲ့ဒီခုနကကျူဝင်မဲ့လူတွေအတွက်ကိုတတ်တတ်သူပြင်ဆင်ပေးရမယ်နောက်ပြီးတော့အနီးကပ်ခုနလိုပူရတွေမလုပ်ရဘူးနောက်မိသားစုဝင်တွေကလည်းခဏခဏကျွန်တော်လက်ဆေးရမယ်လူထူတက်တဲ့နေရာကိုသွားလို့မရဘူးအဲ့တော့အသွားလာကတ်တတ်တင်တတ်မှတ်ထားတဲ့လူတွေကိုသူ့ရဲ့အိမ်ခန်းထဲမှာနေတာကိုပဲကောင်းတယ်နေရင်ပြင်ပကိုလုံးဝမထွက်အောင်ကျွန်တော်ဗာလဲမိသားစုတွေကလည်းကြီးကြပ်စောင့်ရှောက်ပေးဖို့ရှိပါတယ်အဲ့တော့သူရဲ့ကျန်းမာရေးအခြေအနေကိုလည်းကျွန်တော်တို့ကဟိုကျန်းမာရေးဌာနကိုသတင်းပို့မယ်အဓိကတော့သူကျူဝင်နေတဲ့လူအိမ်မှာစိတ်ပိုင်းဆိုင်ရာအားငယ်မှုမရှိအောင်ကူညီပေးရမယ်ရောဂါလက္ခဏာပေါ်ခဲ့ပြီဆိုရင်တော့ကျန်းမာရေးဌာနကိုကျွန်တော်တို့ကလည်းအကြောင်းကြားပါမယ်အဲ့တော့ဒီလိုအပ်လို့ရှိရင်တော့အခြေခံကျန်းမာရေးပညာရှင်တွေကနေပြီးတော့အဲ့ဒီခုနနေမှာကွာရန်တင်းဝင်နေတဲ့လူကိုလာပြီးတော့သူတို့ကူညီဆောင်ရွက်ခြင်းတွေကိုလုပ်ပေးပါလိမ့်မယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့ကလည်းအပြန်အလှန်ကူညီဆောင်မခြင်းပေါ့နော်နေမောက်ကျူဝင်နေတဲ့လူတွေကလည်းသူ့စီကနေပြီးတော့မိသားစုဝင်နေမှာကူအောင်မိသားစုဝင်နေကလည်းဖြစ်နိုင်တဲ့များသူ့ကိုထောက်ပံ့ပေးဖို့လည်းလိုအပ်ပါတယ်ဒါကတော့ကျမကြီးနဲ့အကစားကြီးဝင်ကြီးဌာနနေအသေးစိတ်နောက်ထုတ်ပြန်ထားတယ်ကျွန်တော်ဒီအိနေမောက်ကျူဝင်တဲ့အခါမှာလိုက်နာရမယ်စီကံချက်တွေကျွန်တော်ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီအားကိုနှီးကုန်းပြန်ချုပ်လိုက်လို့ရှိရင်ကျူဆိုတဲ့ကွာရန်တင်းဆိုတဲ့အတုံးတော့ဟာကိုဗစ်ရောဂါကျွန်တော်ဖြစ်ပွားစေတဲ့လူနဲ့ထိတွေ့မှုရှိတယ်နော်ကိုဗစ်ဖြစ်ပေါ်နေတဲ့အရက်ကပြန်လာလို့ရှိရင်ယောဂရှိမရှိတီးကြနေထိုင်မှုကျွန်တော်ကျင့်သုံးတာကိုကျူဝင်တယ်လို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့ထူးခြားခြင်း qualify ဖြစ်တာမဟုတ်ပါဘူးတီးကြကျွန်တော်နေထိုင်မှုလိုလာပါတယ်အဲ့တော့တီးကြနေထိုင်တဲ့ခါမှာဆိုရင်တခြားလူတွေနဲ့ထိတွေ့မှုမရှိဖို့ကတိတ်အရေးကြီးပါတယ်အဲ့တော့ virus နဲ့ထိတွေ့ပူးထားတဲ့အတွက်ကြောင့်မလို့အဓိကတော့ခုနပြောတဲ့ facility quarantine မှာကျွန်တော်တို့က9ရက်အခုနောက်ပိုင်းဆိုလို့ရှိရင်နေအိမ်မှာ9ရက်14ရက်တိတိနေထိုင်ရမှာဖြစ်ပါတယ်။အဲဒီကျွန်တော်ရဲ့ဒုတိယပိုင်းကိုဒီမှာပဲခဏလေးကျင်းနာခွင့်ပြုပါခင်ဗျာ။ကျေးဇူးတင်ပါတယ်။ဆရာမိုးနဲ့ကျေးဇူးတင်ပါတယ်။အဲ့တော့ဒီ Q ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်။ဟိုအရင်တုန်းကတော့ကျွန်တော်14ရက်တောင်မှပဲဒီ hotel မှာပဲဖြစ်ဖြစ် facility မှာပဲဖြစ်ဖြစ် quarantine ထားပြီးတော့အိမ်ကို14ရက်ကြာမှပြန်ရတာနေပြီးတော့ကျွန်တော်တို့က9ရက်စောပြီးတော့ပြန်တဲ့ခါမှာလဲအိမ်မှာလိုက်နာရမယ့်စီကံတွေကနည်းနည်းတော့ကိကထများပါပဲဒါပေမဲ့လည်းနော်အဲ့ဒါကိုစနစ်တကျလိုက်နာမှသာကျွန်တော်တို့ရဲ့ရွယ်ချက်ကအောင်မြင်မှာဖြစ်ပါတယ်ဒါကြောင့်သတ်မှတ်ထားတဲ့စီကံတွေကိုလိုက်နာနိုင်တဲ့သူတွေနော်လိုက်နာလို့ရမယ်ဆိုတဲ့လူတွေကိုကျွန်တော်တို့ကပညာပေးပြီးတဲ့အခါကျတော့အိမ်မှာလိုအပ်ချက်များကိုလည်းနော်ဒီဟာပြည့်စုံအောင်ရှိပြီးဆိုမှပဲအိမ်ကိုပြန်ပြီးတော့ကွာရန်တီးခုနှစ်ရက်ဆိုတာသတ်မှတ်ခဲ့တာဖြစ်ပါတယ်အဲ့တော့လူနာတွေကိုထားတဲ့အခါမှာကျွန်တော်တို့ကဒီ covid positive တွေဖြစ်သွားကြတဲ့အခါမှာဒီ positive လူနာတွေကိုထားဖို့အတွက်
เนี่ยทางเงินเนี่ยลูลาลาปอนอ่ะแล้วยังงี้ว่าดิลูมิโอโพสิทีฟดีท่าวัวด้วยกุศลโยกาหรือที่ต่างท่าเรื่องเซนเตอร์สัมมิชิกันแต่จำมันจะนั่นรู้นั่นท่านนั่นเซ่เอ่ออิปรอลาสกุเอเนียนิซาบีโรจันรู้ดีโอปีดูวันนั้นเด็กดูอเมริกาปีพาวนิโอตัวบีโรจันรู้เนี่ยที่เทมาบาร์เร่พ่อเวนเลวเนี่ยบาวเวนนั่นแท้นั่นเสียวเวนพ่อเอวันนี้มีอะไรบาร์เร่ตัวบีเด็กข้าจารอจันรู้พาวนิมาริกาเซนเตอร์สุรา สาเดียนบีโร่ซาวยูเอ็กเคบาร์เอริมาเลยังคงได้ที่ได้ยิ่งสวยใหญ่เราเคลนกับแมเนจเมนต์คอมมิตี้ปอนเนาะจันนารู้สิ่งที่ตัวเต็มปามอคาโจตุเดียปามอคาโจซาดเพียงที่ลุงมิวพ่อวันนี้มีอาสาพ่อจิตาเร่คอมมิตี้ดีเน่ที่ท้องเงาะกุศลย์พ่อหนี้เมริกาเซนได้มาลุนารีมีอะไรขันบีโร่กูตามเลยพี่บาร์แล้วเรื่องเว้นน้องเซ็ตพี่เด็กข้าจะร้องเพลงนี้เซนได้ปอร์อะไรเป็นเด็กบีโร่ที่เมริกาเซนได้เด็กเดเวลลอปเมนต์จังหวะจริงชงมีอดเต็ม
ကျမတို့ဒီ2024မတ်လ23ရက်နေ့ရနေစပြီးတော့ကိုဗစ်ပေါ်စတစ်ကေ့စ်ကိုစတွေ့ရှိခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာမြပြလာတဲ့ဒီပေါ်စတစ်ဥယျာဉ်တွေအတွက်ကိုဆိုလို့ရှိရင်တော့ကျမတို့ဂရင်း80%ပေါ့နော်ဝေဖာကြီးထုခုဆေးရုံကြီးမှာစပြီးတော့လက်ခံကုသပေးပါတယ်အဲ့ဒီမှာလေကိုဗစ်မှာအဓိကကုသမှုကုထုံးဖြစ်တဲ့ဒီအောက်ဆီဂျင်သီရပီပေါ့နော်ဒါပေးဖို့အတွက်ဆိုလို့ရှိရင် ออกซิเจนซอร์สကိုလစ်ကွစ်အောက်ဆီဂျင်ကနေပြီးတော့ပေးနိုင်အောင်လို့စီစဉ်ထားရှိပါတယ်ပြင်ထန်ယောဂလူနာတွေကိုICUကပေးဖို့အတွက်ဆိုရင်လည်းလူနာ20ခန့်ကိုဥတမှုပေးနိုင်အောင်ဆိုပြီးတော့ဝေဖာကြီးဆေးရုံမှာပြင်ဆင်ထားရှိပါတယ်ဝေဖာကြီးဆေးရုံအပြင်နောက်ထပ်ဂရင်း80%ပေါ့နော်တောင်းကလာပကိုဗစ် 19ကိုတော့ပေးဆက်26ရောက်ခန့်ကိုကုသပေးနိုင်ပါတယ်အဲ့လိုမက်ရှလာကနေပြီးတော့ဧပြီလရောက်တဲ့အခါကျတော့ဒီဧပြီ2024မှာပေါ့နော်နောက်ထပ်များပြားလာမယ့်ပေါ်စတစ်လူနာတွေကိုကျမရေးစောင့်ရှောက်မှုပေးနိုင်ဖို့အတွက်ဆိုပြီးတော့ဦးနာဆရာကြီးပြောခဲ့တဲ့အတိုင်းပဲဖောင်ကြီးဗဟိုဝင်တန်းတက္ကသိုလ်ကြီးကိုကျမတို့ကိုဗစ် 19 Medical Center အဖြစ်အသွင်ပြောင်းပြီးတော့ပြင်ဆင်ဆောင်ရွက်မှုတွေပြုလုပ်ခဲ့ပါတယ်အဲ့တော့ကျမတို့ဒီဖောင်ကြီးစင်တာမှာဆိုလို့ရှိရင်တော့အဆောင်ပေါင်း 30ဆောင်ရှိပါတယ်တစ်ဆောင်ကိုလူတရာကျော်ဆက်နေအတွက်ကြောင့်မို့လို့ပေါ်စတစ်လူနာထောက်200ခန့်လောက်ကိုထောက်200ကျော်ပေါ့နော်ဖောင်ကြီးမှာလက်ခံကုသပေးလို့ရပါတယ်ဒါအပြင်ဒီ liquid oxygen source ရအောင်ဆိုပြီးတော့ oxygen plant ကိုလည်းထားခဲ့ပြီးတယ်နောက်ICU ကနေနဲ့ပေးဆက်40လောက်ကိုပေးနိုင်အောင်လို့ပြင်ဆင်ထားရှိပါတယ်ဒါအပြင်ဖောင်ကြီးဟာဘဟိုဝင်တန်းတက္ကသိုလ်ကနေပြီးတော့မှ ဒီကုသရေးစင်တာဖြစ်အသွင်ပြောင်းရတဲ့ခါကျတော့တခွဲခန်းနေနောက်တစ်ခါအေးရီမရှင်နေပေါ့နော်ဒါတွေကိုပါဖောင်ကြီးမှာကျမတို့ပြင်ဆင်တက်ဆင်ထားရှိခဲ့ရပါတယ်ဒီလိုနဲ့ကျမတို့အော်ဂတ်စ်လောက်မှာကိုဗစ်စကန်ဝေ့ဖြစ်လာပါတယ်အဲ့ဒီခါမှာပို့ပြီးတော့များပြားလာတဲ့ပေါ်စတစ်လူနာတွေကိုကျမရေးစောင့်ရှောက်မှုပေးဖို့အတွက်ဆိုပြီးတော့ကျမတို့ဆေးရုံနေအများကြီးတိုးချဲ့ပြီးတော့ခွင့်လင်းခဲ့
ဒီဆောက်ထားရှိခဲ့ရပါတယ်။အောက်ခါပြင်းထန်လူနာရောက်၃၀ကိုလည်း ICU ကဲပေးနိုင်အောင်ပြင်ဆင်ထားရှိပါတယ်။ရန်ကုန်ဆေးရုံကြီးအပြင်ဂရင်းတထောင်ဆက်တင်ကြားရေးဆေးရုံကြီးမြောက်ကလာပတင်ကြားရေးဆေးရုံကြီးမှာလည်းပေါ်စတစ်လူနာ၁၅၀ကျော်ကိုလက်ခံကူတာပေးနိုင်ပါတယ်။ဒီမှာလည်းအောက်ဆီဂျင်ဆိုးစ်အနေနဲ့လစ်ကွစ်အောက်ဆီဂျင်တက်ဆင်ထားရှိပါတယ်။ICU ကဲအနေနဲ့ပေရှင့်၂၄
จำไม่กุญแจฐานะเนี่ยอักษรวินจำไม่กุญแจฐานะแล้วมาชี้เลยบ่เนาะที่เสี่ยงนี่เราไม่กล้าว่าอู้จำเราเอไอรีฟาวเดชั่นงานนี่บีโร่เป็นผู้มุ่งเนี่ยบ่เนาะ COVID-19ยกระดับกุฏายฐานะเอไอรีเซ็นเตอร์บ่เนาะลูนาเซียจ่อโพซิทีฟลูนาเซียจ่อกูและแข่งกุฏาบีในมาเร่ตุมาเลยจำเราออกซิเจนกูลิควิดออกซิเจนแปลนที่เศร้าทวีบาร์เร่ไอซียูเกนี่เนี่ยเลยเป็นเช่นนั้นสังหายากูจีชูบีในมาเร่ อาผู้จะมาเปรียบเทียบเรื่องนิยายการ์โรยกับยินเทนมีโรออกซิเจนเทอร์บีลูเร่ลูนารีจักรกูจะมาอีสาวชาวมูบีเรสิยงนี้พิบารีถ้าบินตามแม่เนี่ยที่ยกับมาบินเทนเนี่ยโพสิทีลูนารีจักรกูเลยจะมารู้เซนดารีพูดมีโรจะมาอีสาวชาวมูรีปีเกบารีไอเทมากระมังสามแผ่นเนี่ยชุดแดนลิงกุมนิการีบีโรมา ตัวมาเลยโพสิทีฟเบสเชนง่ายยาจ้าวกูจะมาอีกตัวหูไปไหนมาเลยเราถ้าวีเลฟยังกูมโนตัวนี้วิโรเป็นผู้ทำบีเร่โควิด-19ยกระดับกุฏายฐานะพอจุงมโนแฮปปี้โควิดเซ็นเตอร์มาเลยโพสิทีฟเบสเชนง่ายยาจ้าวกูจะมาอีกตัวหูไปไหนมาเลยเราถ้าเรียบยังกูจะมารู้ดีไลน์ตะกุดตัวเวเนมาชินีเร่ไลน์เซ็นเตอร์เมลีสาวมาเลยเบสเชนง่ายยาจ้าวเอาค่ะดีช่วยแต่เรื่องกรมนี้เนี่ยพี่มาสั่งลุยติงานนี้เป็นผู้หูเนี่ยพูดเนี่ยทารีโควิด-19ย
นอกจากนี้เราที่ยังเห็นปัญญาอีกหลายมาพูดถึงเรื่องนี้นะเราหัวตลกก็เสียอยู่สบายสุขเราที่เซ็นเตอร์ของเราโพสิทีฟเชนนี่เลยเนี่ยหลายเรื่องจะหูรู้เช่นเมื่อวันเป็นเรื่องต้องจูนในเนี่ยนี่ท่านเนี่ยคิดจะขณะเป็นเต็งชาเรื่องรู้เยอะไปถ้าเป็นจังหวะรู้ที่จำเราเสียอยู่ยี่สิบคู่บ่เนาะจำเราเต้เสียอยู่ป่าวเองจำเราเสียอยู่ยี่สิบคู่มาเลยลูกน้า นัดทางจ้ะโพสิทีฟลูน่านัดทางจ้ะกูจะมาอีสาวชาวมูรีปีนี้ไปเลยอ๋อกูจะมาเปลี่ยนแปลงดีนิยามมาจะมาอีสาวชาวมูรีเดียกมาลูกเอเดจะมาอีเวนเทนนี่เนื้อรอว่ารู้มีมาในงานแต่ในงานลงมาชีนี่เลยเสียงตีตีเสียงเนเปตีตีก็เสียงวันนี้เป็นเสียงตะกุดมาชีนี่เลยเต็งใจท่านาเสียงวันนี้อ๋อปกปกลิกก็เสียงนี้ก็เสียงวันนี้ก็ว่าวันวันมีรอจะมาอีสาวชาวมูรีปีไปเลย ถ้าเป็นจมารูดีมีมาในงานคริสเตียนเอเดนเนี่ยมีมาเสียมีมาในงานเสียวินเอเดนเนี่ยกูยี่เป็นผู้มุ่งเนี่ยเสด็จน้าเวนเดนบ่เนาะโปแลนด์ยาริกาเลยยี่จะมาอีสาวชาวมูรีมาแต่อาป่าเวนมีรอสามีพี่เกจจะไปรูปย่อยเนี่ยนี่ก็ชอบไปเช่นกูรู้ดีเสกุตามุเซนดารีบ่เนาะโควิด-19วันนี้ปัตตาบีรอโพสิทีฟเคสที่ท่าเรเซนดารีจ้างมุเชนเลนเต็มปีอาบีรจ้างมุลูแล้วเรื่องนี้มีจุดจุดมาเนี่ยรอ สมมติว่าดูเซนเตอร์ที่เราที่เสาเดียกมาจันทร์รู้ว่าที่ลูกเล็กของเราหมดอายามาลูกอะไรเนาะแมนมันนี่บัตรที่เราเลือกคอร์รับบ่ลูกอาหัวอาพีซีอาสระตัวเราคู่ไซต์ทุกปีเราคงจะวางมีอาสวะเนี่ยลูกอาวางมีอาสวะเนี่ยลูกแค่ละพี่ป่าเลยแล้วไอ้เทม่าที่จีเร่เช็คลีดเช็คการ์ดูเท่าพี่อาตัวไอ้เทม่าออกซิเจนสระป่าวเลยสมมติว่ากูตาปุ่นท้องนี่เรามาเลยเช้าเฮียสาวพี่อาตัวเลย จันรัวลีแต่กาตะขนาดเว้ยเนาะแล้วลีไม่ใช่ลมยาวลิงก็รู้เสียงจันรัวออกซิเจนไม่ใช่ตีส่งไหนแล้วออกซิเจนนี่ดีแต่เราสู้ๆว่าว่ารีสปิเรทอรี่เอลเนสบอกได้ชิวแล้วยังใส่ยาเข้าไปจะคูพิกเก้ามาจันรัวมาบีด้วยมาลูอัดเจดีบลูพีซีอะไรเราอารมณ์อยู่ออกซิเจนนี่อะไรไปเรื่อยๆจันรัวนี่เราบลูสู้สิบปีบลูยิ่งมีเรื่องนี้ยาเสียงโลกเขยไปเรื่อยๆจันรัวบลูปีอะไรที่ได้ชิวแล้วยังยกอะไรเราออกซิเจนดาวน์เนี่ยแต่เจ้ามือลู จันทร์รู้ตัวลีกูออกซิเจนนั้นปฏิบัติโรพีซีเกียร์ใช่ป่ะเลยแล้วออกซิเจนนั้นปฏิบัติโรอะไรเรียกว่าเต็มยาไปหมดเลยตอนที่ติดทุนเต็มยาไปยังไปเข้าไปเลยใช่กูจะมาทุกที่อาวัยนี่เนี่ยเต็มยาไม่จางว่าหรอกูเป็นนายทีมโยกับกูตายเนี่ยมามีชีวิตยืดยาวออกซิเจนจางที่กางสยามยาปอนะ เราโควิด-19แกโยกับปอลากรีอาพี่ตุลุรุนี่เนี่ยเลยโควิด-19เนี่ยออกซิเจนจางตีกางสยามยาปอนะ
เราออกซิเจนโอ้จมารุเบียร์นี่ยาไหนเลยปะเนาะเราที่ปมมาจัดทาราลีโอจีราลีโอเชนท่าออกซิเจนสเลนดาสีปะเราตัวมาช่วยสามมิลลิโอชีเดเราช่วยสามมิลลิโอไลเซนเนอออกซิเจนประมาณน่ากว่าเลยปะเนาะเราที่ออกซิเจนสเลนดามาจัดทาราลีโอจมารุว่าฟลูมิดาลีโอโคราสอรี่ฟลูมิดาลีโอโคราปะเนาะเรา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 ฟลูมิดาลีโอโคราปะเนาะ เราฟลูมิดาลีโลคอร์ปะเนาะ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 เราฟลูมิด
အခုလည်း30စနစ်တစ်ခုဖြစ်ပါတယ်အဲ့တော့အခုနောက်ပိုင်း COVID-19 ကပ်ရောဂါဖြစ်လာတဲ့အခါကျတော့ဆေးရုံကြီးတော်တော်များများမှာအောက်ဆီဂျင်လိုအပ်မှုကိုဖြည့်တင်းဖို့အတွက်ဆိုပြီးတော့နိုင်ငံတော်အစိုးရနဲ့ဒီအလူရှင်တွေအားလုံးပူးပေါင်းပြီးတော့မှ liquid oxygen ဆိုတဲ့စနစ်တစ်ခုကိုတည်ထောင်ပါတယ်ဆေးရုံကြီးတော်တော်များများမှာရားဖို့လည်းအခုစူးစမ်းနေပါတယ်အဲ့တော့ဒီပုံလေးကတော့ကျမတို့ဆေးရုံကြီးမှာအထူးရောဂါကူဆေးရုံတည်ကြည်ရန်ကိုမှတည်ထောင်ထားတဲ့ liquid oxygen tank ကိုပြထားတာပါအဲ့တော့ oxygen ကသူကဒီ boiling point ကိုနှိမ့်ပြီးတော့မှ -297 degree fahrenheit လောက်မှာဆိုရင် liquid form နေနဲ့သူကတင်းထားလို့ရပါတယ်အဲ့တော့အဲ့ tank ကြီးတွေနဲ့ဒီ oxygen ကိုတင်းထားပြီးတဲ့အခါကျတော့မှကျမတို့ကဒီအငွေ့ထုတ်တဲ့စနစ်တစ်ခုပေါ့နော် vaporize system တစ်ခုနဲ့ oxygen ကို pipeline တွေကနေတစ်ဆင့်ပြန်ထုတ်ပြီးတော့မှလူနာတွေကိုပေးတာဖြစ်ပါတယ်အဲ့တော့ဒီ liquid oxygen ရဲ့အားသာချက်ကတော့စစောက manifold system လိုမျိုးခဏအောက်ဆီဂျင်ကိုဖြည့်တင်းပေးကြတော့မလိုဘူးဒါပေမဲ့ liquid oxygen ရရှိဖို့အတွက်ကုန်ကြစရိတ်တော်ရှိမှာဖြစ်ပါတယ်အဲ့တော့ဒီဘက်မှာပြထားတဲ့ပုံလေးကတော့ oxygen concentrator ဆိုပါအဲ့တော့ဒီ oxygen concentrator လေးတွေကိုတော့လူတိုင်းတော်တော်များများလေးမြင်ဘူးကြမယ်ဆေးရုံတွေမှာလည်းသုံးတယ်တချို့လည်းအိမ်မှာစောင့်ထားကြပါတယ်အဲ့တော့သူကဘလိုနည်းအဖြစ်အလုပ်လုပ်တာလဲဆိုတော့လေထဲမှာရှိနေတဲ့အောက်ဆီဂျင်ကိုတခြားနိုက်ထရိုဂျင်တွေတခြားဓာတ်ငွေ့တွေကနေခွဲထုတ်ပြီးတော့မှတန့်စင်ပေးပြီးတော့လူနာကိုအောက်ဆီဂျင်ရအောင်ပို့ပေးတာပါအဲ့တော့သူ့ရဲ့ဆက်ကသူ့ရဲ့ capacity ကတစ်ခုနဲ့တစ်ခုမတူပါဘူးတချို့ကတော့5လီတာအောက်ဆီဂျင်ထုတ်ပေးနိုင်တယ်တချို့ကတော့7လီတာတချို့ကတော့10လီတာပေါ့နော်အများဆုံးတော့10လီတာအထိပဲထုတ်ပေးနိုင်ပါတယ်အဲ့တော့သူကကြတော့လျှက်စစ်မီးမရှိရင်တော့အလုပ်လုပ်လို့မရပါဘူး။သူကမီးပြတ်နေရင်တုံးလို့မရဘူး။လျှက်စစ်မီးလာမှပဲတုံးလို့ရပါမယ်။နောက်တစ်ခုကကြတော့ဒီပုံထဲမှာပြထားတာတော့သူက flow meter လေးတစ်ခုပဲပါတာပေါ့နော်။တချို့ဆက်တွေမှာတော့နှစ်ခုပါပါတယ်။နှစ်ခုပါရင်တော့နှစ်ယောက်ရှူလို့ရမယ်ပေါ့နော်။အဲ့တော့ဒါလေးတွေကကျွန်မအောက်ဆီဂျင်ရနိုင်တဲ့ source လေးတွေကိုတင်ပြသွားတာပါ။အဲ့တော့ဒီကနေအောက်ဆီဂျင်တွေကိုထုတ်ယူပြီးတဲ့အခါကျရင်လူနာတွေကိုကျွန်မတို့ဘယ်လိုပေးကြမလဲပေါ့။အဲ့တော့ဒီပုံလေးကိုကြည့်လိုက်လို့ရှိရင်ဒါအောက်ဆီဂျင်ပေးတဲ့နှာခေါင်းပိုက်ပုံလေးပေါ့နော်။တော်တော်များများလေးမြင်ဘူးကြတယ်။အဲ့တော့နေဆက်ကန်ယူလာလို့ခေါ်ပါတယ်။သူကအောက်ဆီဂျင်ကိုဘယ်လောက်ထိပေးလို့ရလဲဆိုတော့6လီတာ per minute ထိပေးလို့ရပါတယ်။တကယ်လို့6လီတာ per minute ထဲပို့ပြီးတော့မှလိုတဲ့လူနာတွေဆိုရင်တော့ကျွန်မတို့ကဒီနှာခေါင်းပိုက်လေးကိုသုံးလို့မရတော့ပါဘူး။ဘာကိုပြောင်းသုံးရမလဲဆိုတော့ဒီ face mask လို့ခေါ်တဲ့မျက်နှာဖုံးလေးကိုပြောင်းပြီးတော့မှသုံးရမှာဖြစ်ပါတယ်။အဲ့တော့ဒီ oxygen မျက်နှာဖုံးလေးနဲ့ဆိုရင်တော့ oxygen ကဘယ်လောက်ထိပေးလို့ရလဲဆိုရင် 5 to 10 liters လောက်ထိပေးလို့ရပါတယ်။အဲ့တော့ဒီထက်ပိုပြီးတော့မှ oxygen လိုတဲ့လူနာတွေဆိုရင်တော့ကျမတို့ကဒီလိုမျက်နှာဖုံးအောက်မှာဒီလို plastic လေးတွဲလောင်းလေးပါတယ်ပေါ့နော်။အဲ့ဒါကို oxygen mask with reservoir bag လို့ခေါ်ပါတယ်။သူနဲ့ပေးမယ်ဆိုရင်တော့ oxygen ကို 10 to 15 liter လောက်ထိပေးလို့ရပါတယ်။အဲ့တော့ဟိုကျမကပြောချင်တာကကြတော့ဒီအောက်ဆီဂျင်ကိုပေးတဲ့အခါမှာလူနာတွေရဲ့တယောက်နဲ့တယောက်အောက်ဆီဂျင်လိုအပ်မှုလည်းမတူညီဘူးအဲ့တော့သူတွေမတူညီတော့သွေးထဲမှာရှိတဲ့အောက်ဆီဂျင်ပမာဏကိုတိုင်းတာပြီးတော့မှဘယ်လူနာကိုတော့ဘယ်အောက်ဆီဂျင်အဲစနစ်နဲ့ပေးရမယ်ဘယ်ပိုက်နဲ့နေဆက်ကန်ယူလာနဲ့ပဲပေးမှာလား face mask နဲ့လည်းပေးမှာလားနောက်တစ်ခုကကြတော့ flow rate ကောင်းတဲ့အောက်ဆီဂျင်အဲ source ကနေပြီးတော့မှရွေးပြီးတော့မှသုံးရမယ်ဒါလေးတွေပြောင်းလဲပြီးလုပ်ရတဲ့အကြောင်းကိုပြောချင်တာပါနောက်ဒီပုံလေးကတော့ကျွန်မနမူနာအနေနဲ့ပဲပြချင်တာပါဒီဘယ်ဘက်အဆင်ဆုံးမှရှိတဲ့ပုံလေးကကြတော့ high flow nasal catheter လို့ခေါ်တာပေါ့နော်သူကတော့အခု covid-19 ဖြစ်တဲ့အချိန်မှာ social media မှာလည်းတော်တော်လေးခေတ်စားပြီးတော့ဇက်လိုက်ဖြစ်နေတာပေါ့အဲ့တော့
ซึ่งตรงนี้มีมาเลยตรงนี้ที่สุดที่ว่าทุกจังหวัดสองนี้มาเลยตรงจ้าเลยบ่เนาะเราที่ไปกับปงนี้เราเน้นอินฟิสิฟันเดเรชันลูกคอร์เรตเดชูเซนเนตเดบิโรมาตรงอะไรปงนี้บ่เราที่เสียวันนี้เนี่ยกูเป็นนายนี่ก็ยกอาชีพอะไรใช่ไหมลูนารีว์สามจีบีเดียข้าจารอเพลูนารอเพลอัลซีเจนเซนเนตเปียเมเพชรมาเราเดชูเซนเนตเราเมทารีว์สนิทจ้าด้วยเชฟบีปีนี่อะไรด้วยจ้ามือเอาซีเจงอ่ะไม่ใช่ไม่ใช่รู้ว่าเด็กกูด่านี่จะคูบเชฟบาร์เล
ဆိုရင်အရင်ဆုံးကတော့ရေပေါ်ထားတဲ့အောက်ဆီဂျင်မှာလည်းဘေးအန္တရာယ်တွေအများကြီးရှိပါတယ်အဲ့တော့ဟိုအောက်ဆီဂျင်နဲ့ပတ်သက်ပြီးတော့မှအစုံမှာဖြစ်နိုင်တဲ့ဘေးအန္တရာယ်တွေလည်းရှိတယ်လို့ဒါတွေကတော့ကျွန်မအခြေအချက်ပြီးမပြောတော့ပါဘူးပြည်သူလူထုကိုသိကျင်တဲ့အချက်ကတော့ဒီဆေးကျင်တဲ့အချက်ကတော့အောက်ဆီဂျင်ကမီးလောင်ခြင်းကိုအားပေးပါတယ်ဒါကြောင့်မလို့အောက်ဆီဂျင်ဦးနှားမှာသွားပ
ဒီနေ့ကျွန်တော်တို့ဒီအဆိုးရွားတဲ့ဆန်းဖြစ်နေတယ်လို့ကြောင့်မလို့စမ်းသက်ဆေးဖြစ်တဲ့တချို့လဲဒီအူတောင်မှုစင်တာတွေမှာအောက်ဆီဂျင်ပိုက်တွေတက်စင်ဆက်သွယ်ထားတဲ့ပုံလေးတွေကိုပြထားခြင်းဖြစ်ပါတယ်အဲ့တော့အောက်ဆီဂျင်နဲ့ပတ်သက်ပြီးတော့မှကျွန်မဖြေစွားတဲ့ပိုင်းလေးကိုဒီမှာပဲဒီကုန်းချုပ်ပြရစေကျေးဇူးတင်ပါတယ်ရှင် ဒေါက်တာဒီထွန်းကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအောက်ဆီဂျင်ဆိုတာဘယ်လောက်အရေးကြီးတယ်ဆိုတာအခုပေါ်လွင်လာပြီဖြစ်ပါတယ်ကျွန်တော်တို့လည်းဒီတစ်နှစ်တာကာလအတွင်းမှာပေါ့နော်အထူးသဖြင့်ဒုတိယဝေးဖလာတဲ့ချိန်မှာဒူနာတော်တော်များများကအောက်ဆီဂျင်လိုပါတယ်အောက်ဆီဂျင်လိုတဲ့အတွက်ကြောင့်မလို့ပေးနိုင်တဲ့အောက်ဆီဂျင်ပမာဏနဲ့လိုအပ်တဲ့အောက်ဆီဂျင်လိုအပ်တဲ့လူနာရဲ့အရေအ
ne du no serena shin alu shin mya a long wo di ne ya ne chano du jesus tin chang pyo lo ba de alu shin mya a long wa le myama naingan ne ma ka ba wo ka ba ne ya nat ma yauk shin ni de myama lu myo mya ga ni pyo lu tan ne no alu ne chano lo oxygen ne ba ba bi ma a myai ya shi de usa a thu be wan ta gung sia kaung ne check le lo chano di ne ya ne pi lo ပြောချင်ပါတယ်အဲ့တော့အခုအားလုံးမျှော်လင့်နေတဲ့အရေးကြီးတဲ့ဇာတ်လိုက်အခမ်းကဏ္ဍတော့လာပါပြီအဲ့ဒါပါလဲဆိုတော့ကာကွယ်ဆေးဖြစ်ပါတယ်ကျွန်တော်တို့ကကာကွယ်ဆေးကိုเนาะမျှော်လင့်နေကြတယ်လူတွေအားလုံးကကာကွယ်ဆေးထိုးပြီးတော့အရင်လိုပဲကိုဗစ်မဖြစ်ခင်ကနေထားကိုပြန်ရောက်တော့မှာပဲဆိုပြီးတော့မျှော်လင့်ကြတယ်အဲ့လောက်ထီအောင်ကာကွယ်ဆေးကမြန်မြန်ထိုးပြီးတော့မြန်မြန်ရောက်မှာလားဒါမှ
ตู้ ยังกันตัดเฉลี่ยมีอายุสิบาทเลยอะไรเนี่ยปัตตาบีเดียขาจารอเต็มปีอาบีโอด้วยเสียเฮียดาวไปขอบาทเลยโอเคว่าเสียอีอารมณ์เมื่อมิงลาวาดูดีอาบายมาเปลี่ยนเลยส่งด้วยจาราวโน่จันโอรุเอรอจันโอรุโควิดกับเวซีจางลีเปียวซุนด้วยจาราวโน่เอรอดีเซ่เปลือมีอาปอบเอาลาเลยสุดเลยยาสเวนลีเนี่ยสแลนลีบอกเลยเอรอดีโควิดกับปูคูนง ตรงบ่เลยแต่ยาวพิลุเชนต้องยาวกูเมย์ต้องยาวกันนี่มากูยาวกันนี่มานั่นสักคนนี้เอรีลูตัวมีสันสันกูได้เด็ดพอดบ่าวว่าลีสีรับบ่เอรอไอ้ตัวมีกูได้ขามาดีอันนี้เลียยาวกับบุษีเดียพี่เลียกูแข่งยาเร่ตัวกูนายกับบุษีเดียลูกพี่ตัวบีจัดได้สักกูได้เด็ดพอดบ่าวว่าสีรับบ่เนาะไอ้ดาวิเมย์เกย์เนี่ยที่มาจันโอพี่ทาร์เร่ว่ายองลีบ่เนาะ คู่กันอาชีเรือดาโปเกเมสุยคุณะโยกับบุษีเรือลูกานีแต่ช้ากูนายเนี่ยกูเสร็จเลยเรอสู้กูมากูรอไปเนี่ยเนาะคู่กันอาชีลูกเสียงดีกูโน่ฮะยัดว่าเรสุราโอจันโอรุแต่ช้ากูเสร็จโยกับเรมาเลยดาที่สิเก็บพิบาร์เลยแต่ยาวเทสีบูรุดลาสุรอดีมาจีไลลูกเสียงนี่เลียนี่อพยาลีเรกูมากูบูด้วยจามาเสียนี่อะคู่กันอาชีนี่บูรุเร แต่อุติยาวเทเทสาลูเชนอสุไลจีคู่กันอาชีนีบุรู้อับบาร์เลยเอราวูจันโอรุว่าที่โตซองบาดาสกาเน่ heart immunity ลูกขอบาร์เลยบามาลูเปียนจีไลโดสูปองคู่กันอาบอบยาเอราลิวจันโอรุ google image เอมา heart immunity สุราวยัยเทไลเอโน
Jewelry nuari dui mabo no. Erau jono luar jewelry nuari pih duaara ro mahu bau. Herd immunity means supang kugan a yaon jono luar luar abo. Erau di covid yoga ma supang kugan a belau yaon luar amle. Dale tiba nija jono luar dua lai deka ma cawse yaga ino kusek yen jono luar herd immunity ya mabo no. Erau de bawa dai kusek kamala. Sojuri bahari miapsi nainle. De kuli we pia ya mesuin cawse yaga ino Supang kuga a yabu dua suye, dekabalu ni ne, sengadan jojo, jenolu ti songkai ama cipare. Ya kule si ti ni de nongye, nauta sezalau, tatte doame suye. Degu kurang, oh tau ni dekabalu, dilau pemimpin paman ne jenolu tenchou ni ara. Eri te sezalau mia, su doame suye, maduiwan si abo no. Ero di dayi ro macip diu, heart immunity yang lupa. Nah, tu ku yeji raga le. Di luar mewu kusah pilusin. Duka nak gure ma kay awang dua re. Tbahwa dah impi bola re. Kugan aga le. Tung la ma ngala tibe kane sura. Lila tuisi jadi le. Si re kajaro. Tanya la sura ujono ru senazi apa la. Eri do. Kagwe sihu poja mehi subi dioga sabce teka ujono ru dijuza jara bono. Kedaro doro kedek mea. Pua le. Yangu liuwe nene re pua mewu sabce ni la bono. Daliaro budu dawa kagwe si belu podle suro kuna yoga budu si de puye si paini deku. Eri si paini ale luya kana gureu wenware kama andie mpi ale yang jenorua nipinya ane pung piawe ale. Eri si paini u te song dua me jagan pisi deku ale nipinya ane tisau biyo luya kana gureu te lite. Pu tu lo bi lite de bobo no kana gua erau pu si lo timi tongpian lite kama kugan ari tuala ale bo. Dagaro Dika jenolu belu, hikukan aw ya aw, kagwe si peniani podle suro, lain miuga ni jenolu posa bare. Dika aro puk ku naiga ni jenolu jurasi de, nautku aja aro puye si paili dia ni jenolu jurasi de, puye visa ga ni jurasi de, nautku aja siapa orang jodoh biodware puye mana biaya masih de, di protein liri bono, cuman tek liri si de. Eriya ni biro jenolu jubiro kagwe siu pojaro, dika di lain miuga ni. Kau esok tu kebalu, piang sain jenolu pogai jara boli. Ero aku maro, tapi piangan ni cing lima ro. Jenolu mah nyolenge yang jili tan lara ga. Kau esok limiu jenolu ya letehu yoshi lawa bi. Nama tegaro Oxford ne AstraZeneca bono England mah cebu biro. Tahu dah barai, daga poga ni biro weduga yudara wa. Naud kuaro Moderna ne Pfizer komunia. Daga ro poye visa RNA suralia ni yudara. Nampak orang Sputnik sura Rusia kan itu lalu dah bawa, dah le pua ni jutara wa. Alam ye ture cegaro nak kasi tu ame, tak kare tu lalu ame ya bawa. Ero, eh mah kugan ane pada lalu sih le di England mah lalu tarai Oxford AstraZeneca ga di tu ye kugan nain zwanga cawsent ni yaga ino ngan ni kose yaga ino ti si le lalu pawai. Dah me di ni BBC News mah ro. Kosa yang aino nibah di dulu jare, nenele modifying lo lain ye, detail telan aine sura, awal le dulu cobo pujara lili le tuh mibarane. Moderna ane Pfizer, and then now Russia gan itu lai de, kuna Sputnik sura kongaro, kosa ngah kosa ni sura, teroli kugan naizuan kau ne sura awu jono ru tuh jare bono, jono ru tuh dah ayah China siya kau ne, tuh si jek lili pibarane. Tuh kube. Tengah ini kamaro di Syria, teroliu jigema atau yau, tengah ini kajaro, tesisang dua ini kama, thora dusi meyau ken, teyupu saung biro, nausung thora lu sendi yau putu, tengah yara neneli kekhele boli. Tukube Oxford ka siye ada jegaro, taman jenolu jigedu darema, tengah lu yare, Russia ka siya taman jigedu darema, jenolu tesisilu yare suralile, tuesi bar. Taro Pfizer vaksin mono, aku cima, tu miazo. Kagwe siye topong tu ni liba. Dewan ma sa tu lai lu siye ne. Sanne ye miau ni ma kanagure ma kugan a sa det la wa yi de. Nasati ye miau ma duriya de loong jenoro tat tu wa wa me. Nasashi ye pi re chay ma ro kugan a apie wu jenoro yashi ma pi ba ne. Da jang mulu na chayin tu da la duen kugan a apie ya lu be lue ni ne jenoro ma jiwa ma pi ba ne. Da ro loong wanda ziya gong ma re. Dezemba siye ni ma gaba patama uzo di Pfizer vaksin mana, ingat mah papa tiaga, jenolu sabiro, tobi nainge bare, and saya cahbiro American mah duriat temra Mike Pence, mana tu le tobi kemare, tu le tobi yare bo.
ကျွန်တော်တို့စိတ်ပူကြတာကဒီလိုမျိုးချမ်းသာကြွယ်ဝပြီးနှီးပညာအင်အားကောင်းတဲ့ဒီကာဝယ်ဆေးတွေကိုပေါ်ဆက်နိုင်တဲ့တိုင်းပြည်တွေမှာပဲထိုးရမှာလားကျွန်တော်တို့လို low and middle income countries လို့ခေါ်တဲ့ဖွံ့ဖြိုးဆဲနိုင်ငံလေးတွေအတွက်ကိုမျှော်လင့်ချက်မရှိတော့ဘူးလားဒီလိုချမ်းသာတဲ့နိုင်ငံတွေကအကုန်လုံးတိမ်ကျုံပြီးတာဝယ်သွားရင်ကျွန်တော်တို့တွေနောက်10နှစ်နေမှာထိုးရမှာလားဒီလိုမျိုးမဖြစ်ရလေအောင် ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့စီမံမှုနဲ့ကိုဗက်စ်ဆိုတဲ့ပရိုဂရမ်ပေါ်လာပါတယ်အဲ့ဒါကတော့ဒန်းညူညီမြအားလုံးရရစီရမယ်တဲ့ဆိုတော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဆရာယူဆိုလင်းအောင်ကဒီ MRTB 4 Sunday Talk ပေါ့နော်လွန်ခဲ့တဲ့တပတ်လောက်ကအဲ့ဒီမှာဆရာယူဦးအောင်ထွန်းသက်နဲ့အသေးစိတ်ကိုတည်တည်ချာရှင်းပြထားတာလေးရှိပါတယ်အဲ့တော့ဒီ Covax Program ကခုနလိုကျွန်တော်တို့လိုဒီဖွံ့ဖြိုးဆဲတိုင်းပြည်တွေမှာလဲဖွံ့ဖြိုးပြီးတိုင်းပြည်တွေနဲ့ဒန်းတူ ဆေးမထုတ်လုပ်နိုင်တဲ့တိုင်းပြည်တွေကလည်းဆေးထုတ်လုပ်နိုင်တဲ့တိုင်းပြည်တွေနဲ့ဒန်းတူเนาะအခွင့်အရေးညီညွတ်ညီမျှရစေရမယ်ဆိုပြီးသူကလှုပ်ထားတာပေါ့เนาะအဲ့တော့ကျွန်တော်တို့2021အကုန်မှာကျွန်တော်တို့လိုတိုင်းပြည်တွေက20000ကျိုင်းနှုန်းကိုသူက free of charge လို့ခေါ်တဲ့ဒါစေတနာနဲ့သူတို့ဝေမျှပေးမဲ့အစီအစဉ်ရှိပါတယ်နောက်ထပ် 20000ကျိုင်းနှုန်းကိုတော့ကိုယ့်ရဲ့တိုင်းပြည်ကဝင်ငွေနဲ့ကျွန်တော်တို့ကဝယ်ယူရမှာဖြစ်ပါတယ် စုစုပေါင်းခုနပြောခဲ့သလို 60000ကျိုင်းနှုန်းအနည်းဆုံးရအောင်ကျွန်တော်တို့ထိုးရမယ်ဖြစ်နိုင်ရင်100000ကျိုင်းနှုန်းပြည့်အောင်ကျွန်တော်တို့ကထိုးခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ COVID မှာအယူဆလေးတစ်ခုကNo one is safe until everyone is safe တယောက်ယောက်ကြံနေတဲ့ကြံမပြီးမချင်းပေါ့နော်မထိုးရမချင်းကိုကဘာကြီးကလုံးဝလုံခြုံသွားပြီဒီ COVID အန္တရာယ်လုံခြုံသွားပြီလို့ယူဆလို့မရလို့ပါခင်ဗျအဲ့တော့ မကြခင်အချိန်တွင်းမှာပဲကျွန်တော်တို့တွေကာကွယ်ဆေးတွေရပါတော့မယ်ကာကွယ်ဆေးဆိုတဲ့အတိုင်းပဲဘာသာပြန်နာတာအလွန်ကောင်းပါတယ်နံပါတ်1ကတော့ကိုယ့်ကိုယ်ကိုကာကွယ်ရရောက်တယ်နံပါတ်2ကတော့ဆေးမထိုးရသေးတဲ့သူဆေးမထိုးနိုင်တဲ့သူဒို့ဒီမို့ဆေးထိုးရင်မသင့်တဲ့လူတွေရှိပါတယ်အဲ့လိုလူတွေကိုလည်းကွယ်ပေးထားနိုင်တဲ့တတ်သိရှိတဲ့အတွက်ကာကျင်းကွယ်ကျင်းတတ်သိနဲ့ပြည့်စုံတယ်ပေါ့န
င်သူပြည်သားများအနေနဲ့လည်းမကြခင်မှာမဝေးတော့တဲ့ကာလတစ်ခုမှာအားလုံးကိုစီဒီဒီဒီကာဝယ်ဆေးကိုထိုးပြီးတော့မိမိကိုယ်လည်းကာနိုင်ကြပါစေတခြားလူများကိုလည်းကွယ်နိုင်ကြပါစေလို့ဆုတောင်းရင်းကျွန်တော်ရဲ့အစီအစဉ်လေးကိုခေတ္တရ延ခွင့်ပြုပါကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဆရာဟင်ရဆောင်အဲ့တော့ကျွန်တော်တို့ဒီမှာ vaccination ပေါ့ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့နော်ဒီအပိုင်းကိုရှင်းလင်းပြီးတော့တင်ပြသွားတယ်ကျွန်တော်တို့ကဆိုတော့ပြောခဲ့သလိုပဲမျှော်လင့်ချက်ရောင်ကြီးရနေတဲ့ဆင့်အားလုံးတစ်ကဘာလုံးဒီ COVID ကင်းစင်တဲ့အချိန်ရောက်ဖို့အတွက်အချိန်တော့ပြီးရမှာဖြစ်ပါတယ်တော့ဒီကြားထဲမှာကျွန်တော်တို့လုံတင်လုံတိုက်တဲ့ကာကွယ်မှုလုပ်ငန်းတွေကတော့ဆက်ပြီးတော့လုပ်နေအောင်မှာဖြစ်ပါတယ်အဲ့ဒါကြီးလည်းအများအား highlight လုပ်ထားသလိုပဲ master chain တို့ social distancing နဲ့နေခြင်းတို့လက်မကျခဏဆေးခြင်းတို့စသဖြင့်ဒါတွေကိုတော့ပြစ်ပယ်လို့မရဘူးကျွန်တော်တို့ COVID နဲ့ဆက်ပြီးတော့နေထိုင်တဲ့ကာလမှာဒါတွေကတော့အမြဲတမ်းသတိရပြီးတော့အဲကျွန်တော်တို့ကဒီလှုပ်ဆောင်ဖို့လိုတယ်ဆိုတဲ့ဥစားလေးကိုဒီနေရာထပ်ပြီးတော့ပြောချင်ပါတယ်အဲ့တော့ဒီလက်ဆေးတဲ့ကိစ္စလေးပေါ့နော်လက်ဆေးတဲ့ကိစ္စလေးနဲ့ပတ်သက်လို့လဲစောစောတုန်းကကုဆက်ပုံကုဆက်နီးမှာဒီလက်ကနော်ပစ္စည်းတွေကိုသွားကင်မိတယ်အဲ့ဒီမှာလက်မှာပါသွားပြီးတဲ့ခါမှာကျွန်တော်တို့နှာခေါင်းတို့နော်ပါးစပ်တို့မျက်စိတို့ဒီတီစုံတို့ခေါ်တာပေါ့အဲ့ဒီကနေတဆင့်ကုသွားတယ်ဆိုတဲ့ဥစားလေးကိုဆရာအောင်ကျော်သူကပြောထားတယ်အဲ့ဒီကိစ္စလေးကိုသူပြန်ရှင်းရမှာပေါ့အဲ့တော့လက်ဆေးချင်းအဖြစ်ကိုဘလူနီးနဲ့ကာကွယ်နိုင်လဲဘလောက်ထိရောက်လဲဘလူဆေးရမလဲဆိုရဲအကြောင်းလေးကိုဆရာအောင်ကျော်သူကနေပဲတင်ပြပြပို့ခေါ်ပါတယ်။ Okay ကျေးဇူးပါဆရာကြီးအားလုံးပဲမင်္ဂလာပါ။အဲကျွန်တော်အခုဆွေးနွေးမှာတော့ COVID ရောဂါပိုးနဲ့လက်ဆေးတာအကြောင်းဖြစ်ပါတယ်။အဲလက်ဘာလို့ဆေးကြရလဲဆိုတော့လက်ကနေရာတိုင်းလိုက်ကင်တယ်ပြီးတော့အဲ့ဒါနဲ့မပြီးသေးဘူးမျက်နှာကိုလည်းလာထိပါသေးတယ်။အဲအကြောင်းလက်မှာရှိတဲ့ပိုးတွေကအဲမျက်နှာပေါ်ရောက်ပြီးတော့အကူခံရတာပဲဖြစ်ပါတယ်ဒီမှာဆိုရင်ဒီလက်မှာရှိတဲ့ပိုးတွေကဆက်ပြာနဲ့လက်ဆေးလိုက်တဲ့အခါမှာသူတို့ရဲ့ပိုးရဲ့အကာဟာဆက်ပြာနဲ့တွေ့ပြီးတော့ဖြည့်ဆည်းခံလိုက်ရတဲ့နောက်မှာဒီပိုးတွေတည်သွားတဲ့အတွက်ထပ်ပြီးတော့မကူဆဲနိုင်လို့လက်ဆေးခံကြရတာဖြစ်ပါတယ်ဒါဖြင့်ဆက်ပြာကဒီကိုဗစ်ပိုးကိုဘယ်လိုနိုင်တာလဲလို့စဉ်းစားစရာရှိလာပါတယ်အဲဆက်ပြာကကိုဗစ်ကိုဘယ်လိုနိုင်လဲဆိုတော့ကိုဗစ်ပိုးကဘယ်လိုလှုပ်ထားလဲဆိုတော့သူ့ရဲ့အကာကအစီနဲ့လှုပ်ထားတာဖြစ်ပါတယ်အစီဆိုတော့ရေမှာမပြောတော့ရေဆေးရုံနဲ့တော့မရပါဘူးဘာလို့ဒါဖြစ်ရင်ဘာလို့မရတယ်လဲဆိုတော့ကျွန်တော်တို့ဒီလိုလက်တွေ့ဆန်းတဲ့ကြည့်လို့ရပါတယ်
ရေးရဲကိုစီကိုရောလိုက်ရင်ရောတာရောနှောမသွားတာဖြစ်ပါတယ်အဲဘာဖြစ်လို့လဲဆိုရေးနေစီကတက်တက်စီဖြစ်တာပေါ့ဒါပေမဲ့အဲ့ဒါကိုဆက်ပြာလောင်းထဲလိုက်လို့ရှိရင်တော့ရေးနေစီကရောရုံမကနှောလဲနှောသွားတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့ဒီသဘောပါပဲဒီဆက်ပြာရဲ့ဒီအာနိသင်ကိုအသုံးချပြီးတော့ကိုဗစ်ပိုးကိုနိုင်တာဖြစ်ပါတယ်ဒီဆက်ပြာမှာသူကဒီအပိုင်းလေးနှစ်ပိုင်းပါပါတယ်ရေကိုကြိုက်တဲ့အပိုင်းရဲ့စီကိုကြိုက်တဲ့အပိုင်းရဲ့အဲ့တော့သူကရေကိုလည်းတွားဆွဲစီကိုလည်းတွားဆွဲတဲ့အခါကျတော့ဒီလိုမျိုးအပိုင်းလေးတွေကွဲထွက်သွားပြီးတော့ရေမှာပျော်သွားတာဖြစ်ပါတယ်အဲ့လိုပဲဒီဆက်ပြာကိုဗစ်ပိုးရဲ့အပေါ်မှာရှိတဲ့အစီလွှာကိုလာပြီးတော့ဆွဲခွာလိုက်တဲ့အတွက်ပိုးမှာအကာမရှိတော့တဲ့အတွက်အတားအဆီးမဲ့ပြီးတော့အထက်ကဗီဇတွေလည်းလွင့်စင်ပျောက်ကွယ်ပြီးတော့ပိုးတည်သွားတာဖြစ်ပါတယ်ဒါဖြင့်အရက်ပြန်ကဘယ်လိုနိုင်လဲဆိုတော့ဒီ hand sanitizer ခေါ်တဲ့ရေမလိုလက်တန့်ဆေးရည်ထဲမှာပါတာလဲအရက်ပြန်ပဲဖြစ်ပါတယ်အရက်ပြန်လည်းဆက်ပြာနဲ့သဘောတော်ပါပါချင်းအတူပါပဲသူလည်းတူရဆွဲငင်ပေါင်းဆက်ဝင်ပြီးတော့သူ့ရဲ့တူရဆွဲတတ်တဲ့တတ္တိကြောင့်ကိုဗစ်ရဲ့အပေါ်ကအစီလွှာကိုလာပေါင်းဆက်ပြီးတော့ဆွဲခွာသွားတဲ့အတွက်ကိုဗစ်ပိုးကတည်သွားရတာဖြစ်ပါတယ်ဒါကတော့ဒီရေလက်ဆေးရည်ထဲမှာလက်တန့်စီတို့ဆက်ပြာတို့ရဲ့အာနိသင်လေးတွေဘလို့ရှိလဲဆိုတာပြပြီးတော့ဘာလို့ဘာကြောင့်လဲဆေးတင်နေဆိုတဲ့အကြောင်းလေးရှင်းပြတာဖြစ်ပါတယ်ဒီဥစ္စာတွေအားလုံးကိုစုချုပ်လိုက်ရင်တော့ကျွန်တော်တို့အတိတ်ကသင်ခန်းစာယူကြရတယ်လေးကိုနဲ့ဆက်ပြီးတော့ဆွေးနွေးခွင့်ပြုပါကျွန်တော်တို့ကဘာပေါ်မှာကတ်ယောဂကြီးတွေအချိန်ချင်းရှိခဲ့ပါတယ်ပလိတ်ကတ်ယောဂတို့1920ဝန်းကျင်မှာဖြစ်တဲ့တုတ်ကွေး Spanish flu ခေါ်တဲ့ Spain တုတ်ကွေးပေါ့နော်အဲ့မှာဆိုရင်ဒီကွာလုံးမှာလူကြီးတန်း20ကျော်လောက်တောင်တည်ခဲ့ရတဲ့တကယ်တုတ်ကွေးယောဂါကြီးပါအဲ့မှာလဲကျွန်တော်တို့သင်ခန်းစာယူစရာရှိခဲ့ပါတယ်အဲ့ Spanish flu တုန်းကအမေရိကန်မှာရှိတဲ့မျိုးနှစ်မျိုးဒီမှာဆို Philadelphia မှာအဲ့တုန်းကပထမကမ္ဘာစစ်အပြီးမှာအောင်ပွဲခံကြပါတယ်အဲ့အချိန်တုန်းကကိုဗစ်လိုပဲအဲ့မှာလဲကတ်ယောဂါရှိနေပြီဆိုပြီးတော့သတိပေးချက်တွေရှိနေတဲ့ဂျားတွေကစစ်ကြီးပြီးအောင်ပွဲပဲဆိုပြီးတော့အကြီးအကျယ်အောင်ပွဲခံတော့အောင်ပွဲပြီးလာတဲ့တေပွဲနဲ့ကြုံကြရပါတယ်အဲ့ဒီမှာလူတွေစုစုဝေးဝေးရှိလာတဲ့အတွက်ယောဂါတွေဖြစ်ဆေးရုံတွေတော့မလောက်အောင်လူနာတွေများပြီးတော့အကြီးအကျယ်တည်ကြပါတယ်ဒါပေမဲ့အဲ့ဒီတစ်ချိန်တည်းမှာပဲအနေရထူးထူးခြားခြားအနေရကင်းသွားတယ်နောက်မြို့တစ်မြို့ရှိခဲ့ပါတယ်အဲ့ဒါစိန့်လူးဝစ်ဆိုတဲ့မြို့ပါအဲ့မြို့ကဘလို့နီးနဲ့အနေရကင်းသွားလဲဆိုတော့အဲဘာမှခက်ခဲခဲမဟုတ်ပါဘူးအခုပြောနေကြတယ်လို့ပဲအဲအကောင်းစီလက်စီစုဝေးဆောင်ကျဲနီးနေပဲသူတို့ကဒီကတ်ယောဂါကိုသူတို့ကြော်လွှားခဲ့ကြတာတွေ့ပါတယ်ဒါအတိတ်ကသင်ခန်းစာယူပြီးလက်တွေ့ပစ္စုပန်မှာလည်းသင်ခန်းစာယူစရာတွေရှိပါတယ်ဒါကတော့မကြာခင်က BBC သတင်းမှာဖော်ပြခဲ့တဲ့ဟာလေးပါပဲကိုစင်ကာပူရဲ့ကိုဗစ်ထိချုံရေးပေါ့နော်စင်ကာပူကကျွန်းနိုင်ငံလေးပါကျွန်းလေးပေါ်မှာလူတွေအများကြီးစုနေကြတာအဲဒါပေမဲ့အေဗီလာမှာကူးဆက်တဲ့လူတနေ့တထောင်ကျော်ရှိပဲနဲ့မကြခင်မှာပဲသူကကူးဆက်တဲ့လူမရှိတော့ဘူးတေတာလည်းနည်းနည်းလေးပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့မှာလူတိုင်းကနှာခေါင်းစည်းတက်ကြပါတယ်ပုံမှန်မြင်တဲ့အတိုင်းအဲဒါအပြင် new normal ကိုလည်းလွယ်လွယ်ကူကူလက်ခံကြပါတယ်။ဒါရင်ဘယ်လားဆိုတော့မှုန့်သေးပါဘူးခင်ဗျ။သူတို့မှာကလူ technology ကဖွံ့ဖြိုးတော့လူရဲ့80ရာခိုင်နှုန်းကိုခြေအခံဆက်တက်ထားနိုင်ပါတယ်။အဲ့တော့ယောဂတယောက်ရှိပြီဆိုရင်ဘလူတွေနဲ့ထိတွေ့ကြလဲဆိုတော့လွယ်လွယ်ကူကူ trace လုပ်လို့ရပါတယ်ဒါ့အပြင်တင်းကျပ်တဲ့ဥပဒေနဲ့တကယ်လိုက်နာဆောင်ရွက်စေပါတယ်ဒါကြောင့်သူတို့တွေကလည်း virus ပိုးထိန်းလာနိုင်တာနဲ့အမျှကိုလှုပ်ချင်တာတွေအပြင်ထွက်တာတို့လဲရာပတ်တာတို့လှုပ်လို့ရနိုင်မယ်ဆိုတော့နားလေသိရှိတဲ့အတွက်လိုက်နာကြတဲ့အတွက်စင်ကာပူရဲ့ covid ထိန်းချုပ်ရေးအောင်မြင်ခဲ့တယ်လို့ဆိုနိုင်ပါတယ်အဲ့ဒါဒီကြောင့်ကျွန်တော်ကဒီမှာသင်ခန်းစာကိုပြောရမယ်ဆိုရင်တော့မျက်နှာကခက်ခွာခွာနေနှာခေါင်းစည်းလက်စည်းစုဝေးဆောင်ဆိုရင်တော့ကိုဗစ်ကောင်းတဲ့ဝေးမှဖြစ်တဲ့အတွက်ဒီလိုမျိုးကိုချင်းခွာပြီးနဲ့နှလုံးသားချင်းနီးဖို့ကိုဗစ်ကိုကောက်ွယ်ရဖို့လိုတယ်ဆိုတဲ့အကြောင်းတင်ပြလိုပါတယ်နောက်ဆုံးအနေနဲ့ကျွန်တော်အနေနဲ့ကိုဗစ်ကွင်းဝေးဂါရာလေးနဲ့ညီကုန်းချုပ်မှဖြစ်ပါတယ်အဲ့ဒါတော့အုံမျက်နှာကခက်ခွာခွာနေနှာခေါင်းစည်းလက်စည်းမစုဝေးနဲ့ဆိုတာလေးဖြစ်တဲ့အကြောင်းပြောရင်းနဲ့ကျွန်တော်အပိုင်းလေးကိုအဆုံးသတ်ခွင့်ပြုပါကျေးဇူးတင်ပါတယ်။ဒါအောင်ကျော်ကြီးကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဟိုလက်ဆေးခြင်းဒီဒီတိုင်းနားထောင်ရင်တော့လေ
lo emi yang si bar. Tapi dekai rangaro lekuk le tiang si bu lo bar. Sekarang nase sura ni ama. Tiada sekarang nase pi biro si bung si ni asa. Lain nabiro si bu lo atelu. Le si yang kekiri ni ari malle. Di hand sanitizer lo kore. Ayah pi ancau si agai nune tap barre. No. Ini tuh piwarre. Jangan lupa. Le si ini be si jorati tiaw te sura hari lu piu piat dua barre. Tajam mulu. Jangan lupa di lekani biro desen kura pide dua jam mulu. Leti macamana si jen apa yang khusus mumi ayi showchan ini sura taragari itu piat dua barre. Ero, nanti kuar jangan lupa di lunari ga positif piat dua barre. Si unyau dua jari. Yau dua barre kama lunari ada ciwe urit cobaare. Mimi go mimi, no? Oh, ni zin pilau dia lalu dia malu nai mu. Tadua tala sa. Si dua orang kamera, wen dua orang kamera lebih agulur orang kamera urus si bar. Jenaruh yang nengah mah, dikehiran aro di nazing ngopilu pinai ne nazis dia ye dua ne dudu workers dia ye dua ka dulua di kantan si bar. Tajam lu dari makau bo, no? Jenaruh nengah mah si de mita hasil dia tu bod bawa ya. Dua ne dua dua tamu ayam niar. Uma pohpian le mian sao sao cene, muda pohpian le muda mian sao sao cene. No, aroh, ni ko manusia jenis sulle, elu ko sahaja cene. Di lu mio di nikah swa ni thay niar le mida azul le, tu bodo bawa ya, elu sahaja dekama. Jono ruye di nainga ma, no attendance lu kore. Covid yoga ko sahaja de, tapi me turu a posi jemasi me, o mesi le turu ko sahaja kuen pitha le usali dekua. Jono ru kuen land ku pitha bar. Ana ne pada biak jaro, bi turu nale orang tu esen biabi ko siam mona ko pekho bar. Okay, baca jono ru. Luna zau mia ni pada deh, si misi kan ni ulinop piu bahmek mia. Tahu aja no bahu cikai mi piu alahso, jono di cemai ni agasa kunci tanaga, topian dale jono di tibiu luna miau, ni ka sabtu tu sah sah lude, luna zau mia ni bi, tiga zau lain nama cedi pon. Kerop covid yoga ka, amadang kusel lude yoga pide tu jamulu, covid tibiu luna u. Pemotret luna zauka, pisu sahaja jenuh. Muka aje, jenaruh kumpul jubah. Baca lada yoga kusam muka jenaruh cawlu ba. Tapi me, jenaruh nyama juga tuhan senlah, jenaruh pianji ekama. Covid terjiwa upi terduri. Atas suam pobariu, jenaruh potu terduri, jenaruh tu ekama. Pemesiye mitazu, entomu ati mesuriya. Jenaruh di covid yoga po, cemiyu wenyau nara cemiyu tiji tido lebe. แต่จีเวอเนี่ยมีบารีเส้นเปียวดูน่าจะเป็นเสาเสาลู่จ้าวเต็มเปียสุนีเรจจีมีไอ้ไหนเงี้ยดูที่เราอีกจะเราดีไหนเงี้ยแต่ว่ามาสีลาบาร์ไอ้ดอกทุกที่เจ้าเราโควิดยอกาบูเป็นข้างซ้ายเลยค่ะมาแต่จีเวอเนี่ยเราดูกันเอาบาร์กูมาแต่เจ้าเส้นแท้เจ้าเราแต่จีเวอเรื่อยๆตัวนักเรียนว่าแต่ยังจีเนี่ยพี่แต่เจ้ามือซาดเอาซาเรค่ะมา สิ่งวันตัวอะไรกันมาทั้งท่าตัวอะไรกันทุกตัวว่ากูนี่มาพาไปเนี่ยสร้างสามมือชีพตัวเราแค่บาร์ไอ้เราลูนารีตัวก็เราลูนาเราสีดาดีจันทร์เราบ้าเขาเลยสิว่าลูนาตัวก็ติดต่อมาเลยทั้งไปแม่จันทร์เราคุณอาจจะได้ที่ว่าบ่ลูนาปูมปูตัวนี้เรียลูนาอูปูไม่สีเรียลูนาเราสาวสาวปูตัวกูจ้ารอจันทร์เราว่าเสี่ยวมาสีเก๋คลินิกเมเนจเมนต์คอมมิชชั่นเขาเลยเสี่ยวสิมันคังเวยคอมมิชชั่นนี่เบี้ย อุบลูเรียวอุซาเป้สาวสาวตื่นเลยสุดาจันทร์น้องส่งพี่เจ้าชาบีอ่ะตุนอาเจ้าหนีกูจันทร์น้องรู้อะไรเข้ามาจันทร์เทปีบาร์ไอ้เราทำไมเทปีเรียเข้ามาจันทร์น้องยี่จีเรียเช็คกันหรอบาร์ปีอะไรจันทร์ตบหัวตุนี่เจ็บปีอะไรที่ได้เทลุมีอะไรบ่ไอ้ตบหัวตุนี่เจ็บปีเรียเข้ามาจันทร์น้องรู้เสี่ยงเย่สิมันคังเว็บมุกอมดีกันหนีบีอ่ะจันทร์น้องรู้เย่ตั้มมาถ่ายจันทร์น้องรู้บลูคอลเลสเตอรอลตั้มมาเช็คลีบ่เนาะอะไรลีบีจันทร์น้อง
ဒီစက်ငါးနှစ်ကြာပြည့်ရမယ်ယောဂအခန်းဆိုတာကျွန်တော်တို့ဘာခေါ်လဲကျွန်တော်တို့တခြားယောဂတွေပေါ့ဥမာသွေးတိုးတို့နှလုံးယောဂတို့ဥမာစီဂျိုတို့အဲ့လိုမျိုးမရှိဘဲနဲ့ကြပ်ပါတန်ဆွမ်းတဲ့လူနာရဲ့ဆွေမျိုးတို့မှုအသိမိတ်ဆွေဆိုလဲရပါတယ်အရေးကြီးတာကျွန်တော်ဆက်ရှင်နေတဲ့၄၅နှစ်ကြာပြည့်ပြီးယောဂအခန်းမရှိဘူးတဲ့အရေးကြီးပါတယ်ဒုတိယချက်ကတော့ဘာလဲဆိုတော့လူနာဆောင်လူန
Now, set to Harry, Tina, and yes, Ralph, no valet, Tia, Ralph, Dunaria,
ตบอตุนี้จะไปอ่ะครับตบว่าโยคะဖြစ်တဲ့အခါမှာဖြစ်လာတဲ့ယောဂရဲ့ကျွန်တော်တို့ဘာလဲနောက်ဆက်တွဲလက္ခဏာတွေကိုသူတို့လက္ခဏာတွေပါတယ်ဆိုတဲ့ဟာကိုသူပြရပါလိမ့်မယ်အဲ့တော့တတိယချက်ကတော့ကျွန်တော်တို့90မှုတုံးတုံးတာအနည်းဆုံးဖြစ်အောင်ကျွန်တော်လုပ်ရပါမယ်အဲ့တော့90တုံးတုံးတာအနည်းဆုံးဖြစ်အောင်လုပ်ဖို့အတွက်ကျွန်တော်တို့ကလူနာဆောင်တွေကိုကျွန်တော်တို့ဘာလဲ level 2 PPE လို့ခေါ်တယ်အဲ့ဒါကျွန်တော်ဝေ့ရပါတယ်အဲ့မှာကျွန်တော်ဘာပါလဲဆိုတဲ့အခါကျတော့စာတကယ်မတ်လို့ခေါ်တယ်ဖစ်ရှိကားတယ်နောက်ပြီးတော့ခေါင်းစပေါ်နော်ဝိစုံဝိယုံကြီးဝေ့ရလက်အိတ်တွေကိုကျွန်တော်အမြဲတမ်းဝတ်ထားပါမယ်အဲ့တော့ level 2 PPE ကိုအမြဲတမ်းဝတ်ဆင်ရမယ်ဝတ်ဆင်တဲ့ချွတ်တာကိုခေါင်းစာနားလည်ဖို့အတွက်နေရာပဲပြီးရင်တော့ level 2 ကိုထားလာပဲဆိုပြီးတော့မရဘူး အခြားလူနာဆောင်တွေနဲ့ဆိုရှယ်ဒစ်စတန်စင်းဖြစ်နော်ခုနချောက်ပြီခုနဆရာအောင်ကျော်သူပြောလို့ခက်ခွာခွာနေမယ်ပြီးရင်ကျွန်တော်ကတကူလက်စေးတဲ့ခါမှာလဲကျွန်တော်တို့ပါလဲစက္ကန့်20ကြာအောင်လက်စေးသုံးဟုတ်အယ်ကိုဟောချောက်ဆရာကိုင်းတော့ပါလဲလက်တန်စီကိုအသုံးပြုပြီးတော့အခြားလူနာဆောင်တွေကိုမကူးအောင်လဲလုပ်ရမယ်အရေးကြီးကတော့ကျွန်တော်တို့ဘာခေါ်လဲဆိုတော့ level 2ကိုထားတော့လဲစိတ်မချဘူးတခြားနဲ့ကို
ถ้าป่าชนิดนี้เราติดดูสิเนาะเราดีคลินิกเกอร์เราเสี่ยงมาสิเดียสิมันคันเวมุกอมดีอันนี้พี่ว่าจะรู้ว่าอะไรแบบบางส่วนอันนี้พี่ว่าจะรู้ว่าสิ่งต้องได้อะไรอะไรต้องได้ใครมาจะเห็นว่าจริงจริงมุสินาสิเดียสิบเนี่ยจริงเวสิเดียปีตุจะมาจริงเวสิเดียดูน่าเบิกเงินลงจมูกเราคุ้มใจโอกาสที่เดิมอารมณ์ของชงตรงได้พี่ว่าสิเวมาแต่เนี่ยเรามาแต่เดิมพี่ว่าคุ้มใจเปียบอะไรแต่เมื่อถ้าใครมาเยี่ยบอ่ะชนิดพี่ล่ะเพราะเรื่องสุดท้
ဒီဆိုရင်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 ဒီ
ပဲနောက်တစ်ခုပြဿနာတစ်ခုကလူနာတွေရဲ့ကိုဗစ်ဒေါကလူနာတွေရဲ့900ခန့်တုန်းကခုကျွန်တော်ရှေ့မှာတင်ပြခဲ့လို့ပဲ ICU လို့ခေါ်တဲ့အသေးအံလူနာဆောင်တဲ့ခန်းတွေကိုကျွန်တော်ဝင်ရတယ်အသေးအံလူနာတွေတဲ့ဝင်တဲ့ခါကြတဲ့ခါကျတော့ဒီအသေးအံလူနာခန်းတွေကိုရောက်ပြီဆိုရင်ဘေးမှာလည်းဒီခါလူနာတွေကချိန်နေဆိုရယ်စက်ကရိယာပစ္စည်းတွေကလည်းအများကြီးပဲတတိလင်းနေတဲ့လူနာတွေပါတဲ့ဟိုဆက်ပေါင်းများစွာတွေမိတဲ့ခါကျတော့လူနာတွေလူနာနဲ့လူနာဆောင်တွေရဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေလည်းရှိတယ်အဲ့ဒီပစ္စည်းတွေကိုလည်းကျွန်တော်တို့ဘယ်လိုခေါ်လဲအများကြီးထားတဲ့အခါကျတော့လူနာဆောင်တွေအစားတောက်နေတိုင်းခက်ခဲအကြီးကျယ်ဒုက္ခရောက်နိုင်တယ်။အားကြောင့်မို့ကျွန်တော်တို့အထူးကြက်မှတ်ဆောင်မှာလူနာဆောင်ခွင့်ပြုမလားဆိုတာကိုကျွန်တော်တို့ဘာနဲ့နောက်တစ်ခါထပ်ပြီးတော့ဆုံးဖြတ်ချက်ယူရလဲဆိုတော့သက်ဆိုင်ရာအထူးကြက်မှတ်ကုသဆောင်ရဲ့တာဝန်ခံဆရာဝန်ကြီးပေါ့နော်။အခုကျွန်တော်တို့များသောအဖြစ်ကတော့မေဈေးဆရာဝန်ကြီးကြီးရဲ့ဆုံးဖြတ်ချက်တပါမှသာခွင့်ပြုနိုင်ဖြစ်ပါတယ်။အားကြောင့်မို့ကျွန်တော်တို့ကလူနာဆောင်နေကျွန်တော်တို့ဒီစားထားတဲ့ခါမှာကျွန်တော်တဖက်ဖက်ကနေပြီးတော့အားလုံးကျွန်တော်ချင်းချုံချုံတုံးတက်ပြီးတော့ကျွန်တော်ထားရတာဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်မလို့ကျွန်တော်ဥစားပေးနေတဲ့ဘလူတွေကိုကျွန်တော်ဥစားပေးမလဲဆိုတဲ့ခါကျတော့သူတို့ဖြစ်ကျွန်တော်တို့လူနာတွေမှာကျွန်တော်ဗာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဥစားပေးရမယ့်လူတွေရှိတယ်ဥမာအိရာလဲလဲနေတဲ့လူတွေတက်ကြီးရွယ်ဦးလူနာတွေနောက်တစ်ခုကဟိုအောက်နောက်နဲ့အာယုံကျော်ယောဂရှိတို့ဒါဒီမေးနေတဲ့လူနာတွေနောက်ပြီးတော့ကျွန်တော်မျက်စိနားမကောင်းတဲ့လူတွေမွေးရပါကျွန်တော်ယောဂရှိတဲ့လူတွေအဲ့လိုလူမျိုးတွေကိုကျွန်တော်ဦးစားပေးနေတယ်လို့ပါပါလိမ့်မယ်အဲ့တော့အဲ့ဒီအချက်လက်တွေကိုကျွန်တော်လူနာဆောင်ထားပြီးလို့ရှိဒီတော့လူနာအဲ့ဒီတော့ကျွန်တော်တို့ရရတဲ့အတွေ့အကြုံတွေအခက်အခဲတွေကိုကျွန်တော်တို့တွေ့ရတဲ့ကျွန်တော်အခက်အခဲတွေကိုစေယုံအုပ်ကြီးတွေကတဆင့်သက်ဆိုင်ရာတိုင်းဒေသကြီးတို့မို့ပြည်နယ်ကိုဗစ်ယောဂထိန်းချုပ်ရေးကော်မတီနဲ့ကုသရေးဦးစီးဌာနတို့လာစဉ်တင်ပြပြီးတော့လူနာဆောင်တွေမှာတွေ့ရတဲ့ခက်ခဲတွေဒါမို့အာတကျအာနှက်ချက်တွေတင်ပြတယ်။ဒါကြောင့်မလို့ကျွန်တော်တို့ဗါရကိုဗစ်အတီပြူပိုးတွေ့လူနာကိုပိုးမတွေ့လူနာစောင့်မယ်ဆိုလို့ရှိရင်ပေါ့ကျွန်တော်အရေးကြီးဆုံးကဒီချက်တွေကိုသိကြသွားလိုက်နာပြီးတော့လက်မှတ်ထိုးရဖို့လိုတယ်။အဲ့တော့လက်မှတ်မထိုးမိရင်တော့ဒီကျွန်တော်တို့နောက်ဆက်တွဲပြဿနာဖြစ်တဲ့အခါမှာရှင်းပြဖို့ခက်ပါတယ်။ဒါဒီကျွန်တော်တို့6လပိုင်းကျွန်တော်17ရက်နေ့ဟောပေါ့2020မှာကျမကြီးနဲ့အာကစားဝန်ကြီးဌာနကလူနာဆောင်များကိုကျွန်တော်တို့ကလိုက်နာဖို့အတွက်တတ်မှတ်ထားတဲ့
อุตตมเจ็บဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအဲဆရာမိုးနိုင်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဘယ်ချက်ကလေးကရေးကြည့်လဲဆိုတော့လူနာရဲ့လိုအပ်ချက်ကိုကျွန်တော်တို့ကဒီအဆောင်အနေနဲ့လိုအပ်လို့မလို့တစ်ဖက်ကနေပြီးတော့အခွင့်အရေးပေးတဲ့အချိန်မှာတတ်မှတ်ထားတဲ့စီကံချက်ကိုတိကျလိုက်နာဖို့လိုပါတယ်ဒီယောဂာဒီ ကုဆက်မြန်ယောဂဖြစ်ပါတယ်တုံးနဲ့တူကုဆက်နိုင်တဲ့ယောဂဖြစ်ပါတယ်ကျွန်တော်ယောဂနဲ့မတူပါဘူးဒါကြောင့်မလို့စောင့်နေတဲ့အစောင့်တွေကစီကံတကျလိုက်နာမှသာကျွန်တော်တို့ကထိန်းချုပ်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေရာနေပြီးတော့တတ်မှတ်ထားတဲ့စီကံချက်တွေကိုလိုက်နာဖို့ကျွန်တော်ထပ်ဆင့်ပြီးတော့လို့ဆိုလိုပါတယ်အဲ့တော့အခုဗမာပြည်မှာเนาะဒီ COVID-19ယောဂဖြစ်ပွားနှုန်းကိုကြည့်လိုက်လို့ရှိရင်လူကြီးပေါင်း3,000ကျော်ဖြစ်နေတယ်သေဆုံးတဲ့လူကတော့1,500ကျော်ရှိနေတယ် သေဆုံးတဲ့လူတွေကိုအများစုကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကတက်ရွယ်ကြီးတဲ့လူတွေဖြစ်တယ်နောက်တစ်ခါတွဲပြီးတော့ဖြစ်နေတဲ့တခြားသောအခြေခံယောဂါတွေရှိနေကြတယ်ပေါ့နော်နှလုံးယောဂါအဲကြောက်ကယောဂါအသေးယောဂါတချို့သောကင်ဆာယောဂါကိုခါအားကြတဲ့ယောဂါဒီလိုတွေနဲ့တွဲနေတဲ့လူတွေကသေနှုန်းများတော့တွေ့ရပါတယ်အဲ့တော့ဒီသေဆုံးနဲ့နှုန်းမော်လေဒီ2500ကိုကြည့်လိုက်ပြီးတော့အဲ့ဒီထက်မှကျွန်တော
เออดีที่สุดเนี่ยสุดเลยกิจสารเนี่ยพัฒนาไปเรื่อยๆจ้ะรอเตรียมพยาบาลไปวุ่นวายตอนนี้มีส่วนเตรียมพยาบาลไปเข้ามาเลยโอเควาสิยัยที่ข้ารู้จังว่าโควิด-19ย้อนกันเนี่ยที่สมุทรจังหวัดสุรินทร์เตรียมพยาบาลไปเลยเออจังว่าโควิด-19ย้อนกันเนี่ยแต่พอที่ภาวะอย่างเช่นอย่างไรน้องว่ารอในกาวเนี่ยย้อนกันเลยขนาดไม่พยาบาลอันนี้เงี้ยไปกูเล่นไม่อินตาพี่เด สังเกตุการณ์น้องอารอยอกาเล็กน้ำพี่อาวุ้นเองเงี้ยไปกูเล่นไม่อินตาพี่เด็กสังเกตุการณ์น้องอารอยอกาเล็กน้ำพี่อาวุ้นเองเงี้ยไปกูเล่นไม่อินตาพี่เด็กมุจมารุดกับฮาโลวีนเนี่ยโควิด-19ย้อนกันเนี่ยที่สมุทรกุจิเมสุลูชีคนเส้นเส้นจอมปอนอ่ะโพสต์ดีดูหน้ามาตีน้องอ่ะแต่แตงจอมสีบาร์เอง ที่ผมเรียนมาที่เมสุลูชินเนี่ยจมารู้กับบาลูมาบ่เนาะแต่แตงจอดที่ส่งเนี่ยเดี๋ยวมาการอ่ะยูเอสมาสุลูชินเนาะต้องเดินหน้าต่างจอเนี่ยที่ส่งมุมยาส่งในแกมพี่บาร์เอ้บราซิลมาสุลูชินเนาะแต่เต็งเสียต่างจออินเดียมาแต่เต็งดีต่างจอเนี่ยยูกิมาโร่เช่าต่างคนละต่างจอที่ส่งมุมสีบาร์เอ้จมารู้ดีอาเซียนในเงี้ยนี่เนี่ยที่เมฮิสุลูชินเนาะอินโดนีเซียมาการ์นั่นต่างจอที่ส่งน้องสีบีร์ เปิดไปมาการอกูทำจอที่ส่งมุ่งสีบาร์เอ้จมารู้มีมาในเงี้ยมาการอที่ส่งมุ่งนั่นเท่าไงอย่างอาเซียนนี่ปอนอจากการอเดซัมบันเซ่เช่าเย็นนี่ดีใจยาวปอนอส่วนอาเซียนเซนในเงี้ยมามีมาในเงี้ยจะเดียร์นี่มาชิงนี่บาร์เอ้กูจมารู้ดีนั่นสักคนเย็นนี่ยาชินนายจะมาอีกวันจีทานายทุ่มเปลี่ยนใจอีกยาที่นี่ที่ส่งเนี่ยดูน่ากันนั่นสักหนึ่งอุทัศน์ชีโร่ที่ส่งดูน่าสุสุบ่าวนั่นเท่าเช่าอย่างเนี่ยจะอู นี่จะทำมาจริงยังไงเนาะที่ส่งผู้ชีวายเออจะมารู้ที่รู้ที่ส่งเนี่ยดูดีมาพระเจ้าที่ส่งยาอะไรนี่น่าเสียอีกเยอะตัวบ่เนาะที่ส่งในจีนยาเรียกเจ้าเย็นนิวชาจีไรเดียกาจารอที่ CDC ก็หนีไปรอบพิจารณาเรียกมาที่ส่งถูกโควิด-19เนี่ยที่ส่งถูกเสียยาวมาเสียยาวก็แต่ชาวสังกัดเนี่ยแต่ดูดีพี่นี่เราตัวยาบารีถ้าเจ้ามุลูแต่จีนอะไรเนี่ย แต่จีเรนูริมาโควิด-19ยอกาปูบิโรเปลี่ยนแทนในเนสุราคุตุยบาร์เอ้ที่จะลีมาโซลูชันเลยที่แต่เนสเซวินเจอุสุเนเชนไลโลชันแต่ต้องเซลีเซวินเจนูริยาเนสซาปูบิโรเซยุนเตียร์เอ้ดีซาปูบิโรตีนายเน่ช่างเซจอลูนารีโซลูชันเนาะดีซาปูบิโรเซยุนเตียร์บิโรเอสซาต้องเซตีซงปูปูบิโรมียาบาร์เอ้ลูกแต่จีเรนเปียงกู CDC ยาเว มาพิจารณาดีเลยสูรุษีชาติลูกยิ่งแก่ยอกาเรียบบ่เนาะกินสายยอกาเจ้าแก่ยอกาอสูยอกาน่าลงยอกาน่าสิ่งต่างๆรู้สิจูยอกาบ่เนาะที่ลูกมีเรื่องสิ่งเดียวสูรุษีเลยปูบีโรตีส่งจีมยาเรือสูราบาร์เอ้เราจะมารู้มีมาในเงี้ยอันนี้เนาะปลุกลูกมีเรื่องมาตีส่งเนี่ยลูนารีกูจีไรเดียกาจารอจะรอมียาสุขาแต่จีเดแต่ชาวเซจอยู่ในที่นี้เราตุยาบาร์เอ้ เอาล่ะนักแข่งโยกะอันนี้เนี่ยบ่เนาะชื่อสังเกตยังไงน้องวันนี้กู้เสียยังไงน้องโตที่ส่งเนี่ยหนูรีมานักแข่งโยกะรีชีเอสุราคุตุยาบาร์เอ้เราไปดูโยกะมีอยู่ในที่ส่งยารามยาเลสุลูชินเนาะนั่นลงโยกะ
对多药家呢，拢对交警药家不喏，一路苗里药家看新的路里对送布棉巴的，然后看一手药家，那但是交给药家说啦，第四周路那拢路不喏，对查木古大爷闹白马，那但是交给药家去巴的，一路药家新的路里也来对送布棉巴的，然后四周药家。那通过咯，代药家不喏，哎，代用的话，皮薄细薄的叫代炒代跟啥药家的买的片，跟啥药家苗苗不喏，他路已经看药家的是那地松布棉花的，然后一查那大是药家的，路可怜喏，第 H I V 药家不是的路的，一边那边那药家路苗的不喏，第路药家苗细的路的买的，不比着地松下来对呀吧的。那咱们路这么多的，这么一年，阿克萨文集团那家的，比如嘛，阿在月季节内对的对 ，coronavirus， COVID-19 药卡的，不得比如阿占标价的比他话的，第一占标价的阿嘞，他妈是阿伊的标多的在嘛喂，他夸夸你不对耶，那谁不耶？喏，这么一年，你牛的啥到底啥不耶？一一挖熬一铺耶，不变成那个人都啥目的，比如比如，路阿在卡嘛。你在亚洲买一台那部车的张嘉宾哦，你台前面咪咕咕嘞，搞鬼钱嘞，都要嘞，搞鬼来买嘞。那张葫芦 COVID-19 药卡卡，没偏熬，搞鬼病你没水呢，刚做买呗，偏哪个没黑水呢？一得几嘞努力呢？先跟药卡系列努力个，一得松松来钱，一路棉花嘞，一路表演嘞，你用出把嘞钱。哎，到这一面就接触的嘛嘞，阿罗，咱那路大张葫芦。喏，咪咪呢？梯队尼亚的，哎嘛，西尼多特级维护的，查到药家看西的都里的，龙九赛车搞呢，的路也的批发的，啊，第三步，大家我们咪咪啊，我们药家，第三呢都批钱批没，药家包子的批钱批没，咱们国内梯队尼的都里的，所以说第农民的，路也的呢，喏，第二维的呢，药家西都里上进啊没，所以等下咱就也一步批发的。Hello, general Dudia Nelson question over Piobame. Adio Sagaro, the COVID-19 yoga de Kureniama. We won't chicha lem meow. No birole, sozo ka, sia hias on Pioga the loo. No dudi the nari, chee can biro. The tea yaw de kuton to kupite. Tania pian bioino, EPP, look over it. English, awake browning position. Mau ye a chamber, no?แล้วดิฉันเรียกไอเดียคำว่าหม้อวิโรเอียร์อะไรเจนสีรอเตยพัฒนาไม่ใช่ไหมดิฉันว่าเราหม้อเอียร์เข้มแข็งเลยแล้วที่ไอ้ browning position เราคือหม้อเอียร์เนี่ยพัฒนาไปเลยค่ะจ้าเจนยังเต็มยาไปอยู่เราจะติดตัวเราไปขอมาเลยเจ้าจะมาเลยสิไอ้ใช่ยังหม้อคนนี้ถ้าจะเอาเปลวว่าสูรจะมาสาลีที่บูจะเอาตัววิตรียาบาลีกูส่วนนี้ว่ามาป่าวเนี่ยด้วยว่าป้ามาค่ะเสียอันจอดูว่าตัวเองโซเชียลมีเดียมาโควิด19โอ้กูได้เสียเรื่องนี้เรื่องนี้จังสาลีที่พูดยิ่งแก่บูบาร์เลยไอ้ข้าจารอเสียบลูสูทาร์เลยสูรโควิด19โอ้กูได้เนี่ยมาเลยลูดีมันยังเป็นไม่ที่เอาเดี๋ยวนี้เรื่องสิ่งนี้บาร์เลยไอ้เทม่าเวกโปรนี่พูดเช่นมาคงนี่ท่าเลยจะคู่ป่าวเองเช่นบาร์เลยลูสูบาร์เลยแล้วอเมริกันตั้มรายมิสเตอร์โดนัลด์ทรัมป์เนาะแล้วตัวอันเฮมจีพูดกูยิ่งสูรตัวเบี้ยเรื่องสิ่งนี้ใช่ไหมเมื่อกี้ตั้มรายย่ามเมาด้วยไอ้มาพยาเลยค่ะจ้ารู้มาคงนี่ท้าวลุลี่อ่ะรู้แต่ไม่ตีจ้าดีบ่าวลุสี่อ่ะรู้ฮาร์ดาลีโน่ไปยีท่าแล้วบ่เนาะจะมาไอ้สาลีอุปไปรู้ถ้าเกิดว่าจะพอจ้าบ่าเลยสี่อ่ะจ้าเลยแม่มาเลยรู้มาคงนี่ท้ามาไอ้เดียสุลุชินีด้วยเลยมาออกซิเจนประมาณน่าอุที่ดีเยาะตัวเด็กสีบ่าเลยรู้ที่ปงลีมาจีไรเมื่อสุยจะมาว่าลุลี่เอาความเป็นแหล่งมีไอ้นี่เดียเชียงมาตัวเลี้ยงลีลี่อ่ะพยานี่เราดูยาบ่าไหมแต่แกรู้มาคงนี่ท้าวเปลี่ยนไล่เดชเองมาไอ้เลี้ยเลี้ยพ่อหน้าเลี้ยด้วยจำรู้เอาสิเจเนี่ยกับวันเอาใส่กูเพลเดนี่อามาปูพี่ว่ามาที่ยาวลาบาร์เลยแล้วทุกคนว่ารู้ที่มาคงนี่ท้าวนี่ไล่เดชมาเนี่ยน้องว่าพี่ท้าเจนตีมาขยันเลี้ยด้วยจำรู้ด้วยเลี้ยเป็นมือเลี้ยปูกางลาบีว่ามาด้วยเลี้ยมาเอาสิเจประมาณที่ที่เยาว์สีลาบาร์เลยแต่จำรู้ในแง่เด็กมาที่โควิด19เจเดดูนาเรียวไล่บีดีลาเรียข้าจารู้ตัวที่เลี้ยงนิทานเนี่ยมาคงนิทานเนี่ยมาตัวเรามาสิ่งออกซิเจนเช่นบีโร่ตันจีเรียกมามาคงนิทานมาที่ตาตัวเรามาออกซิเจนประมาณนั้นยาเรื่อยๆจะเอาตัวเรานั่นเลยยาตัวสีบีเรียพี่ป่าเลยไอ้รู้ไอ้รู้มาคงนิทานนี่บูสุนาร์เลยเขยิ้งล่าสุดไม่เขยิ้งมาอู่ที่เขาเลี้ยชาวลงไม่รู้ว่าเลยไอ้รู้ที่เขาเลี้ยชาวลงไม่รู้ต้องพิวามเลยสุดเลยจะเอาเลี้ยวเปล่าๆมาไหมเราที่ปงลีก็รู้จะมาเย็นเนี่ยอาการสาวงจิตานายก็เป็นนายที่กูทำมือเลี้ยงสาวเทกันอยู่ท่าละบ้าเราไม่เห็นปงลีก็รู้ตัวที่ NHS Birmingham Hospital นี่พี่ว่ามาบ่เนาะตัวที่ Wake Browning Position เนี่ยเป็นแต่เทรนนิ่งเลยว่า YouTube วิดีโอเลยที่น่ารักสิบาร์เลย
Aro, ceng ya lu ceng no, ayu tu video leu, download lo video macam ni mana? Cuma aro ceng mungkin ada apa aje, di bawah leu web jah doa apa me? Aro kau cakap lo mah, di kau awak mah kau ni terlalu apa me? Video ceng cuma awak mah kau terlalu apa me? Aro video kaca no, one by by ni awal terlalu apa me? Bawa le suro, tu depan wala lu le suri, by ni awak doa bi kau terlalu lu ceng no, by kau bi bio, ada suri mah mah hebat. อะไรจำรู้ไปนี่เอาเลือดทามีพี่เรามาวันวันเอาไปนาดีมาเขาหนึ่งลงแท้ทามีพี่เรียกข้าจารู้สิ่งที่เราเอามาเขาจะลงทามีไอ้เราทามีเรียกข้าจารู้ที่เขาชาวลงมาลุน่ามาอะไรไม่บ่เนาะไอ้เราที่เบิกกันปงลีมาจีเมสุยกระเด็นทางลุยอะไรกระเด็นนี่สุลุเชนเนาะที่เขาเบิกกันในพี่เรามาต้องเสียที่กุลีหลังมีมีทามาเสียไปเลย แต่เกี่ยวกับเรื่องการทำลูกมีอาวุโสอีกหน่อยเลยที่ได้เพียงมาเป็นมาอย่างไม่พอเนาะไอ้ข้าจารู้เขาอ่ะรอที่เบบีต้องมองหน้าเบบลูน่าเซนบีเดเบที่มอนิตาเอมอนิตาลิตาทำเมื่อสิ่งเนี่ยมอนิตาโจรีเนี่ยเซนบีเดเบกูลูน่าสั่งยันอะไรอยู่สั่งทายาเมลูสั่งทามาตาลีเนี่ยที่นักเขาเนี่ยเป็นเจ้ากูเลยไม่พิมพ์มิวถ้ารู้ว่าจารู้เอาซีเจนชูเนี่ยเมื่อสิ่งเนี่ยเอาซีเจนไปกูเปลี่ยนพี่เรามาเสียด้วยพี่อะไรเซนบีมาเสียไปเลย เออเราไกด์ไลน์เราบลูสูดฮาเลสูดเราตัวลีน่าอีดาวช่างมาบ้าเลยพี่เราเชื่อใจนายีน้าบ้าบ่เนาะเราหน้าเรื่องเชิงตัวด้วยมาลูน่าทายโนยาเร่เด็ดทำไมซาโลยาเร่ถ้ารู้ว่าจะอินดาตัวลอยาเร่บ่เออเราบ้าเราสูดฮาบ้าเลยถ้าเป็นแม่ลูนี่นี่เนี่ยเราที่ลีน่าอีดาวช่างมาบูสว่าที่เขียนเราไม่รู้เอว่าทุกที่มีมอนี่เด็กกูเป็นนายที่ลูน่าอีตัวกับผู้บริโภคมาแค่บ้าเลยเออลีน่าอีมันมาหน้าเย็นเลยส่วนใหญ่เราติดดอกไม่ใช่บ้า นอกจากไกด์ไลน์ที่คุณว่าเราบลูสูดฮาเลสูดดีไกด์ไลน์นี้เราจะมาดีนิวยอร์กฮอสพิทอลก็ต้องสาดด้วยไกด์ไลน์นี้บ่เนาะตัวสโลว์มาสาดตรงนี้กูรอแนวไปที่ยูเอสมาชีเดซี่ตรงนี้มาเลยตรงนี้เรารู้สูดฮาบาร์เลยแล้วที่ไกด์ไลน์เราบลูสูดฮาเลสูด โควิด-19เพียงนี้เรารู้นาฬิกาเลยเปล่าไปเท่าเสาร์นี้เราได้สายเนี่ยมาคงนี้ไล่พีเสาร์นี้ไล่ไทยนี้ไล่ที่รู้นี้ได้มีมีเปลี่ยนเชียร์เพียงตัวเรามาออกซิเจนประมาณน่าอุ่นเลยปูบีออกมายาสีเลย ออกซิเจนช่วยได้ประมาณนั้นเลยย่อยจากสิ่งนั้นเนี่ยดูสูดท่าบ้าเลยแล้วที่ไกด์ไลน์เราบลูโลกไฮเนสุโรลีน่าอีดาวช่างมาเมาไข่เมาตัวที่นายวันนั้นนายจ่าเลยแต่ไหนแต่เราเมาบ้าเลยแล้วนายวันนั้นนายจ่าบีเดียกาจารุเชนเพเปกูสาวมานายวันนั้นนายจ่านี่บ้าพี่ลูกเชนทายเนี่ยนายวันนั้นนายจ่านี่ไหมพี่ลูกเชนยาเปกูเปลี่ยนสาวไหมสาวบีเดียกาจารุเปลี่ยนเมาไหมบ้านะแล้วนี่ท่าวูเลี้ยจ่าเปลี่ยนวิจิอาพีลูน่าปูบีโรเลนี่ดูท่
validation ပေါ့နော်အဲ့ရသူတို့ ਨੇ ပူပေါင်းပြီးတဲ့အခါကျတော့မလုပ်လဲဆိုတော့ဒီလူနာတွေကိုဘလို့မှောက်နေရမယ်ပြီးလို့ရှိရင်ဒီအသက်ရှူလေးခြင်းငံကိုဘလို့လုပ်ရမယ်ကိုကိုတိုင်းမမှောက်နိုင်တဲ့လူနာတွေဆိုရင်လည်းမှောက်နိုင်အောင်လို့လိုက်ပြီးတော့မာကူညီပေးနေတာတွေရှိပါတယ်ဒါကြောင့်မလို့ကျွန်မကတော့ဟိုအဆုံးသက်အနေနဲ့ပြောချင်တာကတော့အမေရိကန်သမ္မတကြီးကတော့မှောက်မပြဘူးပေါ့နော်ဒါပေမဲ့မြန်မာပြည်သူတွေအနေနဲ့ကတော့ COVID-19 ဖြစ်လာပြီဆိုရင်တော့ဒီလိုထိရောက်တဲ့နည်းလေးကိုသုံးကြပါလို့ပြောရင်းနဲ့ပဲကျွန်မရဲ့ဒီနောက်ဆုံးပိုင်းလေးကိုအဆုံးသက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကျေးမချမ်းသာကြပါစေရှင်ဆိုတော့ဒီလူနာတွေကိုဘလို့မှောက်နေရမယ်ပြီးလို့ရှိရင်ဒီအသက်ရှူလေးခြင်းငံကိုဘလို့လုပ်ရမယ်ကိုယ်တိုင်းမမှောက်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဆုံးအဲဒေါက်တာတတိထွန်းကျေးဇူးတင်ပါတယ်အဲ့တော့အခုကျွန်တော်တို့နောက်ဆုံးဆွေးနွေးချက်အနေနဲ့ကျွန်တော်ဒီအခုဆိုရင် COVID-19 positive ဖြစ်တဲ့လူနာတွေဒီဆေးရုံကနေဆင်းပြီးတဲ့အခါမှာအခြားသောတွဲနေတဲ့ယောဂါတွေကြောင့်ပဲဖြစ်စေ COVID-19 ရဲ့နောက်ဆက်တွဲဆူဂျူအချို့ကြောင့်ဖြစ်စေဆေးရုံကိုပြန်ပြီးတော့ရောက်ရှိပြီးကုသတဲ့အခြေအနေတွေလည်းတွေ့ရပါတယ်အဲ့ချိန်မှာဒီ COVID-19 ဖြစ်ခဲ့လို့မလို့ကျွန်တော်တို့ဒီတခြားသောလက်ခံမှုတွေပေါ့လေတနည်းအားဖြင့် COVID-19 ရဲ့နောက်ဆက်တွဲဆူဂျူများလို့လည်းနာမည်ပေးလို့ရပါတယ်အဲ့ဒီမှာလူမှုရေးပြဿနာတွေစိတ်ဓာတ်ပိုင်းဆိုင်ရာပြဿနာတွေနဲ့စီပွားရေးပြဿနာတွေရှိပါတယ်အဲ့တော့ဒါလေးတွေဒီအခုတစ်နှစ်ကာလအတွင်းမှာကျွန်တော်တို့ဘယ်လောက်ထိတွေ့ကြုံရပြီးတော့ဒီနိုင်ငံတကာပေါ့လေ
အမှားမှာလေဘယ်လိုမျိုးတွေ့ကြုံရလဲဆိုတဲ့ဟာတွေနဲ့ပြောပြီးတော့အဆုံးသတ်ဖို့အတွက်ကိုဆရာဟင်းရအောင်ဖိတ်ခေါ်ပါတယ်။ဟုတ်ကဲ့ပါဆရာကြီး။အားလုံးမင်္ဂလာပါခင်ဗျ။အဲ့တော့ကျွန်တော်တို့ကပထမထင်ထားခဲ့တာကတော့အချိန်တိုင်းဒီကိုဗစ်ကြီးပြီးသွားမယ်ပေါ့လေ။အဲ့တော့ post covid era ဆိုပြီးကျွန်တော်တို့ကမှန်းခဲ့ကြတာပေါ့လေ။အဲဒီကေရန်ကြတော့ကိုဗစ်ကအခုထိကိုပြီးဖို့အရေးအယောင်ကမမြင်ဘူးပေါ့နော်။အဲ့ဒီခါကျတော့နောက်ထပ်စကားလုံးလေးတစ်လုံးပေါ်လာတာကလောင်းကိုဗစ်ဆိုပြီးတော့ရေရှည်ကိုဗစ်ဆိုတဲ့စကားလုံးလေး သူတို့အစားထိုးပြီးသုံးလာတာကိုကျွန်တော်တို့သတိပြုမိကြပါလိမ့်မယ်။အဲ့တော့ဒီလောင်းကိုဗစ်ထဲမှာဘယ်လိုကဏ္ဍတွေအကျုံးဝင်လဲဆိုတော့ဒီကျန်းမာရေးကဏ္ဍတွေတွေမကဘူး။အခြားကဏ္ဍပေါင်းစုံလည်းပါဝင်လာတာကိုတွေ့ရှိရပါတယ်။အဲ့တော့ပထမဦးဆုံးကျွန်တော်ဒီကျန်းမာရေးကဏ္ဍနဲ့ပတ်သက်ပြီးတော့တင်ပြဆွေးနွေးလိုပါတယ်။ကိုဗစ်ဖြစ်ပြီးသွားလို့ရှိရင်တဲ့လူငယ်လူရွယ်ပင်ဖြစ်စေ
ဆိုကြပါတယ်အရိယာနေစပြီးသတိပြုမိကြတာပေါ့လေအဲ့တော့ကိုဗစ်ရဲ့ကနဦးတန်တရားလက္ခဏာတွေကတော့ဆရာကြီးဦးမိုးနိုင်လည်းပြောသွားပါတယ်ဖျားခြင်းချောင်းကျောက်ဆိုးခြင်းမောခြင်းဒီကိုလုံးကြိုက်ခဲခြင်းပေါ့နော်အဲ့ဒီလိုမျိုးတန်တရားရှိလို့ကျွန်တော်တို့ကစစ်လိုက်တယ်ကိုဗစ်ပိုဇီတစ်ဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာဆေးရုံတက်နေတဲ့အချိန်မှာဒီဘက်ကအပြာလေးတွေနဲ့ပြထားသလိုအဲ့ဒီကိုဗစ် -19 လူနာဟာမောပန်းလွယ်တယ်အရန်ကိုနှုံးတယ်အစ်စ်အမြင့်တွေကြိုက်ခဲတယ်ရင်ဘတ်တွေအောင့်တယ်ဆိုတဲ့ပြဿနာဆေးရုံတက်နေတော့မှအရန်ကျွန်တော်တို့ဒါနေတူတူကကြုံတွေ့ရတယ်ဖြေရှင်းရတဲ့ပြဿနာတွေမှာပါပါတယ်အဲ့ဒီလူနာတွေကိုပဲဆေးရုံကဆင်းသွားပြီလို့ရပောင်း60ကြာတဲ့အခါမှာ follow up တွေမှာပြန်မေးကြည့်လိုက်တဲ့အခါမှာလဲ90ရာခိုင်နှုံးနောက်ကနှုံးခွေနေတယ်မောနေတယ်အစ်စ်တွေနာနေတော့မယ်ရင်ဘတ်တွေအောင့်နေတော့မယ်ဒီလိုလက္ခဏာတွေပြနေတာကိုကျွန်တော်တို့ကတွေ့တယ်ပေါ့နော်ဆိုတော့အဲ့ဒါကို long covid symptoms လို့ခေါ်ပြီးတော့ရေရှည် covid လက္ခဏာများဆိုပြီးအခုကျွန်တော်တို့သတ်မှတ်ကြပါတယ်အထူးသဖြင့်တော့ရက်60အလွန်မှာဒီလက္ခဏာတွေကြံနေခဲ့သေးတယ်ဆိုရင်ပေါ့နော်ရုပ်ပိုင်းဆိုင်ရာတွေတွင်ပဲလားဆိုတော့နောက်ဆက်တွဲအနေနဲ့စိတ်ပိုင်းဆိုင်ရာလက္ခဏာတွေလည်းတို့မှာကြံခဲ့တာကိုတွေ့ပါတယ်ကျွန်တော်တို့လူနာတွေလည်းအခုခါမှာပြန်လာကြပါတယ် follow up တွေပြန်လာတဲ့ခါမှာအတော်များများကအိတ်မပြော်ကြတော့40ရာခိုင်နှုန်းလောက်ကနောက်40ရာခိုင်နှုန်းလောက်ကစိုးရိမ်ပူပန်မှုတွေနဲ့30ရာခိုင်နှုန်းလောက်ကစိတ်ဓာတ်တွေကျပြီးတော့ဒီလိုမျိုးစိတ်ပိုင်းဆိုင်ရာနောက်ဆက်တွဲလက္ခဏာတွေကသူ့အတွက်ကောသူ့မိသားစုအတွက်ကောအလွန်ကိုဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်မျိုးတွေကိုကြုံတွေ့ရပါဒါကြောင့်မို့လို့ long covid မှာရုပ်ပိုင်းဆိုင်ရာတွေတွေမကဘူးစိတ်ပိုင်းဆိုင်ရာရေရှည်လက္ခဏာများကိုလည်းလူနာတွေအနေနဲ့ရောစေပညာရှင်များအနေနဲ့ရောဂယုပြုမိစေလိုတဲ့အတွက်ဒါလေးကိုတင်ပြရခြင်းဖြစ်ပါတယ်။ရာဂိုင်နှုန်းအနေနဲ့ဘယ်လောက်ရှိသလဲဆိုတော့အမေရိကန်မှာသူတို့စမ်းသပ်ထားတာတော့ရက်60အလွန်မှာတရာမှာ88ယောက်ကဒီလက္ခဏာတွေရှိနေတော့မယ်လို့ဆိုပါတယ်။အင်္ဂလန်ရဲ့သုတေသနနော်စစ်တမ်းနေအရဆိုရင်တော့တလပြည့်တဲ့အချိန်မှာတရာမှာ12ယောက်ကျန်နေ3လပေါ့နော်ကျန်တဲ့အချိန်မှာတော့တရာမှာ2ယောက်လောက်ပဲကျန်နေဆိုတော့အင်္ဂလန်အဖြေအရဆိုရင်တော့မဆိုးဘူးလို့ပြောလို့ရပါပေမဲ့အမေရိကရဲ့စစ်တမ်းအရဆိုရင်တော့တရာမှာ88ယောက်ကျန်မယ်ဆိုရင်ဒီပြဿနာရဲ့ပမာဏအတိတ်အနောက်ကတော်တော်လေးတော့ကျွန်တော်တို့ဖြေရှင်းရအောင်မဲ့ပြဿနာအကြီးထဲမှာပါတယ်ဆိုတာလေးကိုတင်ပြခြင်းပါအဲ့တော့နောက်တစ်ခုကဒီလိုမျိုးဘာလို့ရေရှည်ကိုဗစ်လက္ခဏာတွေကျန်နေခဲ့တယ်လဲဆိုတော့အချက်3ချက်နဲ့သူတို့ကပြောတယ်ပေါ့နော်ခန္ဓာကိုယ်ထဲမှာအန်ဒီအေဖြစ်ရလောက်အောင်တော့မဟုတ်တော့ဘူးသို့တော်လည်းအကျွင်းကြံလေးတွေခိုအောင်ပြီးတော့ခြုံခိုပြီးတိုက်တယ်ပေါ့ဗျာလွယ်အောင်ပြောရရင်တော့တချီတချီသူကဝင်ပြီးတော့ဒုက္ခပေးတယ်ပေါ့နော်နောက်တစ်ခုကတော့ကိုယ်ကံကကောင်းအောင်နေပါလို့ကျွန်တော်ရှေ့ဆုံးမှာပြောခဲ့ပါတယ်မူလခုကံကစနစ်ကိုကျွန်တော်တို့ပြန်မရနိုင်တော့လို့လားတို့ရီမို့အဆုတ်ကိုဝင်တိုက်သွားတယ်အမာရွတ်တွေကျန်ခဲ့တယ်ဒဏ်ရာတွေကျန်ခဲ့တယ်ဒါကြောင့်မို့လို့ဒီ long covid လို့ခေါ်တဲ့ရေရှည် covid လက္ခဏာတွေကျန်နေတာလားဆိုပြီးစဉ်းစားကြည့်စရာလေးတွေဖြစ်လာတာပေါ့အဲ့တော့အခုကြည့်ရှုနေတဲ့ပြည်သက်တဲမှာလဲ covid positive ဖြစ်ခဲ့ဘူးလို့ဒီလိုလက္ခဏာတွေများရှိခဲ့ရင်စိတ်မပူပါနဲ့ 3P ဆိုပြီးတော့နိုင်ငံတကာမှာဒီလိုလူနာတွေကိုခုနနှုံးခွေနေတာတွေမောနေတာတွေတတ်တာအောင်အလုပ်တွေလုပ်တဲ့အခါမှာဖြည်းဖြည်းအေးအေးပဲလုပ်နာနာပြီးလုပ်ပါတဲ့ pace လို့ခေါ်ပါတယ်နောက်တစ်ခုကတော့တနေ့တာအစီအစဉ်လေးကိုစနစ်တကျဆွဲပြီးတော့လုပ်ပါတဲ့ plan လို့ခေါ်ပါတယ်နောက်တစ်ခုကတော့မလုံမဖြစ်လုပ်ရမယ့်ကိစ္စတွေနဲ့မလုံလဲဖြစ်တဲ့ကိစ္စတွေကိုခွဲခြားထား prioritize လုပ်ပြီးလုပ်ပါဒါကို 3P covid recovery plan ပေါ့နော်ပြန်ကောင်းအောင်ဘယ်လိုနေထိုင်ကြမလဲဆိုတာပါရေရှည်အနေနဲ့လည်း
ဒီလူတွေကိုစိတ်ရောကိုယ်ပါပြန်လဲထူထောင်ရေးလုပ်ငန်းတွေကျွန်တော်တို့လုပ်ပေးဖို့လိုပါတယ်။သူတေသနာလုပ်ငန်းတွေသူတို့နဲ့ပတ်သက်တာတွေဆက်လက်ပြီးဆောင်ရွက်ဖို့လိုအောင်ပဲသူတို့ကိုလည်းအတိမတ်ပြုအလေးထားဖို့လိုအပ်ပါတယ်တဲ့။အဲ့တော့အခုထိကျွန်တော်တင်ပြဆွေးနွေးခဲ့တာဝေဒနာရှင်တွေကြီးပဲပေါ့နော်။အဲ့တော့ကျန်းမာရေးဝန်ထမ်းတွေရောဒီပုံလေးမှပြတယ်လို့ကျွန်တော်တို့တွေဒီကိုဗစ်ကိုဆွဲထားထိန်းထားရတာအတော်ပင်ပန်းနေပါပြီ။အဲ့တော့တစ်ချက်လောက်တော့ငဲကြည့်ရအောင်နော်ကျွန်တော်တို့ကျန်းမာရေးဝန်ထမ်းတွေပဲ။အဲ့တော့စစ်တမ်းကောက်ကြည့်လိုက်တဲ့အခါမှာ60ရာခိုင်နှုန်းလောက်ပေါ့နော်ကျွန်တော်တို့တရားမှာဆေးဒီဟိုဘယ်လိုပြောမလဲကျမရေးဝန်ထမ်း60ရာခိုင်နှုန်းလောက်ကစိတ်ပိုင်းဆိုင်ရာပြဿနာလေးတွေရှိနေပြီဆိုရင်စိတ်တွေများနေတယ်စိတ်ကြနေတယ်ဒီလိုလက္ခဏာတွေလည်းရှိတယ်ပေါ့နော်ဆိုတော့ဒီ long covid မှာလူနာတွေမကဘူးကျမရေးဝန်ထမ်းတွေကလည်းခံစားနေရတယ်ဆိုတာလေးကိုလည်းပြည်သူလူထုသိစေချင်ပါတယ်အဲ့တော့အခုကျွန်တော်ပြောခဲ့သလိုဒါဒီကျမရေးပြဿနာတစ်ခုတည်းလားဆိုတော့ဒီဆိုင်လေးပေါ့နော်ဒီပုံမှာပြထားတာနေရာတော်တော်များများကျွန်တော်တို့ဒါတွေ့ရမယ် sorry we are close လုပ်ငန်းအကုန်လုံးကျွန်တော်တို့ပိတ်သွားတယ်နော်ဒါ long covid နဲ့ရှင်တွဲပြီးဖြစ်လာတဲ့ပြဿနာဘယ်ကဏ္ဍပဲကြီးကြီးအပေါင်းလက္ခဏာဆောင်တာမရှိဘူးအကုန်လုံးဒီအနှုတ်လက္ခဏာပြသွားတယ် covid ကာလမှာအဲ့တော့လူတွေကမြန်မြန်ပြီးကျင်လာတယ်ဒီ covid ကြီးဘယ်တော့ပြီးမှာလဲဆိုတော့တကယ်တမ်းတော့ဒီကောင်ကလင်းတို့ကစခဲ့တယ်လို့ကျွန်တော်တို့ကစပြီးမှတ်ကြတာပေါ့နော်အဲ့တော့ဝူဟန်မှာတွေ့တဲ့လင်းတို့အဲ့ဒီကနေပွားတယ်ဒါပေမဲ့အဲ့ဒီလင်းတို့ရဲ့သဘာဝကိုကြည့်တော့မိုင်းထောင်တောင်းချီတဲ့ယူနန်ပြည်နယ်မှာရှိတဲ့ဂူတွေကလင်းတို့ရဲ့မျိုးရိုးဗီဇဆိုတော့အဲ့ဒီလင်းတို့ကဘလို့များဒီဝူဟန်ကိုရောက်သွားသလဲပေါ့နော်စတဲ့ကတော်တော်လေးကိုမေကွန်ပေါင်းများစွာနဲ့ဒီကိုဗစ်ကဖြစ်လာတာပေါ့အဲ့တော့ဖြစ်တာတော့ကျွန်တော်တို့မသေးခွဲသေးတော့ဘယ်တော့ပြီးမလဲဆိုတဲ့အဖြေကျွန်တော်တို့မှလက်ရှိတော့ရိုးရိုးသားသားပြောရရင်မရှိသေးပါဘူးမသိသေးပါဘူးမျှော်လင့်ချက်ကလေးတွေတော့ရှိနေသေးတာပေါ့လေအဲ့တော့ဒါကြီးကိုဘယ်လောက်ပြီးမလဲဆိုတာကိုကျွန်တော်တို့စောင့်နေမဲ့အစားပြန်လဲထူထောင်ဖို့လိုအပ်လာပြီဒါကဘာကူလာတမကလည်းဒီလိုပဲပြောပါတယ်ကျွန်တော်တို့ယိုယွင်းလာတဲ့ရိုင်နဲ့လာတဲ့ကျမ်းမာရေးစနစ်ကြီးကိုပြင်မယ်ပြည်သူလူထုကိုကျမ်းမာရေးဆောင်ရှောက်မှုတွေဆက်ပေးမယ်အကာအကွယ်တွေပေးမယ်စီးပွားရေးကဏ္ဍတွေလူမှုရေးကဏ္ဍတွေဒါတွေကိုပြန်လဲဖွံ့ဖြိုးတိုးတက်အောင်ဒီတိုင်းနေနေလို့တော့မရတော့ဘူးကျွန်တော်တို့ပြန်လဲထူထောင်မှပဲရတော့မယ်အဲ့တော့အခုတစ်နှစ်ပြည့်သွားတဲ့အချိန်မှာကောင်းသတင်းလေးကတော့ခုနကျွန်တော်တင်ပြခဲ့တဲ့ကာကွယ်ဆေးပေါ့ကျွန်တော်တို့လက်ထဲကိုရောက်လာတော့မယ်ဒါကျွန်တော်တို့အားလုံးအတွက်မျှော်လင့်ချက်ရောင်ကြီးလေးပေါ့တခါတည်းမှာပဲသတင်းဆိုးလေးတစ်ခုကတော့ဒီကာကွယ်ဆေးပေါ်ပြီဆိုတာနဲ့တပြိုင်တည်းအင်္ဂလန်မှာနော်နောက်ထပ်ပိုးဗီဇာအသစ်တစ်ခုကိုကျွန်တော်တို့သွားတွေ့တယ်အဲ့ဒီကောင်ကပိုးကူးနှုံးကမူရင်းပိုးထက်ကို 1.8 ဆလောက်ပိုမြန်လာတယ်ပေါ့နော်အဲ90ရာခိုင်နှုန်းပိုမြန်တယ်ဆိုတော့ 1.8 ဆကျွန်တော်တို့ကပိုကူးတယ်ဆိုတော့စဉ်းစားကျင်စရာတွေရှိလာတယ်တနှစ်ပြည့်တယ်ကာကွယ်ဆေးပေါ်လာတယ်ကာကွယ်ဆေးပေါ်တဲ့အချိန်မှာပဲဒီ virus ဒီပိုးကလည်းသူ့ကိုယ်သူလိုက်ပြောင်းလာတယ်ဘာသဘောလဲပေါ့ကျွန်တော်တို့စဉ်းစားကြည့်ရအဲ့တော့ကမ္ဘာဦးမှာကျွန်တော်တို့ dinosaur တွေရှိတယ်အခုအချိန်မှာကျွန်တော်တို့တွေရုပ်ရှင်ထဲမှာပဲမြင်ရတော့ဒါဘာလို့လဲဆိုတော့ကာလဒေတာကိုလိုက်ပြီးသူကအပြောင်းလဲတွေမလုံနိုင်ခဲ့လို့ပေါ့နော်ဒါကြောင့်မလို့ dinosaur တွေမျိုးတုံးပြီးတော့ကျွန်တော်တို့ပျောက်ကွယ်သွားတာဒါပေမဲ့ဒီ virus ကတော့အလွန်ကို very cleverအလုံးဉဏ်ပြေးတယ်လို့များအဲတစ်ဖက်ကတွေ့ကြည့်ရင်များရမလားပေါ့လေအဲကာခွေဆေးပေါ်လာလို့သူ့ကိုတခါတည်းမျိုးတုံးအောင်တတ်တော့မဲ့ပြီးသွားတော့မဲ့အချိန်မှာသူ့ရဲ့မျိုးရိုးဗီဇလေးတွေကိုပြောင်းပြောင်းလာတယ်အဲ့ဒီပြောင်းလာတဲ့ပိုးကလည်းအခုခါမှာလူတွေတွေကိုမကဘူးတရိတ်ဆန်တွေကိုလည်းဝင်နိုင်တယ်ဒါဆိုရင်တရိတ်ဆန်တွေဝင်သွားပြီးပြန်ထွက်လာတဲ့အခါမှာလူတွေကိုပို့ပြီးများအရင်ထက်ဒုက္ခပေးမလားဆိုတော့စိုးရိမ်တော့ကတွေများနေတယ်အဲအဲ့တော့ဒါဟာကျွန်တော်တို့ဒီ COVID-19 ကိုဖြစ်စေတဲ့ SARS-CoV-2 virus နဲ့လူသားတွေရဲ့စစ်ပွဲသဘောမျိုးဆောင်လာတာပေါ့နော်အဲတော့ဒီနေရာမှာကျွန်တော်တခုဝန်ခံနေတာမနေ့ရပဲဟောလိဝုဒ်ကဒါရိုက်တာတယောက်ကကျွန်တော်စီဆက်ပါတယ်အဲဒီ virus တွေနဲ့စစ်ပွဲပေါ့နော်လူသားတွေနဲ့စစ်ပွဲဟုတဲ့ Mission Impossible လို့မျိုး Mission Wuhan ဆိုပြီးတော့ Tom Cruise ကလည်းအိုသွားပြီဆိုတော့ကျွန်တော်ရိုက်ဖို့သူကကန့်လန့်တယ်ဒါပေမဲ့ကျွန်တော်ကလည်းတစ်ဖက်ကဒီမှာ containment strategy အောင်မြင်ဖို့ကျွန်တော်ဆက်လုပ်ရအောင်ပါဆိုတော့ကျွန်တော်လက်ခံလိုက်ဘူးပေါ့နော်ဒါပေမဲ့မကြခင်တော့ကျွန်တော်လည်းလက်ခံနိုင်မယ်လို့ထင်ပါတယ်အဲ့ဒါဆိုရင်ဒီရုပ်ရှင်လေးလည်းပေါ်လာရင်အားလုံးလည်းကျွန်တော်ပြန်ဖြန့်ပေးပါမယ်လို့ဂရုပြုချင်ပါတယ်အဲ့တော့ဆက်ရရင်တော့လူကြံရင်ဘာခံနိုင်မှာလဲပေါ့နော်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ဖိုးဖိုးဖွားဖွားချင်ပန်စီဘဝကနေပြီးတော့ဒီခေတ်ထိတောင်ရောက်အောင်ကျွန်တော်တို့လာခဲ့ပြီဆိုတော့ကျွန်တော်တို့ဘာတွေများလုပ်ကြမလဲကျွန်တော်တို့လူသားမျိုးနဲ့ရှင်သန်မှုအတွက်ဒါလေးပြောင်းလဲပေးလိုက်ရင်ကျွန်တော်တို့ရပြီ။မတ်စီတက်ကြမယ်။လက်တွေဆေးကြမယ်။6ပေအကွာမှာနေမယ်။ဆရာကောင်ကျော်သူပြောထားတဲ့ COVID ကင်းဝေးဂါထာကြီးကိုကျွန်တော်တို့ရွတ်မယ်ဆိုရင်ဒါကျွန်တော်တို့အတွက်ရှင်သန်ရာရှင်သန်ကြောင်းတရားပဲ။အဲ့တော့
ကျွန်တော်တို့အနေနဲ့ဒီ COVID-19 တနှစ်ပြည့်တဲ့အချိန်မှာအားရစရာတွေကတော်တော်လေးတော့များလာပါတယ်တစ်ဖက်ကကြည့်ရင်တော့လေဆိုးလိုင်တာတွေလည်းရှိတာပေါ့ဒါပေမဲ့အကောင်းမြင်ဘက်ကကြည့်ရင်တော့ကျွန်တော်တို့အားရဖို့တော့ကောင်းလာပါတယ်အဲ့တော့ဒီတနှစ်ပြည့်မှာကျွန်တော်တို့ဒီ COVID-19 ကိုကျန်းမာရေးဝန်ထမ်းတွေနဲ့ပြည်သူလူထုနဲ့အတူတူရင်ဆိုင်ကြမယ်ကျွန်တော်တို့အတူတူပြန်လဲထူထောင်ကြပါမယ်အဲ့တော့ဒီနေ့မှာကျွန်တော်တို့လိုချင်တဲ့ကဘာကြီးကျွန်တော်တို့ပြန်ရရမယ်ဒီနေ့ကျွန်တော်တို့ဒီကဘာကြီးကိုပြန်လာမယ်ဆိုတာလေးကိုကျွန်တော်တို့ကြွေးကြော်ရင်းနဲ့ဒီနေရာမှာကျွန်တော်ရဲ့ presentation ကျွန်တော်ရဲ့တင်ပြမှုကိုဆုံးသတ်ခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးထူးပဲတင်ပါတယ်နောက်ဆုံးဆွေးနွေးပြီးသွားတဲ့ဆရာဟင်းရဆောင်ပေါ့နော်သူပဲကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့စီစဉ်ကအခုဆိုရင်အားလုံးချိန်နဲ့တွက်လိုက်2နာရီခွဲခန့်ရှိသွားပါပြီအဲ့တော့ကျွန်တော်တို့တွေ့ကြုံရတဲ့တွေ့ကြုံနေတဲ့ကနေပြီးတော့တစ်နှစ်စာပေါ့လေတကယ်တမ်းကတော့ကျွန်တော်တို့က first wave second wave wave ကနှစ်ခုမှ second wave ကတော့တော်တော်ကြီးကြီးမားမားနဲ့ရိုက်ခတ်လိုက်ရတဲ့အတွက်ကြောင့်မလို့စောစောကပြောသလိုလူကြီးသိမ့်ချီပြီးတော့အခုဖြစ်ပွားနေပြီးတော့ဒေနှုံးနဲ့2500ခန့်ရှိနေတယ်ဒါပေမဲ့လည်းကျွန်တော်ရလာတဲ့သင်ခန်းစာတွေပေါ့တနစ်စာသင်ခန်းစာတွေပေါ်မှာမူတည်ပြီးတဲ့ခါကျတော့ဆက်ပြီးတော့လှုပ်ဆောင်ရမယ့်ဟာတွေအခုဆိုကိုင်းကွက်ပေါ်ပြီးတော့ပဲမြင်ပါတယ်အဲ့တော့ဒီအရင်နဲ့ပတ်သက်ပြီးတဲ့ခါကျတော့လည်းကျွန်တော်တို့ဝေမျှခွင့်ရတော့ကြောင့်မလို့အထူးပဲဂုဏ်ယူပါတယ်အာကျွန်တော်တို့ဒီလိုဝေမျှတဲ့အချိန်ထဲမှာပဲဒီတနစ်တာကာလအတွင်းမှာဒီယောဂါကိုနော်ပါဝင်ပြီးတော့ကုသပြီးတော့အဲဥဆောင်ဥရွက်ပြုတဲ့သူတွေကဒီယောဂါကိုကာကွယ်ကုသတဲ့နေရာမှာပါဝင်တဲ့ healthcare provider ရှိပေါ့ကျွန်မရဲ့ဝန်ထမ်းတွေအားလုံးရောလူရှင်တွေအားလုံးရောကျွန်တော်တို့ဒီနေရာနေပြီးတော့သူပဲကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ဒီလူနာတွေနဲ့လူနာတွေရဲ့အဆောင်များကလည်းအဲစီကန်းကြနေပေါ့နော်ဆေးရုံမှာနေတဲ့ချိန်မှာဖြစ်စီပြန်သွားတဲ့ခါမှာပဲဖြစ်စီဆက်ပြီးတော့လိုက်နာဖို့လိုပါတယ်အများပြည်သူကလည်းဒီပြည်သူလူထုအတွင်းမှာဆက်ပြီးတော့မကူးအောင်ဆိုပြီးတော့ကျွန်တော်တို့စောစောကနော်သတ်မှတ်ထားတဲ့အရေးကြီးသောinfection prevention control ပေါ့နော်ဒီနေ့အဖြစ်ယောဂါကူးစက်နိုင်တာကိုကျွန်တော်တို့ရှောင်ကြီးတဲ့နိလန့်နေဖြစ်တဲ့ master chain တို့ social distancing တို့လက်မကြာခဏဆေးခြင်းလူစုလူဝေးရှောင်ကျင်ခြင်းဆိုတဲ့ဥစ္စာတွေကိုဆက်လက်ပြီးတော့လိုက်နာကြဖို့လိုပါတယ်အဲ့တော့တစ်ဆက်တည်းမှာပဲကျွန်တော်တို့မကြခင်ကြားဟုတ်လာမယ်နှစ်သက်မှာအလုံးကိုစိတ်နှစ်ဖြာကျမ်းမာချမ်းသာပြီးလူရဆန္ဒတွေပြေဆုံးပါစေ။နောက်ပြီးတော့ COVID နဲ့လည်းအမြန်ဆုံးကင်းဝေးပါစေလို့ဒီနေ့ကနေပြီးတော့ဆုတောင်းမေတ္တာပို့ပါရစေ။အဲ့တော့ဒီ season မှာကျွန်တော်တို့လူပါဝင်ပြီးတော့နော်အားလုံးမိကုမများကိုစနစ်ကြဖြည့်ချပေးတယ်။ပြေဆုံးအောင်ဖြည့်ချပေးတယ်။နော်ပေါမောက်ခဒေါက်တာမိုးနိုင်တွဲဘက်ပေါမောက်ခဒေါက်တာဟင်းရဆောင်တွဲပေါမောက်ခဒေါက်တာအောင်ကျော်သူကတိကဒေါက်တာအင်းမြင့်စုနဲ့ဒုက္ခဆရာဝန်ဒေါက်တာတီတီထွန်းတို့ဒီနေ့ကနေအထူးပဲကျေးဇူးတင်ပါတယ်။တစ်ဆက်တည်းမှာပဲဒီ season ကိုဖြစ်မြောက်အောင်ပံ့ပိုးပေးတယ်Zifam company ကိုလည်းကျွန်တော်ဒီကနေပြီးတော့အဲလေကျေးဇူးတင်ပါတယ်။တစ်ဆက်တည်းမှာပဲเนาะကျွန်တော်ဒီ season ကိုဆက်သွယ်နားထောင်တဲ့ပြည်သူများအားလုံးကိုလည်းထူးကျေးဇူးတင်ပါအကြောင်းပြောရင်းနဲ့ကျွန်တော်တို့ season ကိုဒီမှာပဲညီအောင်ချုပ်ပါတယ်။အားလုံးကိုထူးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။အခုဆိုလို့ရှိရင်တစ်နှစ်ပြည့် COVID-19 ကာယောဂါအကြောင်းတစ်စိတ်တစ်ဆောင်ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးပြသပေးတဲ့ဦးဆောင်ဆွေးနွေးပေးသူပမောက္ခဆရာဦးစော်လင်းအောင်ဆရာကြီးဆရာမကြီးများဖြစ်ကြတဲ့ပမောက္ခဒေါက်တာမိုးနိုင်တွေ့ရက်ပမောက္ခဒေါက်တာဟင်းရစာအောင်တွေ့ဖက်ပမောက္ခဒေါက်တာအောင်ကျော်သူတွေ့ရယောဂါကုသမားတော်ဒေါက်တာအေးမြင့်စုအထူးကုဆရာဝန်ဆေးပညာဒေါက်တာတီတီထွန်းတို့တယောက်ချင်းစီတိုင်းကိုကျေးဇူးထူးပြင်တင်ရှိရလို့ပြောကြားလိုပါတယ်ခင်ဗျာတစ်ဆက်တည်းမှာပဲကျွန်တော်ဒီ Facebook Live Season မှာကြီးစုပေးနေတဲ့ Zifan မြန်မာ Facebook Fan များနဲ့ Healthy Life Facebook Fan များအယောက်ချင်းစီတိုင်းလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးပဲ COVID-19 ကာယောဂါကြီးမှကင်းဝေးပါစေလို့ကျွန်တော် Zifan ကုမ္ပဏီအနေပြီးတော့နေ့သစုမောင်းကောင်းတောင်းပေးအပ်ပါတယ်ခင်ဗျာဒီ Season ကိုအဓိကကူညီပံ့ပိုးပေးထားတာကတော့ Vitamin C 500 mg ပါဝင်တဲ့ Vitamin C နဲ့Vitamin D 1000 International Unit တို့ပါဝင်တဲ့1000 D တို့မှဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာZifam, caring for well-being.